Story for you channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာပရိသတ်ကြီးကိုကျွန်တော်တို့ရဲ့ channel ကနေပြီးတော့ဇာလံအစ်စ်လေးတစ်ပုဒ်နဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီနေ့ပရိသတ်ကြီးနားဆင်ရမယ့်ဇာလံလေးကတော့မိန်ကလေးရေးသားထားတဲ့ပါပြင့်ရင်ဆိုတဲ့ဝတ္ထုဇာလံလေးဖြစ်ပါတယ်။ဇာလံလေးမစသေးခင်မှာတော့အရင်ဆုံးကျွန်တော်တို့ရဲ့ channel ကို subscribe နဲ့ notification ခေါင်းလောင်းလေးဖြွင့်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။ဒါဆိုရင်တော့ပါပြင်ရင်ဆိုတဲ့ဝတ္ထုဇာလံလေးရဲ့အပိုင်း၁ကိုအခုပဲစတင်လိုက်ပါတော့မယ်။ဟွန်းဆွဆမပြီးသေးဘူးလား။ပြီးကောင်နေပါပြီမမရဲ့။ဟွန်းပြီးပြီသားဆိုရဲဟဲ့အခုချိန်ထိအဝတ်ကလည်းမလဲရသေးဘူး။ဒီမှာကလာချင်နေသေးလို့ပါ။ပလဲစစ်ကပြောရင်းနဲ့မမကိုတစ်ချက်လှည့်ကြည့်လိုက်တယ်။မမမဟူရာကပန်းသွေးရောင်မြမဝတ်စုံလေးနဲ့ကြော်ရှင်းပြီးတော့လာပါနေတယ်။စိန်ထရီကြီးထုတ်ပြီးတော့ဆန်ထားတဲ့မမကပြူပြူပြပြအယောင်တွေထွက်ပြီးတော့ပြုံးချုံနေတဲ့မမမျက်နှာလေးကိုပို့ပြီးတော့လင်းလက်စီတယ်။မမကတော့တကယ်ကိုလှသွားပြီးကိုပိုင်ဆွဲသွားတော့မှအသေးချပဲ။ဟဲ့ဒီကောင်မလေးကို့အမအိုကိုဒီလိုပဲပြောရသလား။မမမဟူရာကရှက်စနိုးလေးနဲ့ဆိုရင်တော့စစ်စစ်သဘောတကျရှိမိတယ်။မမကလည်းရှက်နေပြန်ပြီ။အခုသွားမယ့်ပွဲကမမစွန်တဲ့အကြောင်းကြင်ညာမဲ့ပွဲလေ။ဟုတ်ပါတယ်။မမကိုစွန်အောင်ပွဲထုတ်ခါမှညီလေးစွန်သွားပါဦးမယ်နော်။ပြင်းနေရပြီးတော့မပြီးနိုင်ဘူးတကယ်တည်းနင်းနင်းပြင်ပြီးတော့အောက်ဆင်လာတတိနဲ့မမီနဲ့အဆင်သင့်ဖြစ်နေပြီညီမလေးရဲ့မမကြပါဘူးနောက်ထပ်5မိနစ်ပဲစောင့်ဆစ်ဆစ်ကလက်ချောင်းလေးရေလောက်ပြပြီးတော့မြမျိုးလေးဆိုရယ်မမကဆစ်ဆစ်ကိုချစ်နဲ့ဆောင်လေးနဲ့ကြည့်ပြီးတော့ဆစ်ဆစ်အခန်းထဲကနေပြန်ထွက်သွားတယ်မမပြန်ထွက်သွားတော့ဆစ်ဆစ်မျက်ခုံးလေးပြင့်ပြီးတော့ပြုံးနေပြီးတော့အမှန်ဘက်ပြန်လဲရင်းနဲ့အိုင်ရှေ့လိုချေတယ်အခုသွားမယ့်ပွဲကမမမဟူရာရဲ့ပွဲလေဒဒီနဲ့မမေကမမကိုယောက်ျားပေးစားမလို့စီစဉ်ထားတာပေါ့ဒဒီမိတ်ဆွေဦးမြင့်မိုးရဲ့တူတဲတော်သားအာကာပိုင်နဲ့ပါကိုပိုင်မိဘကစစ်တုံးမိသားစုကိုထမင်းဖိတ်ကျွေးတဲ့ပွဲပါဒီပွဲကိုအိမ်မှာမလုပ်ပါစားတော့ဦးရင်မှာလုပ်မှာဖြစ်ပါတယ်ကိုပိုင်မိဘတွေရဲ့တခြားမိတ်ဆွေတွေလည်းပါအောင်မယ်ဒဒီရဲ့စီးပွားဘက်မိတ်ဆွေတွေနဲ့လုပ်ငန်းရှင်တချို့လည်းပါမှာဖြစ်တယ်လို့အားလုံးရဲ့သားသမီးတွေလည်းအသီးသီးပါကြမှာပါရိုးရိုးထမင်းစားပွဲမျိုးမဟုတ်တော့ပါမမနဲ့ကိုပိုင်းကိုပွဲထုတ်တဲ့ညစာစားပွဲလေးဆိုလဲမမပါမမကလည်းရင်ခုန်စိတ်ကလေးနဲ့ပျော်ရွှင်လို့နေပါရီမမနဲ့ကိုပိုင်းကချစ်သူလည်းမဟုတ်ရီစားလည်းမဟုတ်လူကြီးမိဘမိတ်ဆက်ပေးလို့တည်ရတာမှမကြသေးပါကြောင်ပြီးကလေးကကိုပိုင်းပြင်သစ်မှာအလုပ်သွားလုပ်နေတာ၁၀နှစ်နီးပါးပါမိဘအိမ်အောင်ချပေးဖို့ခေါ်လို့ပြန်လာတာလာပိုင်းပဲရှိသေးတယ်ကိုပိုင်းမိဘတွေကမမကိုသဘောကျလို့ဒဒီတို့ကိုဖွင့်ပြောတယ်ဒဒီရောက်တဲ့လက်ခံနဲ့မမကိုဖွင့်ပြောတော့မမလည်းမငင်းပါကောင်းကောင်းပြီးတော့ရှက်ရှက်နဲ့နေခြင်းဖြင့်ကိုပိုင်းအောင်သဘောကျကြောင်းအချက်ပြလိုက်တယ်။ကိုပိုင်းကလည်းဘာထူးလဲ။မိဘဆန္ဒအတိုင်းမမကိုကြည်ပြူစုံမတ်တဲ့မျက်လုံးလေးနဲ့ကြည့်ပြီးတော့တယောက်နဲ့တယောက်စကားတစ်ခွန်းမှမပြောဆိုကြဘဲနဲ့လက်ခံကြတဲ့အဖြစ်ပေါ့။စစ်စစ်ဆိုရင်တော့အဲ့လိုကြည့်သဘောကျမှာမဟုတ်ဘူးထင်တာပေါ့။စစ်ကစစ်သဘောကျတဲ့ယောက်ျားကိုမှစစ်သဘောကျဖို့ဆိုတာကတော့လူကြီးတွေမိတ်ဆက်ပေးလို့စုံရမယ်လမ်းရိုးလမ်းဟောင်းကြီးနဲ့မစုံချင်ဘူး။စစ်ကတေချာစူးစမ်းကြည့်မယ်။စကားတွေပါရပြောကြည့်အောင်မယ်။သူစိတ်ကိုစိတ်ဘလို့ရှိမလဲဆွေးနွေးကြမယ်စစ်သဘောကျလောက်မှခေါင်းညိမယ်မမလိုမမီတို့မိတ်ဆက်ပေးုံနဲ့လက်မခံအဲ့ဒီတော့ကစိတ်ရဲ့အမြင်တိုင်းပြောပြီးတော့မမကရှိမောနေတယ်ညီမလေးကစိတ်ကူးရင်ဆန်နေရောဟွန်းစိတ်ကူးရင်ဆန်နေရဟုတ်ဘူးမမရဲ့စစ်ကစိတ်ကူးရင်မဆန်အောင်လက်တွေ့ကျကျအောင်ပြောတာမမလည်းညီမလိုပဲလက်တွေ့ကျကျရွေးထားပဲလေဟွန်းမမရွေးတာအယုတ်ရွေးတယ်လို့စစ်ကအဲ့လိုမရွေးဘူးကဲကိုလေကြမကိုရွေးချယ်ချင်တယ်လို့ရွေးပေါ်ညီမလေးရေအခုကမမလဲလीဟုတ်ပါရဲ့စစ်ကသဘောပြပြတာပါညီမနှစ်ယောက်ပြောပြကြတော့ပွန့်ပွန့်လင်းလင်းရေပါမမနဲ့စစ်က10နှစ်กว่าရဲ့ဆိုပေမဲ့ဘယ်ကိစ္စမဆိုသူ့အမြင်ကို့အမြင်ထုတ်ပြောနေကြပါဒါတောင်စစ်အင်္ဂလန်မှာကျောင်းသွားတက်နေလို့နှစ်နှစ်လောက်ဝေးနေကြတာစစ်ဆံမှုပဲပြီးလို့ပြန်လာတဲ့အချိန်မှာမမတို့ကိစ္စကိုတတိတို့အချိန်တိတ်ပြီးတော့စီစဉ်ထားခြင်းဖြစ်ပါရဲ့ဘာပဲဖြစ်ဖြစ်မမကျင်းတဲ့လက်ခံနဲ့ဆိုရင်တော့ပြီးပြီပေါ့စစ်အလဲကြမှာဟုတ်တယ်စစ်အလဲကြရင်တော့စစ်စိတ်ကူးရတဲ့အတိုင်းလက်တွေ့ကြကြဆွေးနေလိုက်ပါလေအခုတော့အဲအလှပြင်လို့မပြီးသေးဘူးစစ်ဝိမဲ့ဝစ်စုံလေးကမမနဲ့ဆန့်ကျင်ပါပါမမကပန်းသွေးရောင်မြန်မာဝစ်စုံဝစ်မဲ့ဆိုတော့စစ်ကအင်္ဂလန်ဝယ်လာတဲ့ခြေတလုံးလေလောက်ရှိတဲ့အနောက်တိုင်းကောင်ဝင်စိမ့်စိမ့်လေးဝစ်ဖို့ကြိုတင်ပြင်ဆင်ထားပြီးသားပါအင်းကြီးကပခုံးပြောင်ဖြစ်ပြီးမဲ့ရင်စည်းပုံစံရဲ့အထက်မှာအသားကက်စတစ်ကာလေးကပ်ရမယ့်လေးပြဒီဇိုင်းမှာနှက်ခဲဟိုရွှေဝါရောင်လေးစိုးပြီးတော့ပါပြင်မမို့လေးနဲ့မျက်ခွန်ကိုအစိမ်းရောင်လွင်နေတဲ့အိုင်ရှယ်ဒိုလေးတုံးလိုက်တယ်။စပင်ကိုတော့ဒီတိုင်းဖြတ်ပြီးတော့ပခုံးပေါ်ဝင်နေတဲ့စပင်ကစီးဆိုးထားတဲ့အတိုင်းဝါကျင်ကျင်လေးပါ။ရန်နာရီထုတ်မစင်တော့ပါဘူး။ကြောင်စိမ်းချေထားတဲ့လက်ကင်အေးတေးလေးသာထုတ်ကင်ပြီးတော့ဟီးတောက်ချွန်ဖက်လက်မြင့်လေးကိုစီးတယ်။
အရိကစစ်စစ်အပြင်ဆင်လေးကအလန်းလေးဖြစ်သွားတယ်။ဘလဲစစ်ဆိုတာဒီလိုလေးလမ်းမလားလို့ဒီပွဲမှာထင်ရှားသွားစေရမယ်။အဲမမပြင်ရင်ပေါ့ဟုတ်တယ်လေမမပွဲလေးမို့မမကိုဦးစားပေးရမယ်ဒါတော့စစ်စစ်သိပါတယ်မမမဟုတ်ရကစစ်စစ်ရဲ့အမရင်မဟုတ်ပါလားပြီးတော့မမနဲ့ပတ်သက်ပြီးတော့ခဲကိုလည်းရအောင်ပါလေဘာလို့သေးလဲဟဲ့လို့ရပါ့စစ်စစ်ရွေးချယ်ချင်တဲ့လူတစ်ယောက်တော့ညင်ချင်စမ်းပါရဲ့ဟုတ်တယ်အဲ့ဒီပွဲမှာညင်ချင်ပါတယ်လာကိုသိန်းဦးမြင့်မောကားတကားပါဆွဲဖွင့်ရင်းနဲ့လိုက်လိုက်လဲလဲခေါ်တယ်ကိုရောနောက်ကျနေပြီလားမြင့်မောဒေဒီကကားပေါ်ကဦးစွာဆင်းရဲနဲ့မေးတယ်။ဦးမြင့်မိုကဒေဒီပခုံးကိုဖတ်ပြီးတော့"သမီးရှင်နောက်ကျတာတဘာဝကြပါရဲ့ဗျာ"ဦးမြင့်မိုကရီရီမော်မော်ပြောတဲ့နောက်မှာဒေဒီကတဟားအော်ရီတာကသဘောကျသွားပါ"ဟုတ်တယ်ဗျို့ကိုသမီးငယ်မလေးအလှပြင်နေရပြီးကိုမပြီးတော့အဲ့ဒါကြောင့်နောက်ကျသွားတာ"ဟွန်းဒေဒီကလည်းမမဘေးကနောက်ဆုံးကနေကားပေါ်ကဆင်းပြီးတဲ့စစ်စစ်မျက်နှာလေးကစူပြီးတော့ဝင်ပြောလိုက်တယ်ဟုတ်တယ်လေဒဒီကစစ်စစ်အလားပြင်နေလို့နောက်ကျတယ်ဆိုရဲအကြောင်းထုတ်ပြောစရာလားလို့စစ်စစ်ပြောပြီးတော့ချွန်းရတဲ့မျက်စောင်းလေးထိုးတော့ဒဒီကရည်နေစေပါအန်ကယ်မြင့်မောကစစ်စစ်ကိုလှမ်းကြည့်တယ်စစ်စစ်နှကန်းဆုနေတာမြင်တော့မျက်ခုံးကြီးပြင့်ပြီးတော့သမီးငယ်အလားပြင်နေလို့ကြားတာတဲ့ဟုတ်ရဲ့လားသမီးငယ်ရဲ့အိုးဒဒီပါတာလျှောက်ပြောနေတာအန်ကယ်ရဲ့ဖြစ်နိုင်ပါတယ်အန်ကယ်ကဘာမှမသိဘူးစစ်စစ်ဘက်ကဝင်ပြောတယ်လို့လို့နဲ့ဒဒီလေတန်တော့ကိုလိုက်ပြီးတော့ရှီးပြန်တယ်ကဲပါလူကြီးတွေဖြစ်ပြီးတော့ကလေးကိုနောက်နေရရဲ့လို့လာလာလာသမီးငယ်အန်တီစီကိုတာပပန်ကြီးသမီးမဟုရအောင်ခေါ်အောင်လေနောက်ကျပြီးတော့မှဆစ်ဆစ်တို့ဂါနာရောက်လာတဲ့အန်တီမေရီလွင်ဒက်ဒီနဲ့အန်ကယ်ကြောင့်ဝင်ရရင်နဲ့ဆစ်ဆစ်ကိုလက်ဆွဲခေါ်တယ်လို့အနောက်မှာရပ်နေသေးတဲ့ကိုပိုင်ဟောပါတဆက်သေးပြောနေကိုပိုင်ကလူကြီးတွေရှေ့မှာမို့ထင်နေအင်ဂျီရနေတယ်လို့မမကလည်းမှင်ကောင်းနေတယ်အန်တီပြောကမှမမအနာကိုကိုပိုင်ကကတ်သွားတယ်အန်ကယ်ရဲ့ဒဒီကတော့သားသမီးတွေကိုအခွင့်ရေးပေးပြီးတော့ရှေ့ရသွားနေတယ်။အန်တီမေရီလင်ကမမီကိုပါလက်တစ်ဖက်နဲ့ဆွဲခေါ်တယ်။လာမမြဒင်းတို့နှစ်ယောက်ဖအေးတွေဖြစ်ပြီးတော့နည်းနည်းလေးမှအင်ဂျီမရဘူး။သားသမီးတွေကိုစဆရာနောက်ဆရာများအောင်းမိနေလားမသိဘူး။ဟုတ်တယ်လွင်ရဲ့ကိုတန်းရသမီးငယ်ကိုနောက်လိုက်ရမှဘာထူးလဲကိုမြင့်ရောပဲ။တားကိုပဲရမယ်ရှာပြီးတော့နောက်လိုက်ပြောင်းလိုက်နဲ့တားခမရငကူကလေးကရှက်နေရတဲ့အချိန်မှာသမီးမဟုရစီကိုခြေဦးမလဲရအောင်ပဲလေ။ตาဖအေးဆိုတဲ့စိတ်နဲ့အဆက်ပေါ်ပြီးတော့ရှောင်ဖယ်နေလို့လွန်ရလဲတပြောတည်းပြောနေရတယ်။ဒါအောင်မနောက်ပါနဲ့လို့ဖြစ်ရမယ်။မမီကအန်တီလွန်ပြောသမျှထောက်ခံပြန်တယ်။ဟုတ်ချင်လဲဟုတ်မှာပါ။ဒါကြောင့်ကိုပိုင်ကမရေတရဲအမှုရာလေးနဲ့တွန်းဆုပ်တွန်းဆုပ်ဖြစ်နေတာကိုမမကလည်းကိုပိုင်အတိုင်းပဲလေ။လာလာသမီးအန်တီလွန်ကမမနဲ့ကိုပိုင်ရှိရနေဒေဒီတို့နောက်ကိုဦးဆောင်ပြီးတော့ခေါ်သွားတယ်။အဲ့ဒီတွေဆုံနေပြီမမရဲ့ဟိုအားနာစရာကွယ်ရပါရဲ့ချင်းချင်းနေပဲဟာဘာအားနာစရာလို့လဲတမင်းငယ်လေးအလားကျိုက်တာတိနေရပဲဟွန်းအန်တီကလည်းစစ်စစ်ခြေလေးစောင့်ပြီးတော့အန်တီလွင်လက်တွေကိုဖြုတ်ချလိုက်တယ်မမီနဲ့အန်တီလွင်ကသဘောတကျရှိရင်းနဲ့ကဲတမီးပါသားလွတ်လွတ်လပ်လပ်နေဟုတ်ပြီလားဒါပဲပြောပြီးတော့စစ်စစ်ကိုခြံခဲ့ကမမီနဲ့အန်တီလွင်ဥဆောင်တဲ့အတိုင်းစားတော့ပွဲစီကိုလှမ်းသွားကြတယ်စစ်စစ်အလားမီးသီးတွေချိန်ထားတဲ့ပန်းယုံကြီးပြီးပီတီပီကဲရက်ပြီးတော့အဲ့ခံပွဲကိုဖြန့်ကြည့်လိုက်တယ်စားတော့ဝိုင်းကဆယ်ဝိုင်းမကပါအဲ့တယ်ရီကလည်းအပြေးပါမိသားစုလိုက်နွနွတွတွရှိကြတယ်ဒဒီနဲ့လည်းအဲ့ဒီအဲ့တယ်ရီမိဆက်နေတာပြေးပဲမပြေးနိုင်တော့ပါမမနဲ့ကိုပိုင်တွဲပြီးတော့စပွဲထဲဝင်သွားတော့ဒဒီတို့နှစ်ဖက်မိဘမိဆွေတွေပြုံးပြီးတော့ဝိုင်းကြည့်တာမို့မမတို့အတွဲကရှက်နေရသေးတယ်စစ်စစ်ကတောင်စုံကြကြစပွဲမှာတယောက်ထဲထိုင်ပြီးတော့မမတို့ကိုပဲငေးနေလိုက်တယ်စစ်စစ်ကမမအနာကပ်နေလို့မှမဖြစ်တာဒါကြောင့်တယောက်ထဲခွဲနေခြင်းဖြစ်ပါတယ်တယောက်တည်းဖြစ်နေတဲ့စစ်စစ်ကိုဒဒီမိတ်ဆွေရဲ့သားသမီးတွေကမတိမတာလှမ်းကြည့်ကြတာကစိတ်ဝင်တစားပါတချို့အရွယ်တူကောင်လေးတွေကစစ်စစ်နဲ့လာရောကြတယ်စစ်စစ်ကလူမှုရေးအရာအားလုံးကိုဖော်ဖော်ယွေယွေဆက်ဆံပြီးတော့သူတို့ကဝိုင်းဖွဲ့ပြီးတော့ခြိုင်မယ်ဆိုလာတော့လေစစ်စစ်ထိုင်ခွင့်ပြုလိုက်တယ်တတ်တာဇောနဲ့အတိကပန်းနုနုနဲ့ချယ်ရီသွေးဆိုတဲ့အရွယ်တူမိန်းကလေးနှစ်ယောက်လည်းပါသေးတယ်အားလုံးကိုစီနံပါတ်တွေမိတ်ဆက်ပြီးတော့ညစာတဝိုင်းနဲ့အတူတူစားပြတ်တယ်မမနဲ့ကိုပိုင်ကတဝိုင်းတီးတက်မှဒဒီနဲ့မမီနဲ့လူကြီးတွေကတော့တခြားပါအားလုံးကိုစီကိုစီပျော်ပျော်ရွှင်ရွှင်စားတော့ကြပြီးတော့စားတော့နေရင်မှပဲစစ်စစ်မျက်လုံးကိုအလင်းပြန်သလိုခံစားရတယ်။မေးရောင်ကထိန်ထိန်လင်းနေရမို့ဘယ်ကအလင်းမှန်းလဲမသိပါဘူး။အဲ့ဒီအလင်းကမျက်နှာကိုလာမှန်လိုက်လွဲသွားလိုက်နဲ့မျက်လုံးစီကိုရောက်လာလိုက်တဲ့အခါမှလဲရှောက်ပြန်တယ်။အဲ့ဒီအလင်းကြောင့်စားတော့ရင်နဲ့မတိမတာလေးပုံဝင်ခြင်းကိုအကဲခံမိတယ်။စစ်စစ်တို့စားတော့ဝိုင်းရဲ့ညာဘက်တစ်ယောက်တည်းစားတော့နေတဲ့လူရွယ်ပါစပွဲပေါ်လက်တင်ပြီးတော့စားလိုက်တောက်လိုက်နဲ့လက်လှုပ်ရှားတဲ့အတိုင်းသူ့လက်ကဝဲကနိုင်ဝိုင်းအလင်းလေးကစစ်စစ်စီကိုရောက်လိုက်လွဲသွားလိုက်ဖြစ်နေရလေ
ပုံစံလေးရအသံမှာဖြူစွတ်စွတ်တီရှပ်လက်တော်နဲ့စတိုင်ပန်ကိုတွဲဝတ်ထားတာမို့စမတ်ကြနေရင်မိအောင်အောင်မှာမို့သူ့ရဲ့အသားကြီးကြည်လင်လက်ဖြာပြီးတော့ဘေးတဆောင်ဖြစ်နေတာကြောင့်နှာတန်လေးဆင်းနေတာကသာအထင်ပေါ်ဆုံးဖြစ်ပါရဲ့သူဘယ်သူလဲဆက်ဆက်မေးထိုးရင်းနဲ့အတန်တိတ်မေးတယ်တက်တာတို့တစ်ဖွဲ့လုံးကအဲ့ဒီလူကိုစူးစမ်းတဲ့မျက်လုံးနဲ့ဝိုင်းကြည့်တယ်တယောက်တည်းစိတ်အေးလက်အေးစားတောက်နေတဲ့သူ့ကိုအားလုံးကကြည်ရင်နဲ့ပြိုင်တူကောင်းရမ်းပြီးတော့မသိဘူးစစ်စစ်ရဲ့ပန်းနုနုကအတန်တူတူနဲ့ဖြေတယ်ဟွန်းဘာလို့မသိရတာလဲမသိလို့မသိရလေအဲ့လူကချယ်ရီတို့ဝိုင်းဘက်ကမဟုတ်ဘူးသူတို့ဘာသာသူတို့လွတ်လာစားတဲ့သူတွေဖြစ်မယ်ဟုတ်တယ်အငယ်မြတ်ကိုရိုမီသားစုအားလုံးအတွက်ဒီဘက်အချမ်းစပွဲဝိုင်းကိုတိတက်လောက်ခိုင်းထားတာအလဲတက်တက်မှာပန်းအိုးကြီးတွေချပြီးတော့ကန့်ထားတာလေမိတ်ဆွေဧည့်သည်တွေနဲ့တခြားစားတောက်သူတွေမယုံထွေးအောင်လို့ပါအဓိကဝင်ပြောတာဖြစ်နိုင်တယ်စစ်စစ်တို့ရှိရဲ့စပွဲဝိုင်းဘက်ကတချမ်းမှာစားတောက်သူအဝင်ထွက်လည်းမရှိပါပန်းအိုးကြီးရဲ့ဟိုဘက်ချမ်းကစပွဲဝိုင်းနေရာတော့လူဆုံပါတယ်မိသားစုလိုက်ပါသလိုနှစ်ယောက်ထဲတဝိုင်းတချို့ကလည်းစပွဲဝိုင်းနေရာအလွတ်ပါသူကတော့တယောက်ထဲဘယ်ဟိုမှကြည့်ရှုတာလည်းမရှိပါတယောက်ထဲစားနေပြီးတော့ပတ်ဝန်းကျင်ကိုလည်းသတိထားမိပုံမပေါ်ပါသူ့လက်ကနိုင်မှန်အလင်းကြောင့်စစ်စစ်သတိထားမိတယ်ဆိုတာလည်းဒင်းရသိဟန်မတူပါဖာလေစစ်စစ်ကစိတ်ဝင်စားလို့လားစောကရီရီမမောနဲ့ပွန့်ပွန့်လင်းလင်းမေးရင်စစ်စစ်ပခုံးလေးပင့်ပြီးတော့ပြုံးလိုက်တယ်သူ့ကိုပဲစိုက်ကြည့်နေလိုက်တယ်ပြောလေစိတ်ဝင်စားရဲဆိုရင်ကိုရိုမေးဖွဲ့လိုက်မယ်ဟွန်းစစ်စစ်နှက်ခေါင်းရှုံပြီးတော့ညင်းပယ်လိုက်တယ်ဘာလဲကိုရိုင်မေးဖွဲ့မယ်ဆိုတဲ့သဘောလားတတဒိုင်းကနေမေးတဲ့အခါမှာတော့စစ်စစ်ရီမောလိုက်တာကဝန်ခံစွာပါဟဲ့တော့ချယ်ရီသွေးတန့်တော်ကြည့်တဲ့အခါမှာတော့တစ်ဖွဲ့လုံးသဘောတကျရေးကြတယ်Okay, ဒီညတော့အမတ်တရဖြစ်စရာအကောင်းဆုံးညပဲ။ကဲစစ်စစ်စလိုက်ကွာ။စစ်စစ်အစမ်းစွာကိုကိုတို့စောင့်ကြည့်ပြီးတော့အားပေးကြမယ်။အတေကအားပပပြောတဲ့အခါမှာတော့ပန်းနုနုတို့လက်မထောင်ပြီးတော့တုံအားပေးတယ်။စစ်စစ်ကလည်းစူးစမ်းကျင်နာမို့လက်မလေးထောင်ပြီးတော့စစ်စစ်မြင်ကျင်တွေ့ကျင်နေတဲ့သူကဒီလိုအတန့်လေးဖြစ်နေမလားစမ်းကြည့်ရတာပေါ့။ညကတော့ရောင်စုံမီးပွင့်နေကြတဲ့မှာလှနေစေဖြစ်ပါရဲ့။ညီမလေးစစ်စစ်မမမဟုရာခေါ်တန်လေးနဲ့စစ်အခန်းထဲရောက်လာတယ်။စစ်စစ်က fashion show ကဝယ်ခဲ့တဲ့အင်ဂျီတွေတထည်ပြီးတထည်ချွတ်လိုက်ဝင်လိုက်နေအလုံးရှုံနေပါတယ်။တီအင်ဂျီလေးလာရလားမမကြည့်ပေးပါဦး။ကိုရီးယားမိတ်ဆွဲသားအင်ဂျီလေးကအခါမှခပတ်အပြားကြီးပတ်ရတဲ့ဒီဇိုင်းမျိုးပါ။လက်ဝါးကရှိရှိပပနဲ့ဣသွဲ့ဆင်းချနေတယ်။အစိမ်းနှုတ်နဲ့အဝါနှစ်ယောင်ဆက်ထားတဲ့အဲ့ဒီအင်ဂျီကိုကိုမကတ်ထားရင်းနဲ့မေးလိုက်တယ်။မမကစစ်အနားလာပြီးတော့ဟွန်းကြည့်ပေးပါဦးနဲ့စစ်ပါသားကြိုက်လို့ဝယ်ခဲ့ပြီးတော့စစ်စစ်မျက်လုံးထဲမှာလှနေလို့ပေါ့။ဟိုစစ်မျက်လုံးထဲမှာလှဖို့ထက်ကြည့်ရသူမျက်လုံးထဲမှာလှဖို့လေလိုတာပေါ့မမရဲ့အမေကြည့်ရသူမျက်လုံးထဲမှာလှဖို့တဲ့ဟုတ်တယ်လေမမရဲ့စစ်စစ်ဒတိကုမ္ပဏီကိုသွားဖို့လေစစ်စစ်ကိုကြည့်လိုက်တာနဲ့အင်ကြီးလေးနဲ့စက်ကလိုက်ဖက်ပြီးတော့လှနေတာမျိုးပဲဖြစ်စေချင်တယ်အဲ့ဒါကြောင့်မမကိုကြည့်ခိုင်းတာမမမျက်စိထဲမှာလှနေရလားမမလှတယ်ဆိုသူများလည်းလှတယ်လို့ပဲမြင်ပါပဲအဲ့ဒါကြောင့်မမကိုမေးကြည့်အားလှပါတယ်ညီမလေးရေလှပါတယ်ကွယ်မဟုရမြင်တဲ့အတိုင်းပြောလိုက်တော့ညီမလေးကကျေနပ်စွာပြုံးနေတဆက်တည်းလေးမှုရမှာထန်ချလိုက်တဲ့သူမနာကိုပြေးကန်လာရင်လည်းပန်းပြင်လေးကိုမတိတိမှွေပြီးတော့ဒီလိုမှပေါ့မမရဲ့တကယ်လှပါတယ်ဆက်လေးရဲ့လှရမယ်လေမမညီမလေးပဲဟာမဟုရမျက်စောင်းလှလှထိုးတယ်ညီမကပျော်မြူပြီးတော့အဲ့ဒီအင်ဂျီလေးကိုဝတ်ဖို့ပြင်နေအမရှိမှမို့ရှက်တာတွေဘာတွေမရှိပါဝတ်ထားတဲ့ကာဝင်လေးကိုနောက်ဆက်ဆွဲချပြီးတော့ထွက်လိုက်ပြီးတော့အဲ့ဒီအင်ဂျီလေးကိုဝတ်တယ်ဩဂတ်စတောကင်အနက်လေးနဲ့ဘာမှထူမပြင်ဆင်မဲနဲ့ညီမလေးကလှတယ်။ညီမလေးရဲ့အသားရည်ကရှင်းရှင်းဆိုယုံတာမကပြည့်တင်ပြီးတော့ဖြူဝင်းနေတယ်။ဂုတ်ဝဲစပင်ကအဖျားလေးတွေကော့လန်လန်လေးနဲ့ဖူးကျွားတဲ့မျက်နှာလေးကပေါ်လွင်နေ။မျက်နှာစိတ်ပိုင်းတီးတီးကိုကာလာမချေထားပေမဲ့တဘာဝအတိုင်းကိုလှပလုံနေတယ်။သူမကတတိငင်ငင်ရှိသလောက်ညီမငယ်ကမျိုးကြွားတယ်။စိုးစိုးစက်နိုင်နေ။စိတ်ထဲဖြစ်သမျှကိုလိုက်ပြီးတော့လှုပ်တတ်တယ်။စင်စစပြုတ်ဖို့တဲ့လှုပ်ချင်ရလှုပ်လိုက်တာကညီမလေးရဲ့မူပိုင်စရိုက်ပါမိဘနဲ့အမပေါ်အဲ့လိုပြုတ်တတ်တာချစ်စရာကောင်းနေပြီမဲ့တပားသူအတွက်ဆိုအနောက်ရှက်ဖြစ်စီတာမျိုးမဟုရမဖြစ်စီချင်ပါဒါကြောင့်မို့ဒါနဲ့စစ်စစ်ဟမ်ဘာလဲမမစိတ်ကအမန်ရှိမှကိုလေးကိုတပည့်လေးကြည့်ရင်နဲ့မိဖျားလေးထိုးပြီးတော့ဆိုတယ်မဟုရမျက်နှာလေးကိုပြုံးထားရင်းနဲ့ပဲဒင်နာပွဲညစစ်စစ်လေးသတင်းတယောက်ကိုတွားရောတဲ့ဆိုဟမ်ဘာသူပြောလဲဘသူရှိရမလဲပန်းနုနုပေါ့ဘာလဲမမဆူမလို့လားမဆူပါဘူးမဆူဆိုရင်တက်တက်လေးပြောရင်လည်းခေါင်းကြီးဝင်ခလိုက်တဲ့ညီမလေးပါမဟုရပါဇက်ပေါက်လေးဟောင်းလောင်းပွင့်ရတယ်ဖះရီမမကလည်းအဲ့ဒါဖះတစရာလားလို့ဟဲ့တစိမ်းယောက်ျားလေးတယောက်ကိုမင်းကလေးတက်မဲ့အရင်ဆုံးသွားရောတာတိတ်ခါကြစရာဖြစ်နေမှာပေါ့ညီမလေးရဲ့
ပါတဲ့ခါကြကြရှိလဲမမရဲ့လူတယောက်နဲ့တယောက်လွတ်လပ်စွာခေါ်ပိုင်ခွင့်ရှိရဲ့ဘသူရင်ရင်ခေါ်ခေါ်လေစစ်စစ်မဟုတ်ရလလန်ပြပြန်လေးဖိပြီးတော့ခေါ်လိုက်မိတယ်ထန်နီယာကနေလဲမှန်ကြည့်လို့မပြေးသေးတဲ့ညမရှိကိုတိုးသွားတယ်စစ်စစ်ကပကုန်းလေးပင့်ပြီးတော့မမှုပေါင်ဆိုတဲ့ဟန်ကလေးနဲ့မဟုတ်ရဘက်ကိုလှည့်တယ်မမကလည်းအရာရာတက်တက်လွန်လွန်တွေးတဲ့ဆန်းမှာစစ်စစ်ထဲရောရောကျင်လို့ရောပြစ်လိုက်တယ်စစ်ဘာဖြစ်လို့လဲဘာပုန်းပဲ့ပြီးတော့ကြံခဲ့စရာရှိလို့လဲစစ်စစ်ကောင်းထဲမှာရှိတောင်မှမရှိတော့ဘူးအဲ့ဒါကိုမသိဘဲနဲ့တခုတ်တည်းရလာပြောနေရင်မမလာပြောရတဲ့စစ်စစ်ပြန်သတိရလာခြင်းမီးအဟုတ်ကြည်စမ်းဟုတ်တယ်မမရဲ့သတိရလာခြင်းမီးညမျိုးလေးပြောလိုက်တဲ့နောက်မှာမျက်ဝန်းမှလည်းသတိရစိတ်နဲ့လဲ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 ပြောသွားတဲ့ညမပါဖြောင်းပြပြောဆိုဖို့စကားလေးတွေကိုမထုတ်ရသေးခင်မှာမဟုရပြန်ပြီးတော့မျိုးချရမလို့ဖြစ်လာတယ်တကယ်ပြောတာမမရဲ့မဟုရရဲ့လက်ကလေးကိုဆွဲယူသိမ့်ဖန်ရင်းနဲ့မဟုရပကုံးပေါ်မှာခေါင်းလေးတင်ပြီးတော့ခက်ချွဲချွဲပြောရှာတဲ့ညမလေးပါမလွဲပါလားလို့မဟုရခေါင်းလေးတင်တွင်ရမ်းနေရပြီလေစစ်စစ်ကပြောတဲ့အတိုင်းတကယ်မြင်အောင်ပြီးတော့အပြင်သွားဖို့ပင်မေ့လျော့နေပါတယ်အရင်ညာကအဖြစ်ပြက်လေးကတရရိပ်ပေါ်လာတယ်ဟေ့တူနဲ့ညက်ထားတဲ့အသားကြုံလေးကိုကတွင်းနဲ့ထဲမလို့လုံနေတဲ့သူစစ်စစ်ခေါ်တဲ့နောက်မှာတော့အသားတော်ကကတွင်းထဲမရောက်ဖဲနဲ့ပုခံထဲကိုပြန်လွတ်ကျသွားတယ်အဲ့ဒါလေးကိုစစ်စစ်သဘောကျပြီးတော့အတန်ထွက်ရှိမိတယ်သူမောကြည့်လိုက်တာကအစိမ်းရောင်လိုက်ကလေးနေပါ sorry လို့တောင်းပန်ရမှာလားစစ်စစ်ပြောရင်းနဲ့သူနဲ့မျက်နှာချင်းဆိုင်မှာထိုင်ချလိုက်တယ်အဲ့ဒီအခါသူ့ရဲ့အကြည့်ကပို့ပြီးတော့အစိမ်းမောင်သွားတယ်လက်ထဲကင်ထားတဲ့တူနှချောင်းကိုပုခံမှာချလိုက်ပြီးတော့မင်းကဘာတူလဲအတန်းလဲစိမ်းနေစစ်စစ်မျက်လုံးလေးဝိုင်းထားပြီးတော့ပြုံပြုံလေးပဲစိုက်ကြည့်ပြီးတော့ပလဲစစ်ပလဲစစ်သူကတန်ရောင်လိုက်ပြောတဲ့အခါမှာတော့ဟုတ်တယ်လေစစ်စစ်နာမည်ကပလဲစစ်အဲ့ဒါဘာဖြစ်လဲဟောင်းမမင်းကပဲမေးနေရသေးရဲ့မင်းဟာမင်းပလဲစစ်ဖြစ်ဖြစ်ပလဲတူဖြစ်ဖြစ်အဲ့ဒါငါနဲ့ပါဆိုင်လဲစစ်ကလည်းဆိုင်တယ်လို့မပြောပါဘူးသူတော်တော်စိတ်ပြက်သွားပုံရတယ်စပွဲထိုးကိုလက်ရက်ခေါ်ပြီးတော့ကြားသက်ငွေပေးပြီးတော့ထားထွက်သွားတယ်ဟေး you စစ်စစ်ခေါ်ရင်နဲ့ချက်ချင်းထပြီးတော့သူ့နာသွားတယ်။သူကလည်းမကြည့်ပါ။ကားပါကင်စီသွားပြီးတော့ကားမောင်းထွက်သွားတယ်။ဟွန်း။ရာသီဥတုကအစိမ်းလိုင်းဖြတ်တန်းနေရဲဆိုတာဒါမျိုးထင်ပါရဲ့။စစ်စစ်တို့အခြေအနေကိုစောင့်ကြည့်နေတဲ့အဓိကတို့တစ်တိုင်းကတော့လက်ခုပ်လဝါတီးမတက်ရေးကြတယ်။လောင်ပြောင်ရေးကြတာမျိုးမဟုတ်မှန်းစစ်စစ်သိတယ်။စစ်စစ်ခြေကလေးဆောင်ပြီးတော့နေရော။သူမစားဘဲထားသွားတဲ့စားတောက်ပွဲကိုဝေ့ကြည့်တယ်။စပွဲထိုးသိမ်းဆဲမလို့လုပ်နေတာရှက်တန့်သွားပါရဲ့။ဝေတာကိုမသိမ်းနဲ့လို့လက်ပြထားလိုက်တယ်။သူကတွင်နေမရောက်ဘဲနဲ့ထမင်းဘက်ကံပေါ်ပြန်ရောက်နေတဲ့ဝက်သားတုံးကလေးကိုစစ်စစ်နှမျောစွာကြည့်တယ်။ပြီးတော့သူချထားတဲ့တူနှချောင်းကိုကင်ပြီးတော့အသာလေးတူနဲ့ညက်တယ်။ဟဲ့အဲ့ဒါဘာလုပ်ဖို့လဲ။ချယ်ရီသွေးရရီရှိန်သက်ပြီးတော့လမ်းမိတယ်။စစ်စစ်နှုတ်နဲ့မဖြေပါချက်ချင်းကတွင်နေကိုထိုးထင်ရင်နဲ့အဖြေပေးလိုက်တယ်။ဟွန်းမယုံမရှာ။တန်းနှုတ်စကားမဆုံးခင်မှာတက်တာတို့ယောက်ျားလေးတွေစီကရီတန်ထွက်လာတယ်။စစ်စစ်ကတော့ခက်တီတီပါပဲ။ဤစိတ်နေတဲ့ဝက်သားတုံးလေးကိုအယတာခံဝိုင်းရင်နဲ့ပန်းလူတို့တိုက်ကိုမျက်နှာပြောင်တိုင်းလိုက်တယ်။ကဲဘယ်သူပါပြောနိုင်သေးလဲ။ပလဲစစ်ဆိုတာဒါမျိုးလေးလို့သူသိသွားရင်ပြီးရောဟုတ်တယ်လေ။ပလဲစစ်အနားလာပြီးတော့ခေါ်လိုက်တဲ့အတန်ဒီအတန်စစ်စစ်မကြဘူးပါ။ငဲကြည့်လိုက်တော့စစ်နဲ့ရွယ်တူလောက်ရှိမဲ့လူငယ်လေးပါ။အဖိုးချိုးနေတဲ့မျက်နှာဟန်လေးနဲ့ခင်မင်နဲ့လိုပဲပြုံးထားတယ်။အဲ့ဒီလူရွယ်လေးကိုစစ်ကမျက်မှောင်ကုပ်ပြီးတော့ကြည့်လိုက်တယ်။ဘာလဲနင်က။အန်ကယ်ဦးသိန်းထိုက်သမီးဟုတ်တယ်မလား။ဟုတ်တယ်ဆိုရင်ရောတွေ့ရတာဝမ်းသာပါတယ်။ပါရဲ့စစ်စစ်နှကန်လေးစုချုံသွားတယ်ရန်တွေးတော့မဲ့ဟန်လေးနဲ့လည်းလက်တစ်ဖက်ခါထောက်မိပြီးဖြစ်သွားတယ်စစ်စစ်စူးစူးစိုက်ကြည့်လိုက်တယ်အဲ့ဒီအခါမှာလူရွယ်လေးကမျက်နှာချိုသွေးသလိုနဲ့အရှိပြားပြီးတော့ကျွန်တော်နာမည်သူရိယပါအန်ကယ်သိန်းရဲ့မွေးစားသားဩတတိမွေးစားသားဆိုတာရှင့်ဟုတ်လားဟုတ်တယ်ဟွန်းရှင့်ရွယ်ရို့ဘာစိတ်ကူးပေါက်ပြီးတော့တတိမွေးစားရတာလည်းမသိဘူးစစ်စစ်ပြောလိုက်တော့မျက်နှာချိုသွေးထားတဲ့သူ့မျက်နှာလေးကအားငယ်စိမ့်နဲ့ညှို့ချသွားတယ်မျက်လုံးဝိုင်းဝိုင်းနာတန်ပေါ်ပေါ်မေးပြားလေးခြွန်ပြီးတော့မျက်နှာလေးတွေ့တဲ့သူရိယညှို့ချသွားဟန်ကငကိုရှိတဲ့မျက်နှာထက်ပိုပြီးတော့ငယ်သွားသလိုပါပဲစစ်စစ်ကမကျေနပ်ဘူးလားဟာဘာမကျေနပ်စရာရှိလဲဒတိမွေးစားဒတိကိစ္စစစ်စစ်နဲ့ပါဆိုင်လဲကန်ရှင်းပါလဲအဲ့ဒါပြောဖို့လားပြောဖို့ဆိုရင်လည်းပြောပြပြီလေသွားတော့ဘာပေပြီးတော့ရက်နေရလဲစစ်စစ်လေးတန်မမာနဲ့ဖိပြောလိုက်တယ်သူခေါင်းငှိုက်ဆိုင်လေးနဲ့ထွက်သွားတာရှက်တာလဲပါမယ်မတတ်နိုင်ဘူးလေစစ်စစ်ကကိုကိစ္စနဲ့ကိုစိတ်လှုပ်ရှားနေတာမဟုတ်လားစစ်စစ်ဒတိကံမဏီအလားမှာသူ့ကိုရိတ်ခနဲတွေ့လိုက်ရလို့မဟုတ်ပါလားသူက platform ပေါ်ကသွားနေတာစစ်စစ်ကကားပေါ်မှာအရေးတဲ့မီးပွိုင်းမီးလို့ကားရက်ထားတော့ဟိုဒီကြည့်နေတဲ့မြင်လိုက်ချက်မှာတစိမ်းအောင်ပြောတဲ့ရှက်အင်းကြီးလက်ရှင်နဲ့စတိုင်မန်အနက်ကိုတွဲဝစ်ထားတဲ့သူ့ပုံစံကစိမ်းဆူလက်ဆက်နေတယ်
သူကတစ်ဖက်လမ်းဘေး platform ပေါ်မှာ hey စစ်စစ်ကအလောတကောလက်ပြပြီးတော့ခေါ်မိသေးတယ်။သူကြားဟန်မတူပါ။ကြားရင်လည်းလှည့်ကြည့်မှမဟုတ်တဲ့ဟန်မျိုးနဲ့ဖြစ်ပါရဲ့။အရေးတဲ့မီးစိမ်းသွားတော့သူဘယ်သွားတာလဲဆိုတာတေချာကြည့်လို့မရတော့ပါဘူး။ဒါနဲ့မီးပွိုင်းလွတ်တာနဲ့ကားကိုပြန်မောင်းထွက်ပြီးတော့နီးရလမ်းထဲကိုကွေ့ဝင်ပြီးတော့ကားကိုတစ်ဖက်လမ်းပြန်ကူသူသွားတဲ့လမ်းဘက်ဦးတီမောင်းခဲ့ပေမဲ့သူ့ရိပ်လေးကိုမမြင်ရတော့ပါဘူး။လမ်းကျိုးလေးတွေတွေ့လို့အဲ့ဒီလမ်းထဲကားဝင်မောင်းပြီးတော့တလမ်းပြီးတလမ်းပတ်ရှာသေးတယ်။မတွေ့ပါဘူး။ဘယ်လမ်းမှမတွေ့တော့ရင်ထဲမှာတင်းရှာရှာဖြစ်တယ်။နောက်တစ်ချိန်တွေ့ဖို့ကမလွယ်ပါဘူး။ဘာလို့ရမယ်ရှာပြီးတော့အပြစ်တင်လို့တင်ရမယ်မသိတော့ပါ။ဒါပေမဲ့စိတ်ထဲမှာတော့သူ့ရဲ့ကိုယ်ပိုးအင်းကြီးစားကိုဆွဲထားလိုက်ခြင်းနဲ့လုံချင်ရလုံခွေမရတဲ့စစ်စစ်စိတ်ကိုတင်းထားပါရီ။ဓာတိကုမ္ပဏီကိုရောင်းမှန်းမသိရောက်ခဲ့တဲ့အဖြစ်ပါ။ဓာတိရုံးခန်းကိုစစ်စစ်သွားနေတုန်းကအလိုက်မသိပဲလာခေါ်တဲ့သူရိယာပါ။စစ်စစ်ကသူရိယာနဲ့မျက်နှာချင်းဆိုင်တာမဟုတ်ဘူးလေ။စစ်စစ်အင်္ဂလန်မှာနှစ်နှစ်ကျောင်းသွားတတ်တဲ့အတော်တွင်ပြောင်းလဲရဆိုတာသူရိယာကိစ္စတစ်ခုလေးပါပဲ။ဒီအကြောင်းကိုမမဖုန်းဆက်ပြောလို့သိရတာပါ။ဓာတိကသူရိယာကိုမွေးစားလိုက်တာစစ်စစ်ရဲ့ကောင်လေးကလိမ္မာရေးချရှိရဲ့တိလား။ဓာတိအတွက်လည်းဗော်ဒီကတ်လည်းဟုတ်တယ်ဝန်ထမ်းလည်းဟုတ်တယ်ပေါ့ကွယ်။မမကလည်းစစ်စစ်စိတ်မဝင်စားပါဘူး။ဓာတိစိတ်နဲ့ဓာတိမွေးပဲစားစားဓာတိဗော်ဒီကတ်ပဲထထားပေါ့။ညီမလေးကိုအသိပေးချင်ပါကွယ်။မလိုပါဘူးဒါပဲမလားဖုန်းချလိုက်မယ်အဲ့ဒီကိစ္စပြောကြတဲ့ကစစ်စစ်အာယုံမရပါဥစွာစကားစဖြတ်ပြီးတော့ဖုန်းချပြလိုက်တယ်ဟုတ်တယ်လေမဆိုင်နိုင်ကြီးကိုအဲ့ဒီကလေးကစစ်စစ်ကောင်းထဲမှာမရှိခဲ့တဲ့သူရိယာပါစစ်စစ်ညီမပြည်ပြန်ရောက်ပြီးတော့ဒီနေ့မနက်စာထမင်းဝိုင်းမှာတတိစပြောတယ်တတိရဲ့မွေးစားသားလေးနဲ့တမီးကိုမိတ်ဆက်ပြအောင်မယ်လောလောဆယ်သားကတတိခိုင်းတဲ့ကိစ္စနဲ့မန္တလေးရုံးခွဲကိုရောက်နေလို့ဟိုသားပြန်လာတဲ့အခါမှာတော့တမီးနဲ့မိတ်ဆက်ပြမယ်နော်ဟာဒတိယလည်းထမင်းစားပြတ်ပါတယ်မပြောပါနဲ့ဘာမှမသိဘူးစစ်စစ်မနစ်မြူတာလည်းမဟုတ်ပါခါသီးတာလည်းမဟုတ်ပါမိသားစုထမင်းဝိုင်းမှာမိသားစုဝင်တဲ့အကြောင်းမဟုတ်တာကိုစစ်စစ်နားမထောင်ချင်ပါဟုတ်တာပဲတမီးလေးကောင်းချောက်အောင်မပြောပါနဲ့ကိုကိုရဲ့မမီးကစစ်စစ်ဘက်ကနေဒတိကိုဝင်ပြောတယ်ဒတိကအဆအဆအယယာလိုက်ရောပေးတတ်သူပြီပြီကဲပါမပြောနဲ့ဆိုလည်းမပြောတော့ပါဘူးကွာညီမလေးကိုဒတိကြိုပြောထားရလေဒတိယမပြောတော့ပေမဲ့မမကဝင်ပြောတယ်စစ်စစ်မျက်လုံးစုံမိပြီးတော့အချိန်ချင်းခေါင်းရမ်းပြလိုက်တယ်အဲ့ဒီကမမီးကမမကိုမျက်ရည်ပြတယ်သမီးငယ်မပြောစီချင်တာကိုမပြောပါနဲ့ကွယ်ဆိုတဲ့သဘောပါထုံးစံအတိုင်းမမကလည်းနှုတ်ဆက်နေလိုက်တယ်မိသားစုအားလုံးကစစ်စစ်သဘောအတိုင်းကြီးပါပဲသူရိယာကစစ်စစ်သဘောကိုကြိုသိနေဖို့ကောင်းတယ်အခုတော့စစ်စစ်စိတ်ကလေးသူ့ကြောင့်တင်းနေတဲ့အချိန်မှာသူရိယာမိတ်ဆက်တာနဲ့ဆုံရတယ်လို့စစ်စစ်သူရိယာကိုပြောပြီးတော့ဒတိယုံကန်းနဲ့ကိုဝင်ခဲ့လိုက်တဲ့အခါမှာတော့သူရိယာတောင်ကန်းတစ်ခုထဲမှာတိမ်ငယ်တဲ့မျက်နှာညှို့ညိုလေးနဲ့ချုံးဝင်သွားတာကိုတွေ့ရတယ်။ပလဲစစ်ဆိုတာဒါမျိုးပါ။စစ်စစ်ကိုတွေ့ရတဲ့တတားတို့အဖွဲ့ကတချင်းတစ်ပိုင်းတစ်စောက်ကိုအော်ဆော်ရင်းနဲ့နောက်တယ်။အေးတင်ချိုဆွေရဲ့တင်းနဲ့တင်းနဲ့ဆိုတဲ့တချင်းမှာဟွန်းရှင်လို့နော်။တချင်းဆိုတာကဘာတချင်းလဲ။အေးတင်ချိုဆွေဆိုတဲ့တချင်းလေတင်းနဲ့တင်းနဲ့တင်းနဲ့ဆိုတာလေ။တော်ပါတော့။အဓိကကခရရွေပုံစံလေးနဲ့ဆက်ဆိုရာကြောင့်စစ်စစ်အသက်ကိုအော်ဟစ်လိုက်တယ်။အဲ့ဒီအခါရေရှိန်လေးတက်လိုက်ပြီးတော့ဟုတ်တာပဲအဓိကရဲ့ရှင်ကပို့ပို့ပါတယ်။လာလာလာစစ်စစ်ချယ်ရီသွေးပြန်ဖြည့်တယ်လို့ပြောရင်းနဲ့စစ်စစ်လက်ကလေးကိုလာဆွဲတယ်။စစ်စစ်မျက်နှာလေးဆူပြီးတော့ပေကက်ကက်ရက်နေလိုက်တယ်။အဲ့ဒီအခါချယ်ရီသွေးကအဓိကတို့ကိုရေရှိန်လေးလုံးဝရက်ပြစ်ပြီးမျက်နှာကြီးပြလိုက်တယ်။အဓိကတို့ကလည်းစစ်စစ်အလိုကျဖြစ်အောင်မျက်နှာလေးတွေပြုပြင်ကြပြီးတော့အလကားနောက်တာပါဟာ။ဘာနောက်တာလဲစစ်စစ်ကိုရွှဲတယ်လို့ပဲဟုတ်ပါဘူးဟာပြောစီခြင်းလို့ပါဟသက်သားတို့တယောက်တစ်ခွန်းဝင်ပြောတာကစစ်စစ်စိတ်ကိုချိန်နေစေဖို့ပါကဲလာပါစစ်စစ်ရဲ့ပန်းနုနုနဲ့ချယ်ရီသွေးကတယောက်တစ်ဖက်လန်ဆွဲပြီးတော့စစ်စစ်ကိုခေါ်တယ်စစ်စစ်မျက်နှာကြောလေးအနှင်းငယ်ပြေးချပြီးတော့ဒါပဲနော်စစ်စစ်ကိုနောက်ဆရာလို့သဘောထားလို့မရဘူးမထားပါဘူးဗျာဟွန်း तू ကခေါင်းဆောင်စစ်စစ်ရန်တွေးတယ်လို့ပြောတော့ဇောကပခုံးလေးပြင်ရင်နဲ့အဲ့ဒီတော့စစ်စစ်ကိုရောကြေးပြရမလား။ဘာရောကြေးပြမလဲ။စစ်စစ်အကြိုက်တွေးစီမဲ့ကကွက်အစ်စ်ကပြမယ်လေ။ Okay စစ်စစ်မကြိုက်လို့တော့တမျိုးပြီးတမျိုးကခိုင်းမှာနော်။စိန်လိုက်လေ။ကဲလာဒါဆိုဒန်းစင်းရိုးနဲ့ကိုသွားကြဆို။ Yes အားလုံးပြိုင်လို့ Yes ဆိုပြီးတော့ online တဲ့အခါမှာတော့စစ်စစ်စိတ်တွေရှင်လန်းသွားတယ်။အဲ့ဒီနောက်အကလေးချင်းခမ်းမတွေကိုပြေးဝင်ပြီးတော့ရောင်စုံမေးထွန်းထားတဲ့ခမ်းမကြီးကအသင့်ကြုံနေပါတယ်။ကားကျင်စိတ်ရှိတဲ့လူငယ်တွေရဲ့သွေးကိုချက်ချင်းနှွေးသွားစေတယ်။ DJ DY ကလည်းမြိုင်နေ။DJ ကတချင်းတစ်ပုတ်နဲ့တစ်ပုတ်ပြောင်းလို့ပြောင်းမှန်းမသိအောင် non stop လုပ်ပေးတာမို့
တန်ဖိုးကအရေးကြီးတယ်။ဒါမှလည်း dancing floor မှာကနေတဲ့သူပို့ပြီးတော့မုကောင်းမယ်လေ။ဒါကြောင့် DJ သမားကလည်းကနေတဲ့သူတွေပြောအောင်မျိုးချွတ်အောင်တာဝန်ကြီးကြီးနဲ့စေတနာပို့နေပါတယ်။တက်တာတို့ကလည်းစစ်စစ်စိတ်လေးရှင်သွားစေဖို့အဓိကဆိုတော့စစ်စစ်ကျင်းနဲ့အောင်ကာကွက်ဆန်းလေးတွေကိုအုပ်စုလိုက်ကားကြတယ်။တင်ပါလေးလိန်လုပ်ပြီးတော့ကိုယ်နှွဲချလိုက်တဲ့ကိုဟန်ကမျိုးချွတ်တဲ့ဂီတတန်နဲ့အပြိုင်မို့ကြီးလို့တအားကောင်းနေတယ်။စစ်စစ်သဘောကျစွာလဝါတီးပြီးရရှိမောတဲ့အခါမှာတော့စိတ်သေးရှိသမျှတင်းမမှုတွေလွင့်ပါသလိုခံစားရတယ်။တတတော်ကားခွက်ဆန်းလေး၄၅၆ခွက်ကိုစစ်စစ်ကျင်းနဲ့သွားတဲ့အထိဇွဲနဘဲကြီးစွာကပြနေပါတယ်။ကနေကြတဲ့တတအထိကဇော်ပန်းနုနုနဲ့ချယ်ရီသွေးတို့ကိုမှချွေးရီရွှဲရွှဲစုကုန်နေဒါလည်းအကမရက်သေးပါ။လာစစ်စစ်လာကဆန်းမှာရှင်းစိတ်တွေမျိုးသွား။လာဆန်းမှာတတိုင်လုံးကစစ်စစ်ကိုခေါ်တယ်လို့ပန်းနုကညံဆန်စွာလက်ကိုလာပြီးတော့ဆွဲခေါ်တယ်။ရှင်တို့ပဲကဆန်းမှာမရဘူးကကစစ်စစ်ကိုယ်တိုင်ကတတတော်ကပါအတင်းပြောပြီးတော့ဝိုင်းဆွဲပြီး dancing floor ကိုဆွဲသွင်းနေ။တန်ဇနီကလည်းအမြိုင်အုပ်စုကလည်းတောင်းနေရမို့စစ်စစ်ရဲ့သူတွေလည်းနှွေးချပြီးတော့လှုပ်ခါနေပါတယ်။အင်္ဂလန်မှာကလေးကအပျော်ရန်အကဖွဲ့မှာစစ်စစ်ဝင်ကနေကြမို့အကတွေကစစ်စစ်နဲ့ရှင်ပါနေပါတယ်။ဒါကြောင့်တငယ်ချင်းတွေဆွဲနေတဲ့နောက်မှာညီမရတဲ့အတူတူစစ်စစ်ရဲ့ခြေလက်တွေလှုပ်ရှားမှုကကာကွက်စီကိုကူပြောင်းသွားပါတယ်။ဒီစီတချင်းစံနဲ့ဆွဲခေါ်သွားတဲ့နောက်ကားဖြစ်တီးကမြူးမြူးကြွကြွနဲ့တေသက်လှပနေပါတယ်။စစ်စစ်ကအကနာပြီးတော့လေဘူးတစ်ချက်မှုထုံးမိတီးကပျော်ရွှင်မြူးချစွာပါ။မောသွားလားစစ်စစ်မကဖြစ်တာကြတော့နည်းနည်းပန်းတဲ့သဘောပါ။အဲ့ဒါဆိုလားနားကြတာပေါ့။ဇောကပြောရင်းနဲ့ဖူးစင်တာစီကိုဦးတည်သွားတယ်။လာလေးစစ်စစ်ပန်းနုနုတို့ကလည်းဆွဲခေါ်သွားတဲ့အခါမှာစစ်စစ်ပါသွားပါတယ်။ဖူးစင်တာရဲမှာရမကာတို့စုံနေလာတယ်။စစ်စစ်ကကျင်တော့တယ်တက်နီလာချင်းကိုစစ်စစ်ပို့ပြီးတော့ကြိုက်တယ်။ပန်းနုနဲ့ချယ်ရီသွေးကကော်တီတောက်ပြီးတော့ယောက်ျားလေးတွေဖြစ်တဲ့အဓိကတို့ကရှမ်ပိန်တောင်းရင်အပန်းဖြေကြတယ်။ကဲဒါပြင်ဘဲသွားကြမလဲ။တတကတောင်းလက်စနဲ့မေးတယ်။စစ်စစ်ကပခုံးလေးတွန့်ပြောရင်းနဲ့ဟမ်အစီအစဉ်မရှိသေးဘူး။စိတ်ကူးတဲ့ရသွားမလား။ဇောကပြောတဲ့အခါမှာတော့အိုကေအဲ့ဒါကောင်းတယ်စစ်စစ်ရဲ့ချယ်ရီသွေးကလည်းအားတက်တရောပြောတယ်။စစ်စစ်လိုက်မလို့လား။ပန်းနူတို့အတန်ထွက်မေးသလိုတတတော်ကလည်းမျက်ရည်လေးပြပြီးတော့အတန်တိတ်မေးတယ်။စစ်စစ်ကမျက်လုံးလေးဝင့်ပြီးတော့ခေါင်းလေးညှိနေ။ဟေးဒါမှစစ်စစ်ကတစ်ဖွဲလုံးဝမ်းသာအားရအောင်ဟစ်ပြီးတော့မျိုးချွတ်တဲ့ခြေလက်လေးနဲ့ဖူးစင်တာကထွက်တယ်။အဲ့ဒါဆို shopping mall ကိုအရင်သွားရအောင်ဟာလိုရာလေးတွေလည်းဝယ်လို့ရအောင်လေ။ပန်းနူတို့အကြံပေးတဲ့အတိုင်းဘယ်သူမှညှင်းပယ်ဖို့စိတ်မကူကြပါဘူး။စိတ်တူကိုတူဖြစ်ပြီးတော့ချီတက်ကြပါရဲ့။မောင်လေးရဲ့စိတ်မကောင်းမဖြစ်ပါနဲ့။အေဂန်နဲ့ပြန်လွန်လာတဲ့မမအတန်ကြောင့်စစ်စစ်ကားပေါ်ဝါဆင်းမိုံနဲ့ခြေလန်းလေးရှိမတူမီတော့ပါမမအတန်ကတစုံတယောက်ကိုဖြောင်းဖြားနှစ်သိမ့်ပေးနေတာမျိုးပါမောင်လေးဆိုတာကစိတ်မကောင်းဖြစ်တာမဟုတ်ဘူးမမဝမ်းနေတာပါပြောတန်ကအလိုလိုက်ခံရတဲ့ကလေးလေးချွဲနေတယ်လို့ချွဲပြနေတဲ့သူရိယအတန်စစ်စစ်မန်းစစ်စစ်ကတက်ခနေသိတယ်ချွဲတဲ့သူကချွဲချော့တဲ့သူကချော့နဲ့တော်တော်လေးလိုက်ဖက်ညီနေတယ်မောင်လေးကလည်းကလေးစင်တာပဲကွယ်မမကရီရီမမောပြောတော့သူရိယခေါင်းလေးငုတ်ထားရက်နဲ့ကလေးဆန်တာမျိုးမဟုတ်ပါဘူးမမရဲ့ကျွန်တော်အန်ကယ်မွေးစားတဲ့ကိစ္စမကြည်မလင်ဖြစ်ပြီးတော့စစ်စစ်ရင်နဲ့ထိခိုက်နေတာဖြစ်မယ်။အိုးမဟုတ်တာပဲကွယ်ကျွန်တော်ကတော့အဲ့လိုပဲယူဆတယ်မမရဲ့မဟုတ်ဘူးမောင်လေးရဲ့ညီမလေးရဲ့စိတ်ကိုမမသိတယ်ညီမလေးရဲ့စိတ်ထဲရှုပ်နေတာမျိုးအလိုမချတာမျိုးရှိနေလို့ရှင်တယောက်ယောက်ကတခုခုပြောလိုက်တာနဲ့ပက်ကနေပြန်ပြောကြတာမျိုးပါအခုလေအဲ့ဒီသဘောမျိုးပဲဖြစ်မယ်ထင်တယ်မောင်လေးရဲ့အဲ့ဒီသဘောမျိုးဆိုရင်ကောင်းတာပေါ့။ရင်ထဲမကြည်မနှက်ဖြစ်တာမျိုးတွေအုံဖွဲ့နေတာဆိုရင်ပြောနေရင်နဲ့သူရိယအတန်လေးတိမ်ဝင်ပြီးတော့ဖြောတော့သွားတယ်။မမကအားငယ်တက်ယုံမကဝမ်းနဲ့လွယ်တဲ့သူရိယဘေးမှာထိုင်ကုန်မှာပြောင်းထိုင်ပြီးတော့မဟုတ်ပါဘူးမောင်လေးရဲ့မမပြောတာယုံစမ်းပါ။မမညီမလေးအကြောင်းမမပိုသိတာပေါ့။သူရိယကိုကလေးတစ်ယောက်လိုသဘောထားပြီးတော့မမကပကုံးပေါ်လက်ကလေးတင်ကချုံမော့နေရှာတယ်။စစ်စစ်ရှည်တံထွက်ချက်လာတယ်။ယောက်ျားလေးတံမဲ့ချွေးနေလိုက်တာများစစ်စစ်ထက်အကဲပိုသွားပါ။အဲ့ဒါဆိုရင်ကျွန်တော်စစ်စစ်ကိုနောက်တစ်ခါခေါ်ကြည့်မယ်လေ။ခေါ်ကြည့်လို့စစ်စစ်ကပထမတစ်ခါတော့လို့ဆက်ဆံနေဆိုရင်အမေ၊နေရမမကိုလာချွေးနေရပေါ့လေ။စစ်စစ်ရည်ကျင်စိတ်ကိုမြှောက်ချပြီးတော့အေကန်ထဲဝင်သွားတယ်။ဝင်ဝင်ချင်းမေးချပြီးတော့သူရိယရှိမှရက်လိုက်တဲ့အခါမှာတော့စစ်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 ကအရင်ဆပြောတာမို့သူရိယဝမ်းသာအားရဖြစ်ပြီးတော့မောကြီးကထိုင်နေရင်းနဲ့လှုပ်လှုပ်ရှားရှားဖြစ်တယ်။စစ်စစ်လိုလေအားရဝမ်းသာခေါ်လိုက်တယ်။ကဲပြောစမ်းပါသူရိယရဲ့မမကိုချွဲနေရလား။ဟုတ်ပါဘူးစစ်စစ်ကျွန်တော်မလိုလားဘူးထင်လို့မမကိုမေးကြည့်နေတာပါ။မေးမနေပါနဲ့။စစ်စစ်ကပြောရင်းနဲ့သူရိယနာမှာထိုင်ချလိုက်တယ်။သ
သူရိယထိုင်နေတာကနှစ်ယောက်ထိုင်ဆိုဖာကုန်ရဲ့တောင်းမှာစစ်စစ်ဝင်ထိုင်လိုက်တော့သူရိယမဖုံးနိုင်မဖြစ်နိုင်ဝမ်းသာသွားပါရဲ့မမကဘယ်နဲ့ရှိစာဆိုရဲ့မျက်နှာမျိုးနဲ့သူရိယကိုကြည့်တယ်သူရိယဝမ်းသာလို့မျိုးစွာမတက်ဖြစ်ပါရဲ့ဆစ်ဆစ်ကျင်းတဲ့ဘောဟုတ်လားအမေဘာမကျင်းတဲ့ဆရာရှိရမှာလဲတတိတောင်ကျင်းတဲ့လို့မွေးစားထားတဲ့ကိစ္စကိုဆစ်ဆစ်ကဒီအိမ်မှာအငယ်ဆ
ဟုတ်တယ်ဆစ်ဆစ်ကောင်းလေးညင်လိုက်တယ်အဲ့ဒီခါသူရိယာမျက်ခုံးနှစ်ဖက်ပင့်ချသွားပြီးတော့ဆစ်ဆစ်ကိုရှွှေရှွှေမြူးမြူးလေးကြည့်ပြီးတော့ဒါဆိုကျွန်တော်တတိယဆက်ဆံမှာပေါ့ဟုတ်တယ်လေဆစ်ဆစ်စိတ်မကြည်တဲ့အခါအရင်မခေါ်နဲ့โอเคသူရိယာမြူးမြူးလေးလက်ဖြတ်တီးတယ်ဆစ်ဆစ်ကသူရိယာရဲ့လက်ဖြတ်တီးဟန်လေးကိုသဘောကျပြီးတော့လက်ဖြတ်တီးလိုက်တဲ့သူရိယာလက်ကလေးကို
tu ma ye, ta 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 မပြောဘူးလို့ပြောပြီးတော့အပေါ်တက်လေးကတည်းစီကိုပြေးတက်သွားတယ်။လေကားနာရောက်တော့နောက်ပြန်လဲပြီးတော့ပြောပြစရာလား။အဲ့လိုရှိပြီးပြောပြီးတော့စစစကအပေါ်တက်ပြေးတက်သွားတယ်။တမင်ပြိုမာလေးလို့ဖြတ်လန့်နေပါတယ်။စစစကတကယ်ကလေးပစ္စည်းလေးလိုပဲနော်မ။ဟုတ်တယ်မောင်လေးရဲ့အဲ့ဒါကြောင့်မပြောတာပေါ့။မောင်လေးကိုစစစလေးအောင်လှူလာတာမဟုတ်ဘူးလို့မမရှင်းပြနေတဲ့အတန်နောက်မှာသူရိယာအတိုင်းမသိကျင်လို့သွားမှန်းစစစ
စုတည်ချင်တဲ့ဟွန်းပြောပြစရာလားပြောမပြပေမဲ့အဖြစ်ပြက်လေးကိုမြင်ရောင်လာမိပါတယ်စစ်စစ်တို့အုပ်စု shopping mall ထဲမှာပတ်နေတော့စစ်စစ်လက်ခနဲမြင်လိုက်တယ်လေသူ့ဘော့အမေငနေသားကအရက်ရောင်းကောင်တာမှာအရက်ပလင်းတချို့ရွေးဝယ်နေရပါအဓိကတော့အားလုံးကဝယ်မဲ့ပစ္စည်းတွေကိုပဲအာရုံရောက်နေတာမို့စစ်စစ်သူ့ကိုမြင်သွားတာမယိမ့်မိကြပါတက်တာတို့အားလုံးမယိမ့်မိတာကိုစစ်စစ်ပို့ပြီးတော့သဘောကျသွားတယ်ဒါနဲ့အရက်ပလင်းတွေဝယ်ပြီးတော့ထွက်သွားတဲ့သူ့နောက်ကိုမတိမတာလိုက်ခဲ့တယ်တခြားဘယ်ဆိုင်အောင်မှသူ့မဝင် shopping mall တွေကကားပါကင်စီကိုတန်းသွားတယ်စစ်စစ်ကသူများမသိအောင်ခိုးချောင်ခိုးဝဲလောက်ရတာဝါသနာပါတယ်လေတငယ်ချင်းတွေမယိမ့်မိသလိုသူလည်းမယိမ့်မိပါဒါကြောင့်စစ်စစ်တကူတည်းပို့ပြီးတော့သဘောကျနေတယ်မာစီတီကားဖြူလေးကိုသူမောင်းထွက်သွားတော့ဆစ်ဆစ်နေမတဲ့လားပါကင်ထိုးထားတဲ့ဆစ်ဆစ်ကားပေါ်လွှာကနေတက်ပြီးတော့သူ့ကားနောက်ကမတိမတာဘိန်းလိထွက်ခဲ့တယ်။သူကတော့တစိတ်တီလွန်အားကြီးနေတယ်။ပတ်ဝန်းကျင်ကိုလည်းနည်းနည်းမှဂယူးဆိုင်ဟန်မတူပါ။အဲ့ဒါလေကောင်းတယ်ရှင့်။ရှင်ဂယူးမဆိုင်တော့ဆစ်ဆစ်နောက်ကလိုက်ကြည့်နေမှမသိတော့ဘူးပေါ့ဟုတ်တယ်မလား။ဒီလိုနဲ့သူ့ကားလေးကမြို့ပြင်နားမှာစင်ကြေပုံးရက်ွက်လေးစီကိုရောက်သွားတယ်။အဲ့ဒီရက်ွက်ကအချံကျယ်ရီများတယ်တိမ်နဲ့တိမ်ခလန်လန်ဝေးတယ်အပန်းပြေအနားယူဖို့တိတ်ကောင်းတဲ့ရှင်ဝန်မျိုးပါခြံဝိုင်းနေထဲမှာတန်ရင်ပင်နဲ့စားပင်နဲ့စုံလင်လာတယ်သူ့ကားလေးကအစိမ်းရောင်တက်တန့်လို့ဆိုင်းဘုတ်တက်ထားတဲ့ခြံကျဲကြီးရှိကိုထိုးရက်သွားတယ်အဲ့ဒီခြံကြီးကတခြားခြံတွေထက်ပိုချေတယ်တယောက်ယောက်ကတကားချက်ချင်းဖွင့်ပေးရတယ်သူ့ကားလေးအဲ့ဒီခြံထဲကိုမောင်းဝင်သွားတယ်သူ့ခြံကသူများခြံတွေလိုမဟုတ်ပါအုံယိုးအလုံးပိတ်ခတ်ပြီးတော့တကားကလည်းအလုံးပိတ်တန်တကားကြီးပါအထဲကိုအလယ်တကူဘာမှမမြင်နိုင်တာမျိုးပါသူ့ကားလေးခြံထဲဝင်သွားတာနဲ့ခြံတကားပြန်ပိတ်သွားတယ်အဲဒီအခါစစ်စစ်ကောင်းနဲ့မြူးကြွားတဲ့အထွေလေးဝင်လာတယ်အဲဒီအထွေလေးဝင်လာတာနဲ့စစ်စစ်ဒုကလေးနှံ့ပြီးတော့သူ့ခြံတောင်းနာမှာကားကိုထိုးရက်လိုက်တယ်ပြီးတော့ကားပေါ်ကဆင်းပြီးတော့ခြံတကားနားကိုပြေးကပ်သွားတယ်စိတ်ပိတ်ထားတဲ့တကားကြားကနေခြံထဲကိုစစ်စစ်ချောင်းကြည့်လိုက်တဲ့အခါမှာတော့အပပသူ့ခြံကြီးကကျဲသလိုနှစ်ထပ်အဆောက်အုံတွေကခြံတစ်ခုလုံးအနက်ဆယ်လုံးခန့်ရှိတယ်အဆောက်အုံတစ်ခုနဲ့တစ်ခုကြားမှာမျက်ခင်းစိမ့်နဲ့တက်တန်းရင်ပင်ကြီးတွေချားရီသူ့ကားလေးဝင်သွားတာကခြံရင်ညာဘက်ကခင်မီလာပါတဲ့တစ်ထပ်တိုက်လေးစီဟိုပါပစွန်စီသွေးရောင်ဆေးထုတ်ထားတဲ့အဲ့ဒီတိုက်ကလေးကနှစ်ထပ်ဆောက်အုံတွေထက်ထင်ပေါ်သလိုနေချင်းစပွဲလေးကောင်းတယ်။အခွင့်ရေးရတဲ့တနေ့ဒီခြံကြီးရဲ့ကိုကိုဝင်ပြီးတော့လေးလာအောင်မှစစ်စစ်ကအတွေးလေးနဲ့အစိမ်းရောင်တက်တန်းလို့ဆိုင်းပုတ်တက်ထားတဲ့သူ့ခြံရှိကနေကြောခိုင်းထွက်ခဲ့တာကမြူးရွှင်စွာဖြစ်ပါရီ။ဘသူမှမရှိမိအောင်တိတ်တိတ်ကလေးခိုးချောင်းခဲ့တဲ့အဖြစ်လောက်ပြောစရာကောင်းတာဘာမှမရှိဘူးရှင်ရဲ့။ဘာလဲဒဒီ။ဒါဒဒီရိုးမိသားစုထမင်းစားဖိတ်ထားတယ်။အဲ့ဒါသွားရအောင်လေ။အမေသူရိယာတော်တော်တွက်နေရပေါ့။သမီးရဲ့အဲ့လိုမပြောပါနဲ့။သမီးဆက်ဆက်ရေးတင်းခဲ့တော့ကသူ့ခင်ဗျာတော်တော်စိတ်မကောင်းဖြစ်ရှာတာသမီးရဲ့
တမီးအတို့လိုလိုလားလားခင်ခင်မင်မင်ဆက်ဆံလာတော့သူ့ခင်ဗျာဝမ်းသာလုံးလို့ဝဲ့မမီတို့တမီးသားစုလုံး Crown Food Center မှာနေ့လယ်စာကျွေးပေးရစီရဲ့လीကျွေးတော့လဲစားတာပေါ့မဟုတ်ဘူးလားမမဟုတ်ပါရှင်ဟုတ်ပါကိုပန့်ရောမဖိတ်ဘူးလားသူရဖိတ်ပါပါကောင်းနော်မမီဝင်ပြောကမှစစ်စစ်ချင်းနဲ့သွားတယ်။ကိုပိုင်ကမကြခင်စစ်စစ်တို့မိသားစုဝင်ဖြစ်လာတော့မှလေဖိစာတောင်ရိုက်နေပြီမဟုတ်ပါလား။သူရိယအဲ့လိုနားလည်နေတာကိုစစ်စစ်သဘောချသွားတယ်။အဲ့ဒါဆိုသွားမယ်လေ။တမီးပြင်ဆင်အောင်လေ။ဒဒီအဲ့လိုဝင်ပြောတော့စစ်စစ်သဘောချစွာရှိမိတယ်။ဟုတ်တာပေါ့စစ်စစ်အလားပြင်ရအောင်မေ။အိနေရင်မို့လွတ်လပ်ပေါ်ပါစွာဝတ်ထားတဲ့အကောင်ဝင်လေးနဲ့အပြင်သွားလို့ဘယ်တင်တော်မလဲ။ကောင်ဝင်လေးကပေါင်တဝက်တသားလေးမဟုတ်လား။ကဲမြမြန်သွားပြီးတော့အလားပြန်တော့လေညီမလေးရဲ့ဟွန်းအမတိုက်တိုက်တွန်းပြောတဲ့အခါမှာတော့ဆက်ဆက်နှကန်းလေးစူသွားတယ်။ဘာဖြစ်လို့လဲသမီး။မမီးကကေယူဒီဇိုင်းနဲ့မေးတယ်။ဆက်ဆက်ကအနွယ်ဆိုးဆိုးဟန်လေးနဲ့မမီးပကုံးပေါ်ခေါင်းလေးငယ်ဆောင်ရင်းနဲ့မမစိတ်မရှိကြတော့ဘူးဖြစ်မယ်။အမေမမကမျက်စောင်လှလှလေးထိုးတယ်။မမီးကမမဘက်လှည့်ရင်းနဲ့အရှိကမောကပြောတယ်ဟုတ်သားပဲတမီးကြီးကလည်းတမီးငယ်လေးစိတ်ကြိုက်ဖြစ်ပါစေလားလို့ဘသူကမဆောင်ပြောလို့လဲမမီးရဲ့ကြီးကြစရာမရှိကြီးကြချင်ရတယ်လို့အရွယ်ကကလေးမဟုတ်တော့ဘူးယောက်ျားပေးစားလို့ရနေပြီလေဟဲကြီးစန်းမမနော်မဟုတ်ဘူးလားတတိဟုတ်တာပေါ့တတိရပါဟုတ်တာပေါ့လို့ပြောလိုက်တဲ့အခါမှာတော့မမီးရပါလိုလိုလားလားရှိပါတယ်စစ်စစ်ညနာလေးပို့ဆူသွားပြီးတော့တော်ပြီတော်ပြီတတိရောမမီးရောမမရောမကောင်းโอ้ซึซึกก็เอาโลไล่ตะโลโลบาโลโลเนี่ยอะคูเราจี้บาล่ะเปียวไล่ตาเมียตอบีตอบีเดรุบาตาตั้วจ่าတော့ဟမ်တမီးလေးကမလိုက်တော့ဟူလားဆစ်ဆစ်ခြေလေးဆောင်းလိုက်တော့မမီးပြပြတလဲမေးတယ်ဒဒီနဲ့မမကလည်းဆစ်ဆစ်မလိုက်မှာကိုစိုးရင်နဲ့မျက်နှာမျိုးနဲ့ကြည့်တယ်ဆစ်ဆစ်မျက်နှာလေးမော့ပြီးတော့ထားလိုက်တယ်မလိုက်လို့တော့မရအောင်เนาะတမီးဘသူကညင်းလို့လဲဟမ်မိသားစုဝင်နေဟင်းငနဲဖြစ်ပြီးတော့မျက်နှာတွေရွှင်မြူးသွားတယ်ဂျင်းလေးမလိုက်ရင်မောင်သူရိယမျက်နှာမကောင်းဖြစ်သွားမှာ哦မိဘနှစ်ပါးကတနာလာတယ်။တမီးကလိုက်မယ်ဆိုတော့လေအားလုံးရှင်မှာပေါ်ပါသွားပြီးတော့ကဲကဲမင်းမြန်ပြန်မာတော့တမီးငယ်ရေမမီတို့အရင်သွားနေကြလေစစ်စစ်နောက်ကနေပြီးတော့လိုက်လာခဲ့မယ်မကြစရာဘူးဒဒီနော်ဟိုဒဒီတို့သွားနေလိုက်မမကကိုပိုင်နဲ့တွေ့ချိန်နောက်ကျမှကိုတွေ့ပြီးတော့တမီးကိုမင်းမြန်ပြင်ဆင်ခိုင်းတာမသိဘူးထင်မနေနဲ့ဟွန်းစစ်စစ်ဆိတ်ရှိတဲ့အတိုင်းပြောချလိုက်တော့မမီနဲ့ဒေဒီကရှိတယ်။မမမျက်နှာလေးရဲမဲ့သွားပြီးတော့ရှက်စိတ်နဲ့မလုံမလဲဖြစ်ပြီးတော့စစ်စစ်ပခုံးလမ်းပုတ်တယ်။ဟွန်းညီမလေးကလည်းမဟုတ်လို့လားမမရဲ့စစ်စစ်ရိမ့်မိရဲ့နော်။ကဲမမလည်းဒေဒီနဲ့မမီတို့နဲ့အရင်သွားနေလိုက်ဆင်နောက်ကလိုက်ခဲ့မယ်ဒါပဲ။မမပါပြင်ရေးရေးလေးကိုချက်စနိုးဖြစ်ကင်ပြီးတော့ပြောတယ်။စစ်စစ်အပေါ်တက်ကိုလည်းပြေးတက်ခဲ့တယ်။ဒေဒီမမီကတော့ညီမနှစ်ယောက်ကိုကြည့်ပြီးတော့ရှင်မောနေပါတယ်။စစ်စစ်ပြောတာကိုဒဒီတို့ကလည်းသဘောကျနေပါရဲ့။ကဲသမီးကြီးဒဒီတို့အရင်သွားနေမယ်လို့နှိုးဆော်ပြီးတော့နှိုးဆော်တဲ့အတိုင်းလေဒဒီနဲ့အတူမမပါသွားပါရဲ့။မသိရင်ခက်မယ်။မမမျက်လုံးမှာဘာကိုတောင်းတပြီးတော့မြင်အောင်နေလဲဆိုတာစစ်စစ်သိတာပေါ့။သိအောင်တင်မကအောင်မြင်လဲမြင်နေလေ။လူရှိမှဆိုကိုပိုင်နဲ့မမကအင်ဂျရီရပြီးတော့မခုံးတက်တဲ့ကြောင်လေးတွေလို့နှစ်ယောက်တည်းဆိုချက်စိတ်တွေကြွားပြီးတော့တယောက်ကိုတယောက်ကြည့်နေတာထွန်းဖောက်မတက်ပါ။အကြည့်ရတင်လားဆိုတော့မဟုတ်သေးဘူး။ရှင်ခွေထဲမှာဖတ်ထားရုံနဲ့ကိုပိုင်ကအာမရသေးပါမမမျက်နှာလေးကိုမေးပြားလေးကဆွဲယူပြီးတော့နှကန်းချင်းချစ်ခေဆက်လိုက်တာများဆက်ကတ်နေလွန်ပြီးတော့မိနစ်စီရောက်တဲ့အထိပါမထင်မဲ့ပဲမြင်လိုက်ရတော့ဆစ်ဆစ်ပါအသက်ရှူမှသွားတယ်အံ့ဩတာလေးပါပြီးတော့ကိုပိုင်နန်းလိုက်လို့မမစိတ်ဆိုးမှန်ဆိုးဖြစ်သွားမယ်လို့လည်းဆစ်ဆစ်ထင်နေတကယ်တမ်းမှာတော့ဆစ်ဆစ်ထင်တယ်လို့ဖြစ်မလားပါကိုပိုင်နန်းလိုက်တာလေးကိုမျက်နှာချရင်းနဲ့ဇိမ်ခံတယ်လို့ငြိမ်သက်နေတဲ့မျက်နှာလေးကချစ်စိတ်ကလေးနဲ့ကြည်မွေ့နေပါတယ်ကိုပိုင်နှကန်းကိုလည်းမမလက်ချောင်းလေးတွေနဲ့တရွတရဆော့ကစားနေသေးတယ်။ဒီတော့ကိုပိုင်ကလည်းမမနှကန်းလေးကိုနန်းယုံနဲ့အာမရသေးပါ။လေတိုင်းနောင်နာရီအထိမွတ်သိပ်ဖွယ်နှကန်းစကြက်ချက်လေးရဲ့စစ်စစ်ကအံ့ဩရင်းနဲ့ကြောင်တောင်လေးကြည့်နေရကနေကားတန်ကြလို့ဖြက်ခနဲ့အတန်ဝင်လာတယ်။ဒဒီနဲ့မမိကလေးဖော်တီကိုအောက်ကိုရောက်တာနဲ့မမနဲ့ကိုပိုင်ကထင်တိုင်းဖြစ်နေတယ်လို့စစ်စစ်ကလည်းအောက်ထက်ကိုပြေးဆင်းလာရင်းနဲ့အေကန်အဝင်မှာခြေလန်းနေတန်းခဲ့ရတာမဟုတ်ပါလား။မမီတို့ပြန်လာတာသိတော့ကိုပိုင်နဲ့မမလူချင်းခွာတယ်လို့စစ်စစ်လည်းဘသူမှမယိမ့်မိအောင်အပေါ်တက်ကိုပြန်ပြေးတက်တယ်။စစ်စစ်ရင်မှာတော့တတိုင်းတိုင်းခုန်နေပါရဲ့။မမနဲ့ကိုပိုင်ရဲ့မျက်နှာတွေကိုမြင်အောင်လေစစ်စစ်ရင်ထဲမှာရှက်ရည်ဖြစ်တယ်လို့ကြည်နူးတယ်လို့လည်းရှိနေတယ်။အချစ်ဆိုတာဒီလိုဖီလင်းနေနဲ့မျောနေတာမျိုးလား။ချစ်သူမထားဘူးသေးတဲ့စစ်စစ်နှလုံးသားအရင်လေးကသွေးတိုးဆန်းကျင်စိတ်နဲ့လှုပ်ရှားလာတဲ့အခါမှာမျက်ဝန်းထဲမှာလည်းသူ့ကိုမြင်အောင်လာတယ်။သူလည်းစစ်စစ်ချစ်သူဖြစ်ပြီးဆိုပါတော့ဒီလိုအနမ်းနေသူ့ပေးလိုက်ရင်
Xiang yang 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 ni, sesen nak kango, sesen biang biru sami ni, sesen nak kali ga isan ni wari, mama nak kali so nui pun ni mawen no, oh, bahari tu ni wari, aye ji ya tu ya cuy mac ni leca sahwe ayak tua boli, setia mama ni ko bay song dua jen, pobi wa ya si jenis si danane, aye lu la ya raga, mama ru cedu bawa ko sana milola, damam ho, aja milola, kue kue caca sesen mati be me, alap jenis lai da, nausu nak kan sozi kani maro. ขัดจุดเดียวเชลโลนี่เลยอาจารย์ก็ผู้อิสุจวนี่เสียสิ่งนักแข่งพิพิลิกาประตูตัวเลสราโกเสียสิบบาทอาจารย์ได้ไม่หนีมีอาบังเสียสิ่งละกายฟงลีทามีรามุกามาวนี่เสียสิ่งก้าวเฉียงโชลัยปีรอแลมบีเชลโลนี่นี่พิจิตรมาทุรวิโมแอนดี้เอเกอเชจไลเดกามาวยังฟงพิโรแอนดี้เอพิไนเนลูเลพิโรยาตโลมาพิไนมูลูเลพิโรยาวารีจะเป็นเมฟงพิโยงกามาวนี่เฟลิมโยเสียสิ่งที่พอมาจุยบังอายุงกูฮูเบติบะมาปูจิง กามาวยังก้าวสิวอายุงโบฟงพิโยงฟงพิโยอายุจะคู่เรื่องลูกชายก็ปูก้าวเมลุเสียเสียเทนี่เทนี่อาจารย์ก้าวเลี้ยวยับปีรอฟงไก่ไล่เดย์ฮัลโหลเฮ้งารู้ว่าฮะที่บาร์เรเชอรี่เกสุฉันคู่ประมาณเลยสมุทรสงฆ์อัตว์อ๋อสมุทรสงฆ์ยังเลี้ยวท่าจังพี่เมย์เชอรี่อารมณ์เชื่อฟงคนนี้จ้าลาบีอะคุมาฟงมีดาเก็บเบี้ยปากีซะเชอรี่รู้สิวลาเก้ฟิตูคอฟฟี่ใส่มาเชอรี่อารมณ์สั่งเลยจ้าเว เชอรี่ด้วยลูยาเปียวเปียวฟงชาตัวนี้ซึ่งเป็นคนเล่นเปียวเปียวเนี่ยตัวรู้จะตายก็ที่ลูเว่อสุไลโฮตัวไลที่ลาไลวิลลี่เนี่ยเปียวเปียวนี่จะตีมาหกปาละซึ่งก็เปียวเปียวนี่จะเป็นแม่มาโลเอ็นด้วยมุลโลโก้เซมเวนซาบูดูโม่จะได้เล่าดีกูไล่กูในยาร์เรลี่เล่าลูยาลาโก้เลยซึ่งเปียวเร่ลุงเอซูราเปียวจะเชื่อเปียวไล่ลูจะเชื่อเล่าไล่ดีมาหกปุ๋ละ เดี๋ยวนี้ทุกอย่างเลยชอบไปไล่เอาไหมซึ่งสิ่งที่ดีมากพี่อ๋อการเสพยาโน้บุพเพเนี่ยเข้ามาหรอซึ่งสิ่งการใช้มาเป็นสิ่งเดียวที่ไม่มีเด็กการจะซีบ้างมาสิ่งที่พี่อย่างยัดทารามยาหน้าเป็นมากกว่าซึ่งสิ่งการตั้งใจจะนิสิบไปอายุยาวนี้เลยซึ่งสิ่งการห้องที่เป็นไล่ดอกการใช้กันจะการจะเช็คเวลาเลยซึ่งสิ่งใช้จริงไล่ดอกการบอกว่าสั่งอะไรตัวพี่อ๋อซึ่งสิ่งกลุ่มเลยจอดแต่ไม่ได้เช็คตัวเลย สมัยจ้าตัวสไตล์เล็บพี่ยงมาก็ดีจีแล้วเนี่ยตัวมุยากะสิ่งที่ตัวนี้เนี่ยตัวลูกพี่สิ่งเลยสิ่งที่เราเคยทำยาพี่ยงจะก้าวไปไหมตัวเนี่ยนับผู้ด้วยทุกเดือนสายยามาโกรอจะเทนเทนเองบ้างเก็บไปเลยสิก้าวว่าสิ่งเดียวจะลองจะปิดตาเชนเลยเอาพี่ยงนี่ยากะไม่เป็นยามอยู่มาหกปีไหมเนี่ยเราไม่อยากเอาแต่งก็อ้อสาปานี่เลยสิ่งที่เราเทมุก้าวว่าสิ่งยามาไม่ใช่ลาบ้างปวงเจียวจีรอก้าวตัวก้าวลากาชินี่เลย สมุทรสงครามสุโขทัยกาจันลิมิตต์ตัวนี้ซึ่งลีปัจจุบันนี้เลยโหมันซึ่งเราไม่เอาละไม่เอาตัวอ่ะเปียเปียลีเปียวเนี่ยซึ่งการนาที่ยาวนานเลยซึ่งในคันลีสู้ชนเนี่ยซึ่งก็ซึ่งมันตัวไรเดย์ยูดีเอโมซึ่งเอออปีรอขยันยุบเชตัวรามิวบังซึ่งก็ซึ่งมันลีตัวไรจ่อประตูมามามูจะเดซึ่งยังมุ่งไปหาลีปอลารี สิ่งมันตัวไหนเจ้าตัวเจมี่เห็นตัวเลยที่เดินทางในนักแข่งกูอันนี้เงียบเชียวเลยพี่อ๋อนี่มีสิ่งเกี่ยวกับเกี่ยวกับสิ่งเกี่ยวกับปากีสานเลยอเมซึ่งคือผู้มีเทไลเดอร์ตัวมีนาฬิกาชิมิมลูพี่ตัวเลยก้าวมาสั่งอะไรซึ่งก็ตัวก้าวพี่เชียงจีเลยจีจีบอกซึ่งยุ่ยใจหันลีเน่ตัวเชียกูหันลีจอบีอ่ะชอบพี่ไล่ตีเลยก้าวมาเพียบพี่ลีก้าวสีเป็ดทาร์เรซึ่งก็ ดูแล้วสเก็ตพ่อพ่อมองลีเน่เขาแบบยาจีอยู่แบบทารีโอแล้วมาปาร์เรเองจีมาอ่ะบอกก็จะเกลี่ยเทวทารีซึ่งก็ปองตัวทารีปูมาอยู่กับลีลูเชื่อเสวยพี่นี่เลยที่จะลงตาลีริกาอาซาเว้นเนปิโอเซนซีทารีฟูเชมพิโอลีกาที่จะเว้นเนปมาพิโอพิโอพิโอเล่นียากาอาซาตัวมีนตัวมามาเลยบ้างเก็บอยู่เชื่อประตูเลยซึ่งยันจุดเดิมยันอาลีมอทายเนมีไรเดย์ตัวมีนเอาพี่นี่ไรปิโอ อาบดูเลสว่าไม่มาตีเวเน่ปาลูงาโอสแลนซาเลยปาลูงานากูไล่ชาวนาเลยพี่อายอะคุมาพยายามมาจานเน่สแลนซาอะไรทั้งหลายปาร์โอพี่อาจีพี่สิทธิ์บอกลูกอยู่ซาลูยาเลยอนาคตเด็กก็ไล่ชาวนาหรอยูตาตาไม่ใช่ไหนน้องพี่อายชินชินพาพี่ไล่เด้ซึ่งซึ่งซูซูซึ่งเน่ตุ้ยเชียร์เน่ไม่ใช่ไล่เด้ซึ่งซึ่งเด็กๆก็ไล่ชาวนาตุ้ยอามามาหัวดังแต่จ้าซึ่งซึ่งตีบ้านเน่ไม่ใช่ไล่เซม่า ตัวมีคนเล่นเป็นปีอ๋อคะแนนตัวลูกพี่ยังเนี่ยพาเลยไม่งั้นฉันว่าที่งั้นฉันเนี่ยที่ไล่ไม่ชาวลูกยิ่งจะน่าละไม่ชาวเมาว่าทนายไม่เปล่าฮึซึ่งเปล่าไม่ยังไล่ยังเลยตัวมันตีได้กี่ซะซึ่งก็ชาวมาเรื่องเว้นแค่สี่ละโน้เว้ที่เปล่าเปล่าไล่จ่อซึ่งก็ตัวสั่งจีบีอ๋อว่าทนายมันพาลูกเธอเนี่ย
ခနဲ့တဲ့တဲ့ပြောပြီးတော့တယောက်တလို့ရေးပြီးတော့သူ့လက်ကင်ဖုန်းထုတ်တယ်ဖုန်းနဲ့တင်းထားတဲ့ပုံရိပ်တစ်ချို့ပြရင်တယ်ဒီမှာကြည့်စမ်းမောင်ဘာတူလဲတော့ဟမ်စစ်စစ်ရှေ့ရောက်လာတဲ့သူ့ဖုန်းနဲ့ကပုံရိပ်တယ်ကြည့်စမ်းမောင်သူ့ချန်နယ်စစ်စစ်ခိုးချောင်းနေရဲ့လှူရှားမှုပြီးအပြည့်အပြည့်ညာပြောထားတဲ့စစ်စစ်မျက်လုံးလေးကအခုတော့ပြူရကြပြီသူကအနိုင်ကြီးပိုင်းပြီးတော့ဘယ်
ကိုသူစုပ်ကင်ပြီးတော့ဘာမိအိတ်ထဲထိုးထည့်ရင်းနဲ့ပြောစမ်းမအဲ့ဒါညီလေးမဟုတ်ဘူးလားမသိဘူးဟွန်းစစ်စစ်အရှက်မပြေစွာပြောရင်းနဲ့ရှေ့မှာရှိနေတဲ့သူ့ကားကိုတွန်းပစ်ပြီးတော့ကားပေါ်တက်ဖို့ပြင်နေမသိလို့မရဘူးပလဲစစ်သူကစစ်စစ်တွန်းပစ်တာကိုခံပြင်းသွားဟန်တူတယ်စစ်စစ်လက်တစ်ဖက်ကိုပိုင်ပိုင်နနိုင်ဆွဲပြီးတော့ပြောတယ်ဖဲလို့လွတ်ချင်ပြောမှလွတ်မယ်ရှင်တော့ရှင်တော့မလုံးနဲ့ပြောစမ်းမရှင်တင့်ပြီးရောပေါ့ဟေးငါတိလို့မေးတာပဲမင်းဘာလို့ညာလဲရှင်မတိဦးထင်လို့ပေါ့နေပါအောင်ရှင်ကဘယ်ရဘလို့တိကျင်လားဆစ်ဆစ်ဟမ်မဆောင်နိုင်တန်းခေါင်းငင်းလိုက်ရတယ်ဟုတ်တယ်လေဆစ်ဆစ်လှုပ်ရှားတဲ့ပုံရိပ်တွေသူအမိဖန်ထားနိုင်တာဘာကြောင့်လဲအသေးချာတိကျင်လားတယ်သူကစုပ်ကင်ထားတဲ့ဆစ်ဆစ်လက်ကိုလှုပ်ချရင်းနဲ့ငါချန်နယ်မှာကင်မရာတက်ထားတယ်ဟွန်းဟုတ်တယ်ဘာဖြစ်လို့လဲတိကျင်သေးလားဟွန်းဘာဖြစ်လို့တခိုးရီကိုစိတ်မချလို့ဖျားကြီးစစ်စစ်နှကန်းလွားလေးတတော်ကြီးပွင့်ဟသွားပြီးတော့အန်အော်ဘေးမျက်လုံးပြုတ်နဲ့ကြည့်မိတယ်။"သူကစစ်စစ်ကိုတခိုးမလို့ယူဆတာလား။သူပြောပြီးရနဲ့စစ်စစ်ကိုပြုံးမဲမဲဆိုင်ကြည့်ပြီးတော့သူ့ကားစီကိုသူရှောက်ထွက်သွားတယ်။နေအောင်စစ်စစ်ဆက်ခနဲကိုလေးတုံပြီးတော့တီးမခန့်လို့စင်းနဲ့ဟန်တာလိုက်တယ်။သူမမှုပါ။ကားပေါ်တက်ပြီးရနဲ့ရှော့ခနဲကားမောင်းထွက်သွားလိုက်တာစစ်စစ်ကိုလှဲ့မကြည့်စတဲ့မှာမကြည့်ဘူးရှင့်မကြည့်ဘူး"တတရုတ်တစ်ဖွဲ့လုံးဝိုင်းဟားတယ်အရိခာစစ်စစ်မျက်နှာလေးတွန့်ဆိုပြီးတော့ရီစရာပါလို့လားရီစရာပေါ့ဟာရီစရာထက်ပိုကြီးဖို့ကောင်းတာပေါ့ဟာအဓိကနဲ့ဇောပါရီစပြောကြတာကပပတ်ဆက်ဆက်ဝမ်းသာကြဟန်နေပါစစ်စစ်ခံရတာကိုသူတို့ရီနိုင်သေးတာစစ်စစ်ခံရခက်တယ်လက်လန်းမရအဓိကဇောကိုတပြန်ပြန်ရိုက်လိုက်တယ်အဲ့ဒါရီစရာမဟုတ်ဘူးစစ်စစ်ခံလာရတာလေချယ်ရီသေးဝင်ပြောတာကစစ်စစ်ကိုဝိုင်းမရကြဘူးပါဟုတ်တာပဲရှင်တော့ကလည်းစစောရုံးကဝိုင်းရီရဲ့အထဲပါတဲ့ပန်းနုနုပါစစ်စစ်ဘက်ကဝင်ပြောပြန်နေစစ်စစ်ကအားလုံးကိုမျက်စောင်းထိုးတယ်အမေရှင်လဲဝိုင်းရီပြီးတော့ဟိုလူကိုမြင်ကက်လို့ပါဟဟုတ်တယ်ဟုတ်တယ်ထိုးလဲဟိုလူကိုမြင်ကက်လို့ဘယ်နဲ့ကွာဒီရုပ်ဒီရည်မျိုးနဲ့တခိုးဆွဆွဲရတယ်လို့ဟုတ်တယ်အဲ့ဒါစစ်စစ်မကျေနပ်ဘူးတငယ်ချင်းအားလုံးစစ်စစ်ဘက်ပါလာတာကြောင့်စစ်စစ်ရင်ထဲမှာဖြစ်တဲ့အတိုင်းပဲထုတ်ပြောမိတယ်စစ်မကျေနပ်တယ်လို့ပန်းနုနုလည်းမကျေနပ်ပါဘူးဟုတ်တယ်စစ်စစ်ချေလည်းမကြည့်နဲ့ဘူးအဲ့ဒီငနေကိုတခုခုပြန်လို့ရအောင်လားလောက်ရမှာပေါ့စစ်စစ်ကိုပြောလိုက်တာများတခိုးရီကိုစိတ်မချလို့တဲ့အာမနာရှာမကြုံနဲ့အဲ့ဒီရှာကြီးကိုဖျက်ပြစ်လိုက်ဖို့ကောင်းတယ်။အိုးမင်းမြင်သမျှဖမ်းပြီးတော့ဆွဲဖျက်ပြစ်လိုက်ချင်တယ်အမလီစစ်စစ်အာဘာဒရပြောချလိုက်တော့အဓိကတော့၃ယောက်ကတကူလုံးတွန့်သွားကြတယ်ယောက်ျားလေး၃ယောက်စလုံးဖျက်ပါတယ်အဲ့ဒါဘာဖြစ်တာလဲ။အော်မင်းမြင်သမျှဖမ်းဆွဲပြီးတော့ဖျက်ပြစ်မယ်ဆိုလို့ချက်သီးထသွားတာပါဖျက်တာဖျက်ပြစ်စစ်စစ်ကြီးဖျက်ပြစ်အဲ့ဒီငနေမျိုးတုံးအောင်ကိုဖျက်ပြစ်မလီမဟုတ်တာတွေတော့မတိုက်တွန်းပါနဲ့ဟာဟွန်းသူ့ယောက်ဖမဟုတ်တာနဲ့အေးလေအဓိကယောက်ဖဆိုလို့ရှင်အဓိကပဲအထီးခံမလဲသူ့ဟာမဖျက်နဲ့ငါ့ဟာဖျက်ပြီးတော့ဆိုတော့ကော့ပြီးမှာဘာလို့လဲဇောကရူးကြမှုကြောင့်ပုံစံနဲ့လက်ညိုလေးကော့ပြီးတော့ပြတယ်စစ်စစ်အမြင်ကက်ကက်နဲ့ဇောလက်ညိုလေးကိုကင့်ထားတဲ့ရင်းနှီးကွက်ထဲကိုထိုးထည့်ပေးလိုက်တယ်ဟာပူပူရဲ့ဟာစောတရားလက်ညိုးကနေတဆင့်တကူလုံးကိုပူသွားသလားခန်းစားလိုက်ရတယ်။နောက်တခါအပူလေးပြောကြည့်တိလားဒီထက်နာပြီတာမှန်။ဆစ်စစ်ကလည်းဟာငါရီစရာပြောတာဟူပူလိုက်တာ။လက်ညိုးလေးကိုတဖူဖူမှုတ်ရင်းနဲ့ဇောခမညာအလူရက်ဖြည့်ရှင်းရရှာတယ်။မပြောပါနဲ့ဆစ်စစ်ကအတီတန့်ပြောနေရတိချာနာထောင်မှာပေါ့။ကဲပြောဆစ်စစ်အဲ့ဒီငနေကိုနေပါလို့ချင်လဲ။တတဝင်းမေးခြင်းမှာဆစ်စစ်ကော်ဖီတငုံစိန်ခံတောက်ပြီးတော့မှသူ့ချန်နယ်ကိုပြန်သွားချောင်းခြင်းနဲ့ဟာအဲ့တော့မဖြစ်ဘူးထင်တယ်နော်။သွားချောင်းတာနဲ့မိမာပဲ။ပန်းနုနုပြောတာကစိုးရင်စွာပါ။စစ်စစ်ကစိတ်ထက်သန်နေတာမို့မိပါစီပေါ့စစ်တော့ခိုးဖို့ချောင်းတာမှမဟုတ်တာ။တော်ကြအမိဖမ်းပြီးတော့ရဲလက်အလိုက်အရှက်ခွဲကုန်မှာစစ်စစ်ရဲ့။ချယ်ရီသွေးလဲစိုးရင်စိတ်ဖြစ်လာတဲ့အတိုင်းပြောတယ်။တက်တာတို့၃ယောက်ကပန်းနုနုနဲ့ချယ်ရီသွေးကိုစိုးရင်မနေပါ။စစ်စစ်နီးတူစူးစမ်းကျင်စိတ်ကလေးရှိတာမို့ချယ်ရီကလည်းစိုးရင်စရာမရှိစိုးရင်နေပြန်မြာ။ရဲလက်အတိုင်းအဲ့လိုရမလားဟာသူ့ချန်နယ်ကငါတို့ကဘာခိုးဖို့ကြံတာလဲခိုးရဲဆိုရင်လက်တွေ့ပြခိုင်းလိုက်လေသူ့
ူကင်မရာအဖြစ်ပေးသွားလိုက်မယ်အဲ့ဒါလည်းဟုတ်တာပဲဟာဘန်နုချက်ချင်းသဘောပေါက်ပြီးတော့ထောက်ခံတယ်ဟုတ်တာပဲမဟုတ်ဘူးဟုတ်ကောဟုတ်တယ်သူကင်မရာတတိခံမယ်လေစစ်စစ်တို့တခုမဟုတ်ဘူးဆိုတော့သူတိဖို့လိုတယ်ပြီးတော့သူစိတ်အနှောက်အယှက်ဖြစ်သွားဖို့အရေးကြီးတယ်စစ်စစ်ခံပြင်းဟန်လေးနဲ့ပြောလိုက်တော့ Cherry သွေးကလည်းခေါင်းတဆက်ဆက်ညှိပြီးတော့ထောက်ခံတယ်အဓိကတော့ငကိုကလေးကစိတ်ဝင်စားတာကြောင့်ကဲအဲ့ဒါဆိုမြန်လေးလှုပ်ရှားရအောင်လှုပ်ရှားတာပေါ့ထူးထူးခြားခြားလေးလည်းဖြစ်အောင်လို့နေအောင်စစ်စစ်စဉ်းစားထားတာရှိရဲ့ဘာလဲအချိန်တန်တည်ရမှာပေါ့ဟာကဲကော်ဖီတောက်ပြီးတော့သွားကြမယ်โอเคတငယ်ချင်းတွေအားလုံးစိတ်တူကိုယ်တူဖြစ်ပြီးတော့လက်မလေးတွေထောင်ပြီးတော့တိုက်လိုက်ကြတယ်အဲ့ဒါသူတို့တငယ်ချင်းတွေသဘောတူတဲ့သင်္ကေတပါကျောင်းလက်တကြားအော်တန်နဲ့ဒုံဆိုင်ပြည့်တဲ့ခြေတန်သူ့ရဲ့တိုက်ပူလေးတုံခါပြီးတော့အော်တန်နဲ့ခြေတန်တို့လွှမ်းမိုးသွားတယ်တရဲဆိုတဲ့အော်တန်ကိုကြားလိုက်ရတာဖြစ်ပါတယ်အော်တန်နဲ့တိုက်ဝတကာကိုပိတ်လိုက်တဲ့အတန်ဒီပါထပ်ဆင့်ကြားလိုက်ရတော့ရေစက်အိယာဘောကထားရတယ်ဒီချမ်းမာနီလာရာဆင်းနေမကတော့ပါတခါမှတရေတစ်ပတ်ခြောက်တာမကြဘူးတလို့မကြုံလဲမကြုံဘူးပါဥလူမန်လိုတတိရှိရဲ့လူတောင်အော်ဟစ်ပြီးတော့ပြေးလာရတယ်ဆိုတော့ရေစလဲခက်လန့်လန့်တော့ဖြစ်မိတယ်ဥလူမောင်ရေစက်တရေကွာတရေဥလူမန်လမ်းဖြန့်ပြီးတော့ကြောက်စိတ်နဲ့တုံနေတယ်ရေစက်အခန်းတကာဖွင့်လိုက်တာနဲ့အိတ်ခန်းထဲတစ်ပါးရေးပြေးဝင်လာတယ်တရေဟုတ်လားဥလူဟုတ်တယ်တရေတွေမှာအများကြီးပဲတရေတွေကအများကြီးတဲ့သူလဲနည်းနည်းလန့်ပြီးတော့အိတ်ခန်းတကားကိုပါပိတ်လိုက်တယ်ဥလူမန်ကြောင်လုံးလို့မေးပါရိုက်နေတယ်ဦးရဲ့တသက်နဲ့တကူတခါမှမမြင်ဘူးမောင်ရင်ဟာတလောက်များတဲ့တရေတွေတေးသေးရောကြီးကြီးရောစုံးနေတာပဲဥလူမန်ပြောလဲပြောရင်ဘက်ကိုလည်းလက်နဲ့ဖိထားတယ်မျက်လုံးကလည်းနောက်ကျောင်းမအေးစွာတကားဘက်လှည့်ကြည့်လှည့်ကြည့်နေတရေတွေအစုံပဲဟုတ်လားဥလူဟာဒီလောက်များတဲ့တရေအစုဝေးကွာမြင်လိုက်တာနဲ့ကိုရှူရှူကထွက်ချင်လာတာကွာရေစက်မတိမတာတက်မလေးခြာရင်နဲ့အခုအဲ့ဒီတရေတွေရောချန်ရှိမှရှိမှာပေါ့ရေစက်စိတ်ကမတိမတာလမ်းပေမဲ့စူးစမ်းကျင်တဲ့စိတ်ကစိတ်စောလေးကြွာလာတယ်ဥလူမန်ကိုဖန်ကရဲကရေတခွန်းငှက်တိုင်ရင်နဲ့တရေကိုကြည့်ဖို့စိတ်ကူးနေမိတယ်ဥလူမန်ရေတခွန်းလုံးကိုအောင်မောတောက်လိုက်ပြီးတော့ဥလူလေအနောက်ဘက်တိုက်တွေကိုတစ်ဘက်လျှောက်ကြည့်ပြီးတော့မျက်နှာစာဘက်တိုက်တွေလည်းကြည့်ရောဟာတရေတွေတဝီဝီအော်ပြီးတော့ပြေးလာကြတာဥလူလည်းကြောက်လန့်ပြီးတော့မောင်ရင်တိုက်ထဲကိုပြေးဝင်ခဲ့ရတာပဲအဲ့ဒီကောင်တွေရှိနေဦးမယ်မောင်ရင်ဆက်အပြစ်မထွက်နဲ့အောင်ဥလူတော့လန့်နေဥလူမန်သူ့အခန်းထဲဒရင်ဘက်ပေါ်မှာထိုင်ချရင်းနဲ့ရေစက်ကိုတားတယ်တူတူလိုက်ကြည့်ဖို့ခေါ်မလို့ပါဇက်ပြင်နေတဲ့ရေစက်ပါဇက်လေးအလိုလိုပြန်ပိတ်သွားတယ်မွေ့ရပေါ်ပြန်ထိုင်ရတယ်ဥလူမန်ရင်တထိတ်ထိတ်နဲ့ဒရင်ဘက်ပေါ်ခွေရင်းနဲ့ညင်ညင်လေးနေနေတယ်ရေစက်ပဒင်းပေါက်နာသွားပြီးတော့အနားဆွန့်ကြည့်တယ်ဥလူပြောသလိုတဝီဝီအော်နေရဲ့တရေအတန်ကြားရအောင်မလားဆိုတဲ့စိတ်ကူးလေးနဲ့ပါမှန်တကားမို့အပြင်အတန်တွေဘာမှမကြားရပါချန်နဲချောင်းကြည့်ဖို့ကပြတင်းတကားဖွင့်ရအောင်မေတကားဖွင့်တာနဲ့ဥလူအော်အောင်မေနောက်ပြီးတရေတွေကစိတ်ချရတာမဟုတ်ဘူးတကားဖွင့်တာနဲ့အပေါက်သေးပြေးဝင်လာရင်အမလီတရေနဲ့ရင်ဆိုင်ရမှာတော့လန့်လာတယ်ဒါနဲ့ပဲချန်နဲလဲချောင်းမကြည့်ပဲနဲ့ဥလူမန်ငြိမ်နေသလိုရေစက်လဲအိယာပေါ်မှာငြိမ်နေလိုက်တယ်ဘလောက်တောင်ကြောက်လာသည်မသိပါဥလူမန်တခေါခေါနဲ့အိမ်မောပင်ကြာနေပြီအဲ့ဒီအခါရေစက်ရဲ့စူးစမ်းခြင်းစိတ်ကလေးခေါင်းထောင်လာတယ်အိယာဘောကနေငေါခနဲထမိတယ်အိမ်မပြောချင်းအတူတူနည်းနည်းလေးစူးစမ်းကြည့်အောင်မှဟုတ်တယ်အိတ်ခန်းတကားအသာဖွင့်နေဥလူမန်နိုးသွားမှလဲဆိုရတယ်ငယ်ကြည့်တော့ဥလူမန်ကတခေါခေါဖြစ်လို့ကောင်းစေရေစက်အခန်းတကားကိုအသာပြန်ပေးလိုက်တယ်အမောင်ထဲမှာတဆန်းဆန်းရှောင်ရင်းနဲ့မီးဖွင့်ဖို့စိတ်ကူးရတယ်။မီးခလုတ်တွေဖွင့်ပေးမယ်မီးမလင်းမှသေတော့မှာပဲ။အရေးအကြောင်းဆိုဒီမီးကပြက်ပြီ။ကြောက်စိတ်ရှိပေမဲ့ခြေလန်းကရှေ့တိုးတယ်။တိုက်မျက်နှာစာတကားကိုဖြည်းဖြည်းချင်းဖွင့်နေ။တကားဟားဟားဖွင့်တာနဲ့လေးအေးတိုးဝင်လာတော့ရေစက်တစ်ခုလုံးဖြန်းကနေချက်သေးထားတယ်။အဲ့ဒီအခါရေစက်ခဏငြိမ်ရက်ပြီးတော့အခြေအနေကိုစောင့်ကြည့်တယ်။ဘာမှမထူးခြားတာတောင်တကားကိုခက်ချက်ချင်းဖွင့်ပြီးတော့ပေါ်ဒီကိုအောက်ကိုခြေချတဲ့အခါမှာတော့စူးရှားတဲ့အော်မီတန်ကြီးနောက်မှာရေစက်လန့်ဖြန့်ပြီးတော့အတမ်းမဲ့တယ်လို့ခံစားလိုက်ရတယ်။ရှင်ထဲမှာလည်းတရေလို့ရောင်ရမ်းပြီးတော့အော်မီသွားတယ်။ဟုတ်ပါတယ်။ဥလူပြောတဲ့အတိုင်းအော်တန်ကြီးနောက်မှာကြောင်းမက်ဖွယ်ကောင်းတဲ့တရေတွေညအမောင်မှာစူးရှားတဲ့မီးလုံးတွေရုပ်ချီးပွင့်တက်ပြီးတော့ပြန်မိတ်ချသွားတယ်။မဲမဲအရေးကြီးတီးတီးပါတယ်လို့တီးတီးလေးတွေလည်းပါတယ်။တချို့အရေးတွေခြေကားရလက်ကားရနဲ့ပြေးလာနေသလားအောင်မရရည်တချို့တရေတွေကသူမမြင်ဘူးတဲ့အံ့ဩထူးဆန်းဖွယ်ကောင်းတဲ့တရိစံနေလို့ရေစက်ပြေးဖို့ထက်ကြောင်စိတ်နဲ့အတတ်မဲ့တယ်လို့မျက်စိမိုက်ပြီးတော့ရက်နေလိုက်တာမိနစ်ပေါင်းများစွာပါတဝီဝီအော်တန်တွေကတပြိုင်နက်ပေါ်ထွက်တယ်လို့တပြိုင်နက်တိတ်ကြသွားတယ်မီးလုံးတွေလည်းငြိမ့်လို့အဲ့ဒီမမဲတရေတွေကလည်းကြောင်ရုပ်တွေလိုဖြစ်နေပါတယ်
Now, Nai well out are a camaro, the wee tar of yane. A read the yam Mary, no ladalo, Fangoli lausi yammy puenile, ye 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 puene, ye zet name ye nini lede, the carta ye a read the yard date, a ye did a ninja dwari. Now, ten nine well out are no, I do the same pian pia day. A read car ye zet gone ma, decane, the dwari. Da the ye is a dim pian I know well. Pandi tar at the yeri piame, Ari Adrine, Jansi de Lumbio, Susan Jensi Tetanari, Dajau, Jesus Nemini Roba, Ari the yeri now, Chenga Dwabio, Lalami at the yeri de Gango, Lanet Sueso Ganade a Camaro. Hm? Nunyan and Munyan in it, Dada Magaba, a yo deep in him, let Adrine Tishi Dora in Amaro, Jesus Shimo Pilade, Ari now, Misa go Tetan Mount Lide, Tetello, Million Dwagama, Tinisham Yanayara, the yeri yodiba. Pondadan a song, Saison, the Yayo de Linga se Macawa. Ponsani art, art of Pugone. Sabin Pualente, Nilon Pubio, Shadalamaca, Tushiari. Ingamasone, the Yayo de Le Pari. Ulumemi, Balamia, Shimo Lamele. Hu. He's at Labu de Temoto in it, the Yogi Piala Lale Tizanamo, doesn't hurry camera or Tiro Ma. Susse, narrowly, Tamizat and Yoni Biha. Thuria and Alla Bio Piori, Susse Nematiba. Computer Pandavio, GPO, Legale, King and Anigo, a sum of yet shiny in it. Shall your ha, DCMB will eat ye. Tommy's are being to no good yet be merely. Nibsy, never than in Dosa. Sisiga, a low low in beyond the unloaded day. DCing a bobby or eat ye mahola. Dinny nil it a bino amali. Say your dread low edit gong gent the CC in party. Did he take to say younger to adept the CC in ele party? Seeing a Nakumo, your dream to ang you sign yari. Tamizaz in yellow by Sara Tibi May, Piano puts on Piatari a die, a lota saloni wari. Sis it a tango, Duria Gansu a thingy be mo, Tamakoroba. Sisana Tatin Quabi or Tamins a wago, Sisana Bellari. Gay, Losia Shia looked on our country may. A may? Sis it yene din at the low Piatari, the tangy delight or Duria ga, Titizens and Leap Yoni wari. How deli? Country may, Salesa Lolelo Bob, Mahopula. Gowne. Sis the Boja Lut Dwari, Duria, Sis Salo Lui out, Dadon the Dili Pian Peri. A Dadon the Dili in it, Tamine Yobio, Sonet Contrile, Sisiga, Du Contria Salai, Lagradim and Jalane, Siwa Line, Duriaga, Sisigo Contribin, Dule Sari, Sis a Dre, A Lulili, you sign it, Duriago, Sis McKendra Beminai, Duriaga, Dadi Dre Akuya at Lungeli, Pio Dadi Gora, Lulala Muisa Tareta, Dadi Dasaro, Sisanet Mount of Marble. Dabi met three Madoraga, Bowen Tingo, Anasia Gonglari. Nilis are Petri and Nigale, Sisit aboard, Duria Bobio, Alita Man Sisitire. Sara Dora Asaki Usaide. Shon Lodi Solis is an alley, Angu decide Tempe Jade. Dediaro, Duriago, Aguiar at Muisata Abdi, Tali the Botaliva. Then is any letter yet in Alubio, Alotema, Durian at Tingon di Damiari. Sisigo, Duria Taman Contuni Amino. Shon win at the Toga, Babanya to Totali. Babe to toe to toe, Sisek human side bar, Basina Mello, Tamin Kunzu Bioma B. Diva, She Gregory can be obe, Sisiko, the UDR Tide, Mamani do Sisiko, you sign me do, do lare a dread, Sisip pull down the boat at the A, Matagi Mamaga, Sisiko, a yellow goo sign and no mamma hobu, go by naming last sound being, Sisip be out to Amali, Duria goo sign your, Sisip a dread Pitara walk. Chocolate at all to be your mat, means the way Lipia Mabio Totari to Riago, the botas on it, the tech near GA. The Rianiama, do that so in so at the Sega, Sissy at Dwilip and Mubu, Nuituan Sivari. A summer of your needed phone than down, Sissy no Dwari. Now a team of do set up Ali, the Darula, Chenine. Ding an Eli Riga, Nin and Nailama, Clega Pianita, Clega a Pian Mumunet Sissy phone called a day. Palo Pule me in all. Ne, a yisatala, a bola, digital cordida. He said, Dave. Tijan's only. Hey, hey, Dave. Ailum, your phone tat daughter de Azea Shini, eh? A cool agent no web yame. Ya uwa, glad to have phone set cordide. A loading ya be all, sisset up in many an it, Madawan yin be all. Sisset yin like dot, the dialong super one at Tradwazara. A good throw also clack up the drama. Sisset a yip the alno shed oma sore a drinet phone cora web yame. If you are loading an early rego, Sisson had three report. A sum of your mini phone, cow can be all. A digala, tadala, huh? You know, of your two little one, and Sisiko eat down load up bolly, hola. Sisset told her mountain be your meat holiday, that we made to pack up father Matamalawao. Hey, mainly a leak, counsel the yet. Huh, go counsel my hobble. Hm?
ဆစ်ဆက်မမိနေတဲ့သူ့အတန်ကြောင့်ဆစ်ဆက်ငေါခနဲ့ထားထိုင်မိသွားတယ်။အံ့ဩလွန်းပြီးတော့လေ။ဟိုးဟိုးဟိုးဘာလဲ။မင်းမကောင်စုပ်အပေါင်းအသင်းနေရှိနေရလား။အဲ့ဒါဘာဖြစ်လဲ။ဆစ်ဆက်ဖူးတော်လိုက်တယ်။ဘာမှမဖြစ်ပါဘူး။ကောင်စုပ်တီနဲ့ပေါင်းပြီးတော့ကောင်မလေးဆုပ်ဆုပ်လေးဖြစ်သွားမှာဆိုလို့တေးလိုက်ပါလား။လူကိုခက်လေလေမင်းမလို့ထင်နေရလား။ခက်လေလေတော့မဟုတ်ဘူး။ခက်လွတ်လွတ်မင်းကလေးထင်နေ။ဘာရဲ့ခက်လွတ်လွတ်မင်းကလေးဟုတ်လား။မင်းကိုမင်းပို့တိမှာပါစစ်စစ်ဒေါသလေးနဲ့တောက်ခေါက်လိုက်တယ်စစ်စစ်ကောင်များခက်လွတ်လွတ်မင်းကလေးတဲ့စစ်စစ်သီးမခံတတ်တာမို့ဒီမှာဗာလဲရှင်အောင်ပါထူးလဲညအချိန်မတော်သူများကိုဖုန်းတရေလာလုံးနေရရှင်လဲအလေးနဲ့တော်မဟုတ်ဘူးလို့ညင်းလို့မရအောင်ရှင်လုံးဝညင်းမရအောင်နားလဲလားအမေတခိုးကလူပြန်ဟစ်တယ်ဆိုတာဒါမျိုးပဲဗာတခိုးလူပြန်ဟစ်တယ်ဟုတ်လားဟမ်မဟုတ်လို့လားအမေသူများချန်နဲ့ခိုးချောင်ခိုးဝက်ဝင်ကြနောက်ပြီးတော့တရေချံပြောင်းဖန်တီးကြပြီးတော့စစ်စစ်ပဇက်လေးကိုကမန်းကတန်းပိတ်လိုက်မိရဲ့ကြည်စံညာရင်းချင်းသူဆက်တာဆိုတော့တံမက်ပေးထားတဲ့တရေရုပ်တွေအချောက်ခံလိုက်ရလို့ဖြစ်မယ်သူတော်တော်လေးလန့်သွားတဲ့ဖြစ်မယ်ဝမ်းတာလိုက်တာစစ်စစ်ရင်နဲ့ခွေကနေကြည့်လိုက်တာကသဘောကျစွာပါအတန်တိတ်မနေနဲ့ပြန်ပြောလေကက်ကက်လန့်အောင်ဟွန်းရှင်ရစစ်စစ်ကိုတခိုးလိုလိုမြင်နေရအောင်မင်းလုံးပုံအောင်မမြင်ချင်စရာလားစစ်စစ်နှုတ်ဆက်နေလိုက်တယ်အမြင်ကက်တယ်ဒါပေမဲ့တရေအချောက်ခံရလို့ချက်ချင်းလက်ငင်းကြီးစစ်စစ်ဖုန်းဆက်လာတာကိုတော့ရှင်ထဲမှာကြိတ်ပြီးတော့ကျင်းနေတယ်။နောက်ပြီးသူပြောနေတာတွေကမကျင်းနဲ့လို့မဟုတ်မှန်းသိတာရယ်။အတန်ကကြီးကြီးလင်းလင်းနဲ့ပြောနေတာရည်တန်လေးပါထွက်လာတဲ့သူ့အတန်လေးကနားထောင်လို့ကောင်းနေတယ်။ပြောလေမင်းလုံးပုံကတခိုးလို့မမြင်ကျင်စရာလား။စစ်စစ်အတန်ထိတ်နေတော့သူပြန်မေးရယ်။စစ်စစ်မျက်နှာလေးကိုကြည်နူးစွာတွန့်ချိုးလိုက်ပြီးတော့မြင်လဲ sorry ပဲ။ sorry လို့တိုင်းမကြည်အေးနိုင်အောင်ဒါဆိုစစ်ကဘာလုပ်ပေးရမှာလဲကို့မှာလုံနေရာတစ်ခုရှိရယ်ပါလေရှင်လူကချစ်သူဖះရီသူ့တန်လေးအဆုံးမှာနာနာကက်ထားတဲ့လက်ကင်ဖုန်းလေးရှော့ကနေလွတ်ကျသွားတယ်ချစ်သူရဲ့ဒါစစ်စစ်ကိုရီစားစကားပြောတာပေါ့ဟုတ်လားစစ်စစ်ကိုစစ်စစ်မင်းရင်နဲ့အဲ့ရပေါ်လွတ်ကျသွားတဲ့လက်ကင်ဖုန်းလေးကိုငေးကြည့်နေမိပြီးတော့ရင်ခုန်တန်လေးပြောင်းဆန်ကုန်တယ်အတန်ကြာမှလက်ကင်ဖုန်းလေးကိုစစ်စစ်ဆိတ်လှုပ်ရှားစွာပြန်ကောင်းမိတယ်ဖြည်းဖြည်းချင်းနာနာပြန်ခဲ့ပြီးတော့သူ့အတန်ကိုကြားရလို့ကြားရညာပြန်နာဆင်မိရဲ့စစ်စစ်ဖုန်းချသွားပြီးအထက်နဲ့သူ့ဖုန်းပိတ်လိုက်မှန်းသိတဲ့အခါမှာတော့စစ်စစ်နှလုံးသားမှာသူ့အတန်လေးပြေးဝင်ကက်ညိတယ်လို့ခံစားလိုက်ရတယ်။ချစ်သူရဲ့ဟေးဟမ်မနှက်ဖက်မို့လေးချင်ကန်းလုံနေတဲ့သူရီကကိုလက်လှောက်ရှာနားတော့မလို့အကြံကရှိသေးရဲ့အနောက်ကလမ်းခေါ်လိုက်တန်ကြတော့လဲကြည့်လိုက်တော့အံ့ဩရချင်ရဲ့မအံ့ဩပဲနေမလားခေါ်ရစစ်စစ်လေးကြည်စံမနှက်စောစောစီစီသူ့စီရောက်လာတာထူးဆန်းအံ့ဩဖွဲကောင်းလာတဲ့ပို့လွန်းနေတယ်။သူရီကဘာကြောင်ကြည့်နေရလဲစစ်စစ်ကိုအံ့ဩလို့ပါဟာ။ဟွန်းအံ့ဩစရာဘာအံ့ဩစရာလဲ။စစ်စစ်ကျွန်တော်စီလာလေ။ဟွန်းအံ့ဩရင်လည်းနောက်မှအံ့ဩစစ်စစ်မေးစရာရှိလို့လာခဲ့တာ။မေးစရာရှိလို့ဟုတ်တယ်။စစ်စစ်ခေါင်းလေးပါညင်ရင်နဲ့ပြောပြီးတော့ရက်ထားတဲ့ကာနာအနီခွာပြီးသူရီရနာကိုရှောက်လာလိုက်တယ်။သူရီယာအန်အော်ရာရီနောက်မှာဂျင်းနဲ့အားရလဲဖြစ်သွားတယ်။တွေးစားကသူ့အပေါ်မလူလားဟန်နဲ့ဆက်ဆက်နဲ့ဆက်ဆက်အခုလိုပြောင်းလဲလာတာမြင်ရတော့ဂျီနူးပီတီလည်းဖြစ်ရတယ်။ဘာမင်းမလဲ။မေရော်တိမှာပါလို့ကဲရင်ရင်သွားချိုးတကုံလုံးချွေးရည်နဲ့သူရီယာဝတ်ထားတဲ့အားကစားဝတ်စုံမှာချွေးရည်ရွှဲနေမှန်းတိလို့ဆက်ဆက်ပြောလိုက်တော့အေးပါခဏတော့မကြစရာဘူး။သူရီယာဝမ်းသာတဲ့နဲ့ဘလုံးပထွေးပြောရင်းနဲ့စက်ရုံကိုရောင်ညာဘက်မှာရှိတဲ့သူ့အခန်းလေးကိုပြေးဝင်သွားတယ်။ရင်ထဲမှာလည်းလွတ်လွတ်မြောမြောလေးမြူးနေတယ်။သူ့ကိုမမမဟုရလို့ပဲစစ်စစ်လေလိုလိုလားအတိမတ်ပြူပါလားဆိုတဲ့အတွေ့နဲ့ပါ။ကမန်ကတန်းရေချိုးတယ်။စက်ပြရီပါရီပင်တိုက်မနေတော့ပါ။ချွေးစင်ရင်ပြီးရောချိုးပြီးတော့မွေးပွားတပတ်နဲ့ကိုပို့တိုက်ပြီးတော့ရေစက်စင်အောင်တုပ်ပြီးတော့တွေးကြရဆွဲတာတစ်ထည်ကိုဆွဲဝတ်တယ်။ရေလဲပိုင်းကိုပစိုးတစ်ထည်နဲ့လဲဝတ်ပြီးတော့ပြန်ထွက်ခဲ့တာမှန်လဲမကြည့်ပြက်ပါခေါင်းလဲမဖိပြက်ပါရေစိုးသပင်ကိုလက်နဲ့ပဲတဖိရင်ပေါ့လာသူရီယာဟိုတဆိုင်ဆိုင်မှာမနှက်စာစားပြီးတော့ဟိုဆစ်ဆစ်မေးတာပြောပေါ့နော်အခန်းပြင်ရောက်တာနဲ့ဆစ်ဆစ်ကခေါ်ပြီးတော့ကားပေါ်ဦးဆောင်တက်သွားတယ်သူရီယာလည်းဆစ်ဆစ်ဦးဆောင်တဲ့အတိုင်းပဲဝမ်းသာအားရပါသွားခဲ့တယ်စယုံကိုယ်တော်ဆောင်တဲ့ဦးမင်းအောင်ငေးကြည်ရင်နဲ့တမချာရီစစ်စစ်နဲ့ဒူရီယာတတိသမီးနဲ့မွေးစားတာဘာရီဖြစ်ကြမလဲရှေ့တလန်လောက်ရှင်ပူစွာကြိုတွင်းနေမိပါရီမောင်လေးနေုံစာဖတ်ခန်းထဲကပြေးထွက်ရင်နဲ့ပြောလိုက်တဲ့သမီးကြီးအတန်ကြောင့်ဦးသိန်းထိုက်ချီလန်းကဧကန်အဝင်ဝါမှာရက်တန့်သွားရီကားမောင်းထွက်ဖို့ဖြစ်နေတဲ့ဒူရီယာလည်းကားဆက်တက်ပြီးတော့ကိစ္စရှိလို့လားမမရှိရဲ့အရေးကြီးလို့လားသမီးရဲ့တောင်းကိုဒဒီခိုင်းထားတာရှိနေသေးရဲ့ဒဒီဝင်ပြောတော့မမအလေးနဲ့ပုံစံလေးနဲ့ခေါင်းလေးဆက်ပြီးတော့ခဏလေးပါဒဒီရဲ့
妈咪耶，这里变啦喂！阿看你妈是你的妈咪哟，这里变啦张，当面表演呢，宝弟哥阿哥都到里头看嘞。妈咪呀，这里有周边哦，哪里跟你有看到嘞？把开门了嘛？突然搞不完生意没嘞？突然没有妈妈撇地吧？俺给罗贝闹张么？伊的路来接你的嘞？俺给罗一点么子闹嘛？给啦啦啦！妈妈看了老公生理呢，突然连忙过随便哦。陈氏妈是诶，阿萨翁里是个乌地多诶，突然来西路上耍巴拉诶，阿莫歪里巴诶阿萨翁妈突然人才是比哦，妈那个忙里是有事事多诶嗦，好点妈妈把去了嘞，妈妈事事过苏家路啦，哦，妈好大忙里耶，忙里是多阿苏家啦，突然现在妈奶奶抱巴多诶，巴位皮皮都阿阿个为啥大妈好巴拉？快查钱，快查路钥匙，内查钱，内查路钥匙。妈妈个手机啊，拉路表嘞卡在了，现在嘛报多嘞。豆豆，妈妈包里地震地雷，说话讲嘞，突然一转，新闻啥子也讲你嘞。大叔，把皮露嘞，按按你啊。今朝嘞，有滴也按按多嘞。实在挨了明年生日，今朝不来来落落西拉梅路么车没有？咦，阿婆，妈妈按按你啊，不要，忙里有实在包里表的嘞。地震时啊，太太太太呢？妈妈没人拿嘛，突然间哪里没地没打，乱没打嘞。妈妈是嘛，太年轻了，没隆重的路看啥嘞？表里忙里，你妈里包里没必要，包里表里妈妈地震啊哇！地震啊嘞，你妈里谁给妈妈地震啊？这个妈里天涯里十六里嘛，输了哩。谁么不管呢？妈妈耶，是这个妈妈真的路天涯十六这站没么好不？都地震啊，都没耶，真的嘞，俺阿妹耶，我皮来皮没也帮侬。妈咪妈嘞，今朝我地产买米哦，哦，身上不要拿走路钱，妈变表表妹，那老师俺给看他那利息的路，俺给看他了，先弄来买礼物嘛，喏，哦，咦，多多多，那嘛喏，妈妈嘞，地产是一个职业小朋友，看表嘞，妈妈看表人家都是一个年年抱多少钱嘞，说真表把路出来，都是要刚准备开眼表，俺给看他那个啥利息呀，刚忙出开表妹，给啥礼物嘛，俺又没要吧。阿勇要不要面老年面的牙牙？本来讲偏什么？家里牙牙肉，试试也等偏巴哩。你我试试妹妹喏，不然呢？爸妹妈嘞？说明嘛，明嘛，三套羊呢，三年忙完完成，试试讲自家啥哩？都是牙牙嘞，谁问的啥妹妹呢？试试讲，三套都是呢，三爷白白汤是为谁哟？我是小段爷呢？没给你叫过吃苦啦？嗯？没听没听，没过目，都是牙嫌贵嘛，老空多哩。试试看哦，谁来演扮的太空的哪里嘛？我说太差人嘞！表里吃苦来了，呼哈你样嘞？突然把边表慢慢提了吧，对面那里一样表表不下下撇的路看啥样嘞？在后边试试看，他抱着啥事嘞？突然试试看，眼睛里来着，有地方我查嘞，是外头里哪样来人嘞？试试心里些表，把表的各边角被摸嘞，高年头的也买来着。这个啥啥人家都在这啥啥人，都在啥啥人马背哦，都地面个美女啦，一张美容么好美，都是要最美的。大早，你帮我试试耶，把皮肉地面个美伢嘞，地震了，都我晒起皮哦，明明嘞美伢个，都是要先搞这个空气嘞，把皮肉地震了嘞，地震嘞说嘛咯，一张是六百嘿，这个嘞，铁路硬皮皮哦，冰来的。实在是干么事，跟个人家都是要么对么打，打么吵的。三大伯梦里要来了，都是莫不干的臭皮人呢。表里恁吃苦了，明里就要过来。都我爹爹在这边哦，庙里的姐妹那个，虽没有耍皮包的，都是要么伢子嘛。这边没实在够了，这么几个吧，都要面老生活，莫不干这个乱包人呢。吃苦的，嘿，其实，但是那人呢嘛，吃米娘里包里也不好啦。阿里没个那么咯，突然想个，他站在空那里，突然伢来么伢子那吧，是这个顺顺稳稳的编辑比较高年来的。嘿，我很大来的，他说是没让你听来嘛，对查一下，你也来嘛，出面你的说了些，你怕啥了嘛嘞？突然表弟么表弟，那看你有随时查不要嘛，表来找没路送票不要，是这没让起来的，乐看你吧，把路嘛嘞，吃的多分表嘛不 ？OK。会表演说的呀，阿里没利息啊，这个罗真罗伯呢？哪子呀？罗真罗伯哈，他表妹，怕他表妹骗阿表妹嘞，他表妹表妹咯，这是阿老伯弟子呢，给你们那啥啥咯？这是个，我表亲的也都是个，我亲亲表表的，
သူရီယာပြောချင်သေးတဲ့စကားတွေကိုဘရိတ်အုပ်ပြီးတော့ဆက်ဆက်ညွန်ကြတဲ့အတိုင်းမနှက်စာစားရတဲ့အဖြစ်ပါမစားလို့မှမဖြစ်တာမဖျားလေးအလိုချကအရေးကြီးတယ်မဟုတ်ပါလားကားထွက်သွားတဲ့ကြတာနဲ့မဟူရလှုပ်လှုပ်ရှားရှားဖြစ်ပြီးတော့ကိုပိုင်ဘေးထိုင်နေရကနေချက်ချင်းထားရီပြတင်းပေါက်လိုက်ကအသာဟကြည့်တော့မှညမလေးပါဆွဆွဘာဖြစ်လို့လဲမဟူတောက်လက်စကော်ဖီခွက်ကိုအသာချရင်းနဲ့ကိုပိုင်မေးတယ်အပြင်ထွက်သွားပြန်ပြီအပြင်သွားတာပဲမဟူရဲ့သွားတာအရေးမကြီးဘူးကိုပိုင်ရဲ့အဲ့ဒါဆိုဘာဖြစ်လို့လှုပ်လှုပ်ရှားရှားဖြစ်နေရတာလဲသူမလက်ကိုဆွဲထိုင်စေရင်းနဲ့ကိုပိုင်ပြောတော့မဟူရရှင်းပြရခက်တဲ့ပုံစံလေးနဲ့တုံ့ပြန်သွားတယ်မပြောရင်လည်းမဖြစ်ကြမို့ဟိုကိုပိုင်ကညမလေးစိတ်ကိုမသိပါဘူးသူကစိတ်ထင်တိုင်းရှောက်လို့နေရလေအရင်နဲ့လည်းမတူပြီးတော့ရီစားထားဖို့ကိုစိတ်ကူးရင်နေပြီအဲ့ဒါကိုစိတ်ပူလို့မဟုတ်ရဲ့ဘာများလဲလို့ကိုပိုင်ကပေါ့ပေါ့ပပလေးပြောရင်းနဲ့အရင်မပါဟန်နဲ့ရှိတယ်မဟုတ်ရအမျက်ဆောင်လေးထိုးပြီးတော့ကိုပိုင်ဘေးပြန်ထိုင်ပြီးတော့ဘာလဲကိုပိုင်ကမယားညီကိုရမှာမို့ချိန်ပြီးတော့ပြောနေရလားမိမရကိုပိုင်ကရှီမောရင်နဲ့မဟူရပကုံးကိုလှမ်းဖက်တယ်။အဲ့ဒီအခါမှာတော့မဟူရမျက်စောင်းပို့လို့တောင်ရင်ရော်သွားပြီးတော့ပကုံးမောကကိုပိုင်လက်ကိုချက်ချင်းပုတ်ချပြီးတော့ဘာမင်းမလဲကိုပိုင်တော့မဟူကဘာဖြစ်နေရလဲစစ်စစ်လေးအရွယ်ရောက်နေပြီလေကွာအင်္ဂလမာတောင်ကြောင်းတက်လို့ဖွဲ့ရလာတဲ့မင်းကလေးကချက်သူထားကျင်တာထားပါစီပေါ့ဒါကိုလိုက်ပြိပင်လို့ရတာမှမဟုတ်တာဟွန်းမဟူလိုက်ပြိပင်နေရလို့ကိုပိုင်ပြောစင်နေရလားဒါတော့မဟူပို့တိမှာပေါ့မဟုတ်သေးဘူးကိုပိုင်ရဲ့ကဲပါဘာကြောင့်ဆိုတာကိုပိုင်နားလည်အောင်ပြောပါဦးအာကာပိုင်အလျှော့ပေးတယ်လို့ပြောကမှမဟူရရဲ့မျက်စောင်းလေးလွင့်ပါသွားတယ်ဒီတော့မှမဟူရလည်းမြုံပြီးတော့ခံစားရတာကိုဖွင့်ပြောတယ်ဒီလိုပါတတိမှာဆက်ဆက်လေးအတွက်ရည်ရွယ်ထားတာရှိတယ်ဘာတူလဲဘာတူရှိရမလဲမောင်လေးနဲ့ပေါ့ဩအာကာပိုင်အခုမှသဘောပေါက်တော့တယ်အဖဖကယုံကြည်စိတ်ချရတဲ့ကောင်းလေးမို့သူကိုယ်တိုင်လည်းသဘောကျစွာကောင်းဆက်မိတယ်။မောင်လေးကမုံမုံရီရှိတယ်။တတိကိုဆိုလဲတိတ်ပြီးတော့ဂျိုးဂျိုးတယ်။အလုတ်ကိစ္စရည်ဆိုလဲတတိခိုင်းစီသမ ्या အကောင်းဆုံးဖြစ်အောင်လုပ်နိုင်တယ်။ရှေ့ဆက်ပြီးတော့တတိအလုတ်တွေကိုဦးဆောင်ဖို့ကမောင်လေးနဲ့မှဖြစ်ပါလိမ့်။နောက်ပြီးတော့ညီမလေးကတတိလုပ်ငန်းကိစ္စတွေကိုစိတ်ဝင်စားတာဆိုတော့မောင်လေးနဲ့စစ်စစ်ကလက်တွဲသွားလို့ရတယ်။ဒါကြောင့်တတိကမောင်လေးကိုလက်သက်ပြီးတော့မွေးထားတာ။မဆိုးပါဘူး။မဟုတ်တတိကအမျှော်မြင်ကြီးတာပဲ။ကြည့်ရမယ်လေကိုပိုင်ကကိုပိုင်အလုံးနဲ့ကိုပိုင်တတိကိုဝမ်းကူနိုင်တာမှမဟုတ်တာအဲ့ဒီတော့ sorry ပါကွာကိုပိုင်ကိုအပြစ်ပြောတာမဟုတ်ပါဘူးအချိန်လေးကိုပြပြတာပါကိုပိုင်ရဲ့ကိုပိုင်နားလေပါတယ်ကိုပိုင်မကူညီနိုင်တဲ့မဟုတ်တဲ့အလုပ်တွေကိုသူရိယကူညီနေတာပို့ပြီးတော့ဝမ်းသာပါတယ်ခြေလဲခြေနဲ့တည်းသူရိယမှာဘာမှနောက်ခံမရှိပေမဲ့ကိုပိုင်အထင်မသေးဘူးအခုစစ်စစ်လေးနဲ့သူရိယရင်းနှီးနှီးရှိနေရပဲပြီးတော့စစ်စစ်ကလည်းသူရိယကိုလိုလိုလားလားဆက်ဆိုင်ရုံမကအချိန်တိုင်းသူရိယနဲ့တွေ့ရလို့ဖြစ်နေရမလားအဲ့ဒါအမြင်ရဖြစ်နေရလေဘလို့ဟုတ်တယ်ကိုပိုင်ရဲ့အမြင်ရအဲ့လိုဖြစ်နေရတကယ်တော့မဟူရစကားလေးတိကနေဖြတ်ပြီးတော့ကိုပိုင်ပခုံးမှာခေါင်းလေးမေ့တဲ့နေကိုပိုင်အောင်လည်းမော့ကြည့်တယ်ကိုပိုင်ကလည်းမဟူလက်ဖြားလေးကိုဖြစ်ကင်ပြီးတော့ညှို့လဲတဲ့ဇနီးချောမျက်ဝန်းလေးကိုရီဝေစွာစိုက်ကြည့်ပြီးတော့တကယ်တော့ဘာဖြစ်လဲဘာဖြစ်ရမှာလဲညီမလေးကတခြားတယောက်စီကိုစိတ်ရောက်နေတာဘသူစီလဲဘသူဆိုတာမဟုတ်မသိဘူးမင်းတော့လေညီမလေးကမဖြစ်ဘူးတန်းနုနုတို့အဖွဲ့ကိုအဲ့အောင်မေးတော့လေဒင်းတို့တစ်ဖွဲ့လုံးဖြစ်ကိုမဖြစ်ကြအောင်အလကားပါမရအပြော့အပြော့ဆိုပြီးတော့စကားကိုရှော့ချလိုက်ကြလေဘသူ့မှာမေးမရဖြစ်နေလို့စိတ်ပူနေတာတငယ်ချင်းအားလုံးဖုံဖုံပြပြလုံးနေရတော့မဟုတ်သေးဘူးထင်တယ်အဲ့ဒါပေါ့အဲ့ဒီကိစ္စဒဒီမရိပ်မိသေးလို့ရိပ်မိလို့ရှင်ဒဒီမဟုတ်ထပ်ပေါ်ပြီးတော့ပူပင်နေမှာကိုပိုင်စုံစမ်းကြည့်အောင်မယ်အန်ကဲတို့ရောဘာမှမပြောနဲ့အောင်မဟုတ်လည်းမပြောသေးပါဘူးဘာမှဒဒီစာမသိရသေးတော့လေကောင်းတယ်အဲ့ဒါဟိုမတိကျမတိကျပဲပြောမင်းအန်ကဲတို့စိတ်ပူပန်ရတာပဲအဖက်တင်မယ်မဟုတ်လဲအဲ့လိုတွေးမိလို့ပါမိမကတိတ်ပြီးတော့အလိုက်တည်တာပဲကွာတည်တာပေါ့မဟုတ်ကသမီးကြီးလေဒတိနဲ့မောင်မင်းနဲ့ဒီမီသားစုဝင်ရဲ့စိတ်ကိုအမဲလေးလာနေရတယ်ပူပင်စရာမလိုအပ်ပဲနဲ့အပူပင်တော့ကတွေမခံစားရအောင်လို့လေဟုတ်ပါပြီကိုပိုင်ကလည်းမဟုတ်ရောမိသားစုအတွက်ပါရမီဖြည့်မဲ့မောင်ပါကွာတကယ်ရှင်ဝင်းနဲ့မျက်လုံးလေးနဲ့ချစ်ခင်မောင်စိုက်ကြည့်တယ်ကိုပိုင်ကချစ်ရရှုံးတဲ့မျက်ဝန်းလေးနဲ့ပြန်ကြည့်ရုံမကမျက်လုံးတစ်ဖက်မိတ်ပြရင်နဲ့ခေါင်းလေးပါညိနေတကယ်ပေါ့ကွာဆစ်ဆစ်လေးကြောင့်မဟုတ်ရင်ထဲမှာတော့ကမရှိသေးဘူးအရေးကြီးရမလားအွန်းပေါ့ကိုပိုင်ရဲ့ကိုပိုင်သိပါတယ်မဟုတ်ရင်ထဲမှာတော့ကမရှိမှ
ကိုပိုင်ကစကားစလေးဖြတ်တောက်ပြီးတော့မျက်ဝန်းချိုချိုလေးနဲ့မြူကြည့်ရုံမကလက်ကလေးရလေမဟုတ်လေတိုင်းကိုဖွဖွားလေးကျင်းလာသလိုနှကန်းလေးရလေမဟုတ်မျက်နှာပေါ်ဝဲလာတယ်။မဟုတ်ကကြည်နူးစွာခတ်မှုမှုလေးရှောင်ဖယ်ရင်းနဲ့ကိုပိုင်ကတော့ဒါပဲ။ဒါပဲပေါ့မဟုတ်ရဲ့မိမကជីជីပြူပြူတုံ့ပြန်တာပဲကိုပိုင်လိုချင်တယ်။တာဝန်ရပြုတော့မလိုချင်ဘူး။မဟုတ်ကတာဝန်ရထပ်ပို့ပါရင်တော့ကိုပိုင်သိပါရဲ့။ဒါကြောင့်မဟုတ်အချစ်ကြီးနေရတာ။ဟုတ်လို့လားမဟုရဲ့နှကန်းပေါ်ကိုကိုပိုင်နှကန်းချွန်ချွန်လေးဝဲလာတာကိုမဟုမရှောင်မဲနဲ့အမိတယ်ကိုပိုင်ကမဟုနှကန်းလေးမှာနှာတန်လေးမထီတထိမွေးချူပြီးတော့ကိုပိုင်မညာတတ်ပါဘူးမဟုကိုပိုင်အချက်ဆုံးကိုပိုင်ဘဝမှာမဟုရောက်လဲပြီးတော့ဘယ်မင်းကလေးကိုမှမချစ်ခဲ့ဘူးတေချာလို့လားကိုပိုင်ရဲ့မဟုကအကြီးစေဟန်လေးနဲ့ကိုပိုင်ကိုမေးတယ်ကိုပိုင်ကလည်းအလေးနဲ့ခေါင်းဆက်ပြီးတော့ဖြေတယ်တိတ်တည်ကြတာပေါ့မဟုရဲ့ကိုပိုင်နှလုံးသားရာဇဝင်မှာဘာအစွန်းထက်မှမရှိဘူးဆိုတာယုံစမ်းပါယုံရမယ်ယုံရမှာပေါ့မိမရဲ့မှကိုပိုင်ကယုံဆိုရင်ယုံပါလေကိုပိုင်ရဲ့ယုံနေဟုတ်လားစကားနဲ့တင်ယုံလို့မရဘူးနော်ဟွန်းစကားနဲ့မယုံရင်ဘာနဲ့ယုံရမှာလဲမဟုရမျက်လုံးဝိုင်းလေးနဲ့မေးတော့ကိုပိုင်ကမဟုရဆန်ရွယ်လေးတွေကိုတရူတရအကျဉ်းလာစွာနဲ့ဆော့ကစားရင်းနဲ့နားနာခက်ပြီးတော့တူတူလေးပြောတယ်အနန်းနဲ့ယုံကြည်ပေးပေါ့ဟွန်းမဟုရနှကန်းလေးဆုချွန်သွားတဲ့အခါမှာတော့ကိုပိုင်ရဲ့နှကန်းကလျှက်တစ်ပြက်ဆိုသလိုမြန်ဆန်သွားတယ်။အဲ့ဒီအခါအနန်းတစ်စိတ်လေးခတ်သလိုဖြစ်ပြီးတော့ရင်ထဲမှာလည်းကြည်ကြည်မြူးပြောမိသွားပါတယ်။သွားလူဆိုးဆိုတဲ့စကားပါ။ဦးလေးဟမ်ခေါ်တဲ့ချိုရှင်ရဲ့ခေါ်တဲ့လေးပါ။ဒိုင်းကနေဝင်လာတာနဲ့ဦးလူမဲဟေကနေထူပြီးတော့လှဲကြည့်မိတာလည်းမဆိုင်မတော်ပါ။အလုံးပိတ်ထားတဲ့တန်တကားကြီးပေါ်မှာကုတ်ကက်တက်ပြီးတော့ခေါ်နေတဲ့မိန်းကလေးပါ။အဲ့ဒီမိန်းကလေးမျက်နှာတစ်ခုတည်းသာဝင်းကနေပေါ်နေတယ်။ဟဲ့ဟဲ့ဟဲ့။ဦးလူမန်အံ့ဩသလိုစိုးရင်သာလဲပါတယ်။တဟဲ့ဟဲ့အော်ရင်နဲ့တကားစီကိုတုတ်ခနဲပြေးသွားပြီးတော့ခုံမတက်နဲ့လေနေအောင်ညီရဘသူရောပြုတ်ပြက်ကြနေအောင်မယ်နေအောင်နေအောင်ငါလာပြီဟာပြုတ်ကြလို့နာနေပါအောင်မယ်။ဦးလူမန်ပြောပြောဆိုဆိုတကားနားရောက်သွားတော့ခုံတက်ဖို့ကြိုးစားနေတဲ့သူမကောင်လေးပျောက်သွားတယ်။ခေါင်းလေးပျောက်သွားတော့လည်းအတန်းအမပြောက်ပါ။ဦးလေးစစ်ကိုတကားဖွင့်ပေးနော်ဖွင့်ပေးလို့ရှင်ခုံဝင်မှာအာကမလေးနေုံခုံပြီးတော့မဝင်နဲ့အလုံးပိတ်တကားကြီးက၆ပေတီတီမြင်တာမို့အတွင်နဲ့အပြင်မမြင်ရပါတကားတော့ခက်ရလွယ်အောင်ဖောက်ထားတဲ့လက်တစ်ဖက်ဝင်စားအပေါက်လေးကနေဥလူမန်ချောင်းကြည့်လိုက်တယ်ကောင်မလေးငင်ငင်နုနုလေးချစ်စရာကောင်းတယ်လို့ရဲရဲတွတ်တွတ်လေးဖြစ်နေတယ်တေချာတာကသူမလေးကိုဥလူမန်မမြင်ဘူးပါဒါကြောင့်တကားမဖွင့်သေးပဲနဲ့ဘာကိစ္စလဲကိစ္စရှိလို့ပေါ့ဥလေးရဲ့တကားရင်ဖွင့်ပေးပါနော်နော်ဥလူမန်စိတ်ညစ်သွားတယ်။ဒီ channel ဘယ်သူမှဝင်ခွင့်ရတာမဟုတ်တလို့ဘယ်သူမှဝင်ခွင့်မပေးကြတာတတိလေးရဲ့အမိန်တိုင်းမှာဝင်ခွင့်ပေးလို့မဖြစ်မှန်းဥလူမန်သိရမို့ဖွင့်လို့မရဘူးကလေးမရဲ့တော့မရှိဘူးဟမ်တော့မရှိဘူးဟုတ်လားတော့မရှိလည်းရရလေစစ်စစ်ကြုံဝင်လိုက်မှာနော်ဟာကြော်ကြော်မဝင်နဲ့မင်းမင်းကြီးမလေးစစ်စစ်ကပြောပြောဆိုဆိုကြော်ဝင်မလို့တကားနာကတ်လာတယ်ဥလူမန်ပြပြသလဲညင်းနေကြော်မဝင်စေချင်ဦးလေးဒီတကားဖွင့်ပေးလိုက်လေတော့မရှိဘူးဘာဦးနဲ့မညာနဲ့နော်ဦးကြီးမတော့ရှိရဲ့ဖွင့်ပေးပါနော်နော်ဦးကြီးဦးလူမန်ခေါင်းခုတ်ပြီးတော့ညင်းလို့လည်းမရတော့ပါညာလို့လည်းမရတော့ပါတော့ကသူ့ခါမှာအတွေ့လိုက်ရှိမှန်းသူ့ကိုယ်တိုင်သိရင်ဘယ်သူမှဘယ်ဝါမှမသိပဲဝင်ခွင့်မပေးနိုင်တာကဒီချန်ကြီးရဲ့လုံခြုံမှုအတွက်မဟုတ်ပါလားဖွင့်ပေးတာအပန်းမကြီးပါဘူးဒါပေမဲ့ဘယ်သူဘယ်ဝါမှမသိပဲနဲ့တခုတမဆိုခက်ရကြီးရဲ့အမေဦးကြီးကစစ်စစ်ကိုတခုတမထင်နေရလားစစ်စစ်တခိုးတမမဟုတ်ဘူးဦးလေးရဲ့စစ်စစ်တခိုးတမမဟုတ်မှန်းဥယျာဇတ်တည်ရဲ့ရှင်စစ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 ်ထိမကန်ပြောတဲ့အခါမှာတော့ဘသူသူ့ရဲ့တထေးလေးနာမည်ကိုသိနေရမို့ဦးလူမန်အံ့ဩသွားခြင်းအံ့ဩပြီးတော့မေးလိုက်တဲ့အခါမှာတော့သူမလေးကတွတ်တွတ်လေးဖြေပါတယ်ရေဇတ်မိုးရေဇတ်လေးရေဇတ်မောင်ရေဇတ်ကိုသူမကြီးကသိတယ်ဟုတ်လားသိတာပေါ့ဦးလေးရဲ့တိရုံမကဟိုးဆိုင်ဘူးတာလုံးနဲ့အထီကိုပတ်သက်တယ်အလိုဦးလူမန်မျက်မှောင်ကြီးကျုပ်သွားတယ်။မောင်ရင်ဆက်နဲ့ဒီကလေးမှပတ်သက်တယ်တဲ့။တခါမှမောင်ရင်ဆက်မပြောတာမို့အံ့ဩမိတယ်။အေးလေလူငယ်တွေဆိုတာသူတို့ရဲ့ကိုကြီးကိုယ်တော်ကိစ္စတွေကိုလူကြီးတွေကိုအသိမခံကြံတတ်ကြဘူးမဟုတ်လား။ဒါကြောင့်ဖွင့်မပြောတာမျိုးလည်းဖြစ်နိုင်ပါတယ်။မောင်ရင်ဆက်နဲ့ဒီကလေးတိနေပတ်သက်နေလို့လည်းဘသူ့ကိုမှကိရုမဆိုင်ဘဲနဲ့ခြံထဲခုံဝင်မလို့လုပ်နေတာပေါ့ဖြစ်နိုင်ပါတယ်။ဦးလူမန်သူ့အတွင်းနဲ့သူလက်ခံပြီးတော့ဟုတ်တယ်ဦးလေးရဲ့ဘလို့ပတ်သက်လဲဆိုတာဦးလေးကိုစစ်စစ်ပြောပြမယ်အခုတကားဖွင့်ပေးပါနော်စစ်စစ်ကချန်ပြင်းမှာရက်ထားတယ်ဦးလေးတကားဖွင့်ပေးမှကောင်းအောင်စစ်စစ်ရောချန်နဲ့တပါရဲဝင်ခဲ့လို့ရမှာ
သူမလေးပြောနေတာကဖော်ဖော်ရွေလေးဖြစ်နေတာမို့ဥလူမန်တာဝန်တွေပါတွေကိုစုပ်ကိုင်မထားတော့ပါမောင်ရင်ဆက်အမိတ်မပေးဘဲတကားဖွင့်ပေးလိုက်တာကသူမလေးစကားအတိုင်းပါပဲအလုံးပိတ်တန်တကားမကြီးဖွင့်ပေးလိုက်တာနဲ့မာစီဒီကာတက်လေးရှော့ကနေမောင်းဝင်လာပြီးတော့တိုက်ဖူးလေးရှိဆင်ဝင်အောင်မှာကားကလေးငိတ်ကနေထိုးရက်တဲ့ဥလူမန်ချန်တကားတော့ခဲ့ပြီးပြန်လဲလာတော့ကားပေါ်ကမြူးမြူးလေးပြေးဆင်းလာတဲ့သူမနဲ့မျက်တစင်းဆိုင်ဖြစ်သွားတယ်ဥလေးရင်ဒီကျောင်းဝန်စွာလေးလေးစားစားခေါ်လိုက်တဲ့သူမလေးအမူအရာကချက်စရာကောင်းနေတယ်။ဘူးလူမန်ရဲ့ရှင်ထဲမှာသူမလေးလိုသမီးလေးလိုချက်ခင်စိတ်တွေပြေးဝင်လာတယ်လို့ခံစားရတယ်။မောင်ရည်စက်နဲ့ပတ်သက်နေရဆိုတော့သူ့တထင်းမလေးလိုလည်းလေးစားမိပြီးတော့သူမလေးခေါ်တဲ့အဆုံးမှာတော့ပြောသူမလေးရဲ့မိုးရည်စက်ကမရှိဘူးကွဘဲသွားလဲပကိုးသွားတယ်။အဲ့ဒါကြောင့်ဖြစ်မယ်ဆစ်ဆစ်ဖုန်းခေါ်တော့ area ပြန်ပရောက်နေရကြီးပဲဖြစ်နေတယ်။အဲ့ဒါနဲ့ဆစ်ဆစ်လာခဲ့တာမိုးရစားပဲချိန်ပြန်ရမလဲဒီနေ့တော့ရောက်ဖို့မရှိဘူးညလောက်မှရောက်ချင်ရောက်လိမ့်မယ်မရောက်ရင်တော့မနက်မှရောက်မယ်ဟွန်းတွေးချင်တာအခုချက်ချင်းတွေးခွင့်မရတော့စစ်စစ်ရင်မှာမကြည့်ရှင်တော့ပါဘူးနှကန်လေးဆိုပြီးတော့ခြေပနောင်းလေးဆောင်ပါတယ်ငယ်ရွယ်သူတွေရဲ့တဘာဝကိုဥလူမန်နားလည်ပေးနိုင်ပါတယ်ဒါကြောင့်မောင်ရစားပြန်လာမယ့်အချိန်ကိုတည်တည်ကြကြဘာမှမသိလို့ပါတခါတခါခီးထွက်ရတယ်ပြုံးစုရောက်လာတာမျိုးတွေရှိတယ်ဒူမာရဲ့ဟုတ်လားစစ်စစ်မျောလင်းတကြီးမိလိုက်တော့ဦးလူမန်ကောင်းကြီးနဲ့အရိခာစစ်စစ်လိုက်ခနဲ့ဝမ်းသာသွားပြီးတော့ပြုံးဆိုပြီးတော့ရောက်လာပါစေဆိုပြီးတော့စစ်စစ်ကိုမြင်သွားပါစေအံ့ဩသွားပါစေရင်ခုန်တန်းနေပောက်ကွဲမထက်ဝမ်းသာသွားပါစေလို့ဆုတောင်းလိုက်မိတယ်။ဟုတ်တယ်လေစစ်စစ်အထွေးလေးနဲ့ပဲစစ်စစ်ပြန်လည်ပြီးတော့မြေချွာသွားတယ်။ခြံထဲဝေးဝဲကြီးမိတဲ့မြေဝန်းတွေမှာတော့အဆောက်အုံတွေကိုတန်းမြင်လာကြောင့်စိတ်ဝင်တစားမေးဖြစ်တယ်။ကျွန်နဲ့ဦးလေးဟိုအဆောက်အုံတွေကဘာလုပ်တာလဲနေရလို့လည်းမတွေ့ရပါလားသူမကြီးစိတ်ဝင်စားလို့လားဝင်စားတာပေါ့ချမ်းအကျယ်ကြီးပဲအဆောက်အုံကလည်းအများကြီးပဲလူဟာနှစ်ယောက်တည်းမြင်ရတယ်တယောက်ကဥယေဆက်တယောက်ကဥလီဒီလူနှစ်ယောက်ကဒီအဆောက်အုံအများကြီးနဲ့လူမနေလဲငှားပြုတ်ထိုင်စီရပေါ့အခုတော့စစ်စစ်ထင်မြင်တဲ့အတိုင်းပြောတော့ဥလီရသဘောတကျရှိတယ်ဥလီရီတော့စစ်စစ်ဘဝင်မကြဖြစ်ပြီးတော့ဟွန်းဥလီရဘာလို့ရှိရတော့ရှိစရာပေါ့ဟာဟွန်းဘာဖြစ်လို့သူမကြီးကမောင်ရီဆက်နဲ့ပတ်သက်တယ်ဆိုဟုတ်တယ်လေဦးလေးရဲ့ပတ်သက်တယ်ဆိုရင်အဲ့ဒီအဆောက်အုံတွေမှာဘာတွေရှိလဲဒူမာကြီးသိရမှာပေါ့အဲစစ်စစ်ရှာပြားလေးတစ်လက်ထုတ်ပြီးတော့အကောင်လေးပို့သွားတယ်ဟုတ်တော့ဟုတ်တာဒါပေမဲ့ဦးလေးယုံအောင်တော့စစ်စစ်စကားဆက်မိအောင်ပြောဖို့စကားလုံးရှာနေတဲ့အခါမှာမောင်ရီဆက်ကဒူမာကြီးကိုမပြောဘူးလားဟွန်းအခုလာတာမေးဖို့လေဟိဒါနဲ့ဘာတွေရှိလဲရင်ဦးလေးစစ်စစ်ရောရောင်ပြီးတော့မေးလိုက်မိပြန်တယ်ရင်တက်နေတဲ့အရိအဆောင်တွေဘက်ကိုဦးလေးကြီးကတစ်ချက်လှမ်းကြည့်လိုက်တယ်။သရီးစနေဟမ်ဆစ်ဆစ်မျက်လုံးလေးဖြူးသွားတယ်။ဦးလေးကြီးကခေါင်းလေးဆက်ပြီးတော့ပြောတယ်။ဟုတ်တယ်သရီးစနေသရီးစနေသရီးစနေကိုဘာလို့အဲ့ဒီမှာထားတာလဲယင်။မောင်ရီဆက်ကချင်းလို့ရဲ့။ဖះရည်ဟုတ်တယ်သရီးစံအမျိုးပေါင်း50ကျော်ရှိတယ်။ဟဲဆစ်ဆစ်ကအံ့ဩလွန်းလို့ပါးစပ်ပေါက်လေးပွင့်ဟပြီးတော့ဦးလေးကြီးနဲ့အဆောင်တွေကိုတလဲစီကြည့်မိတော့တယ်။တရိဆန်အမျိုးပေါင်း50ကျော်ရှိတယ်တဲ့။ဖះကြီးမယုံနိုင်စရာကောင်းလိုက်တာ။ဒူမာကြီးမယုံရင်လိုက်ကြည့်မလား။ကြည့်မှာပေါ့ဦးလေးရဲ့။လာ။ဦးလေးကြီးတခွန်းခေါ်တာနဲ့ဆစ်ဆစ်ခြေလန်းနေလျှက်စစ်လုံးမြန်ဆန်ပေါ်ပါသွားတယ်။ကြံကြံပပန်ကြုံရလေချင်းဆစ်ဆစ်လာခဲ့တာကသူ့လုံနေတဲ့ချစ်သူဘဝကိုဖြစ်ပေးဖို့အခုတော့သူ့ချစ်လို့မွေးထားတဲ့တရိဆန်လေးစီကိုသွားနေရတဲ့အဖြစ်ပါ။ရှိရမလား၊ကြည်နူးရမလားပြောလို့မတတော်ပါဘူး။ညာဖြစ်ပေမဲ့အိတ်ချင်စိတ်သွင်းမရဖြစ်နေတာထူးခြားနေတယ်။ဒီညမှာဘာကြောင့်အိတ်ချင်စိတ်သွင်းမရဖြစ်နေရလဲ။ရေဆက်သူ့ကိုယ်သူပြန်မေးမိတယ်။မြင်လွားတဲ့မကအာယုံနဲ့လွှမ်းမိုးနေတဲ့ဒင်းကလေးပုံရိပ်ကြောင့်လား။အဲ့ဒါဆိုဒင်းကလေးပုံရိပ်ကိုမောင်းထုံးမှဖြစ်မယ်။သွားစမ်းမ။အုံနောက်အတိကနှစ်နေပေမဲ့ခုံနေတဲ့နှလုံးသားမှာဆွေးညှိနေတာခက်ပါတယ်။ဒီတညသူမလေးကိုမေးပြီးတော့အိတ်ပြောသွားဖို့ကအရေးကြီးတယ်မဟုတ်လား။ဒါကြောင့်ညာနှစ်ပတ်သေးတာတောက်ဖြစ်ခဲ့တဲ့ Grand Level Bling ကိုပြန်ဖွင့်နေ။နောက်ထပ်နှစ်ပတ်သုံးပတ်မကဆန့်တောင်းလိုက်တယ်။လုံးဝမိုးတဲ့အထိတောက်ပြီးတော့အိတ်ရပေါ်ပြန်လေးချလိုက်တယ်။အိတ်ပြောစမ်းမြန်မြန်လေးအိတ်ပြောစမ်းပါကွာ။ရေဆက်သူ့ကိုယ်သူအမိန်ပေးတယ်။သို့တော့နှလုံးသားကမနာခံနဲ့တက်သားလို့ပို့လို့ပင်ကောင်းထောင်လာပါတယ်။ပြန်လေမြင်ရောင်လာတာမောင်းထုတ်လို့လည်းမရတော့ပါ။နှင်ပြစ်လို့လည်းမသွားတဲ့ပုံရိပ်ပါ။ကလေးစိရဲ့မင်းလေးဟာလွှမ်းမိုးနိုင်အောင်တိတ်ပြင်းမလားကွ။ဘာကြောင့်မောင်နှောင်သားကိုလွှမ်းမိုးနိုင်ရတာလဲ။တွက်လက်ရှင်မျိုးရဲ့အမူအရာကြောင့်လား။မောင်ရှိကိုဦးပြပြကျူးကျော်ပြီးတော့ဝင်ရောက်လာလို့လား။ဒါမှမဟုတ်မောင်စိတ်နှလုံးလေးခြောက်ခြားအောင်တရေရုပ်တွေနဲ့ဖန်းစားထားလို့လား။
မိခွန်ပေါင်းများစွာနဲ့နှလုံးသားထဲမှာခြားခြားလေးနေရင်းနဲ့မင်းလေးရဲ့ရွှေမျိုးရိပ်တွေကမောင်ရဲ့မြင်လာကိုသိမ့်ပိုက်ထားတယ်။ညနေကသူ့ပြန်လာချိန်ကမထင်မှတ်ပဲတွေ့လိုက်ရတဲ့ပလဲစဉ်သူ့ချန်တကာဘဲတီးတာတော်တော်ကြာသွားတယ်။ဥလူမန်ချက်ချင်းရောက်မလား။ဘာကြောင့်မလဲ။နောက်ဆုံးသူ့မှာပါတဲ့တော့နဲ့ပဲချန်တကာတော့ဖွင့်ဝင်ရတယ်။ပေါ်တီကိုအောက်မှာရက်ထားတဲ့မာစီတီကားတက်လေးကိုမြင်တော့ရုတ်တရက်အံ့ဩသွားတယ်။ကားတက်လေးပဲဖျက်ချော်ပြီးတော့သူ့ကားကိုကိုရောင်နဲ့အယောက်မောင်းသွင်းလိုက်တယ်။ပြီးမှအခြေအနေကိုမသိမသာကြည့်လိုက်တော့ဟဲဥလိဒါဘာကောင်းကြီးလဲဟင်တိုင်အမက်ရှိရဲ့အောက်ထပ်အခန်းကျင်းမှာလောင်ထားတဲ့ကြောင်မြင်းကိုလက်ညှိုးထိုးရင်းနဲ့တန်တော်မင်းကြီးရဲ့သူမအတန်ဆဆာလေးကသိချင်စိတ်ကလေးနဲ့လှုပ်ရှားနေရဲ့အဲ့ဒါကြောင်မြင်းနဲ့သူမကြီးရဲ့ကြောင်ပေါ်ဆန်ဖြစ်ပေမဲ့ပြေးရင်မြင်းပြေးတယ်လို့ပဲလွှားကနေလွှားကနေပြေးရလေဟဲစစစတကားမှကြောင်မြင်းဆိုတာမမြင်ဘူးအခုမှမြင်ဘူးလားစမ်းနေနော်ကိုနေဟန်ကြောင်လို့ပဲအရွယ်ကကြောင်ထက်သုံးစားမကကြီးရဲ့နေရွတ်တူနှုတ်သီးလေးချုံပြီးတော့အမိရရှိရှိနဲ့ပြီးတော့ပြေးတာမြင်းလို့ပြေးရတဲ့ထူးဆန်းနေတော့ဒီကောင်ကဒါနဲ့သူကဘာစားရလဲငါပြောသည်ဟဲတော့ကြောင်နဲ့တူပြီးတော့မြင်းလို့ပြေးရတဲ့ကောင်ကလူနဲ့မြောက်နဲ့စားတဲ့ငါပြောသည်ကိုစားတယ်ဟုတ်လားကြံကြံပပန်သူမလေးမေးပုံကသူ့စိတ်ကိုရှိမောသွားစေတယ်ဦးလူမန်လည်းရှိရင်းနဲ့ဟုတ်တယ်သူမကြီးရဲ့အသားငါကြွေးကြည့်ရမစားဘူးငါပြောသည်တစ်မျိုးနဲ့စားရလေဒါကြီးဘယ်ရရလဲပကူယုံမနဲ့နေရဲ့တောရတွေရကဒူမကြီးရဲ့ဟင်ဒီကောင်အဲ့ဒီတော့မှနေရလားဘယ်ကဟုတ်ရမလဲကွယ်တတော်ကျိုးဝိုင်းနေပြုံးပြီးတော့တတော်ကေဟာစနဲ့ပြက်လာတယ်ဒီတော့တော်ရဲအမိပြုတ်နေတဲ့တရိစံနေလူနေရဝန်းဘက်ကိုလမ်းမပြီးတော့ရောက်လာတဲ့သဘောပေါ့လမ်းမပြီးတော့ရောက်လာတော့လူတွေဝိုင်းဖန်းပြီးတော့ဆောင်းလျှောက်ထားတယ်အဲ့ဒါနဲ့မောင်ကြီးဆက်ကအဲ့လူတွေစီကဝဲလာပြီးတော့ဒီမှာဆောင်းလျှောက်ထားတာဘာဖြစ်လို့မျိုးမတော့အောင်လို့လေမျိုးမတော့အောင်လို့ဟုတ်လားဒီကောင်လေးဆိုမျိုးဆက်ကဘလို့ရှိတော့မှလဲသူလေးမတော်တဆတည်သွားရင်ရှီရှီဝီဝီတွေ့တော့ပြီးတော့ပြောတတ်ရှာတဲ့ဒင်းလေးကိုဥလူမန်ကျင်းနဲ့အာရချေးပြီးတော့မောင်ရီဆက်ကလည်းအဲ့ဒါကိုစိုးရင်နဲ့ဒူမလေးရဲ့သူလေးအဖို့မမေ့အောင်လို့မျိုးဆက်မတော်အောင်လို့သူ့အတွက်အဖို့သွားရှာနေရအုတ်တွင်းမျိုးမှာဒီလိုကြောင်မြင့်တဲ့ကောင်ဖမ်းမိထားရလို့တင်းအရာလိုက်သွားတာလေဟဲရခဲ့ရင်ကောင်းမှာပဲနော်ဥလေးဒါပေါ်ဒူမကြီးရဲ့ဒီမှာရှိတဲ့ကြောင်မြင့်ကအထီးအုတ်တွင်းမှာဖမ်းမိလို့ဆောင်းလျှောက်ထားရဆိုတဲ့ကြောင်မြင့်ကအမလီတဲ့ဦးလေးကြီးစကားဆုံးမှာစစ်စစ်မျက်နှာလေးပန်းနှုတ်ရောင်ဆိုလဲသွားတယ်။ရင်ထဲမှာလည်းကြည်နူးသလိုဖြစ်သွားတယ်။အဲ့ဒီကြောင်မြင့်မလေးကိုဝယ်လို့ရရင်ဒီကကြောင်မြင့်ထီလေးအထီးမကျန်တော့ဘူးပေါ့။အဖော်လဲရမယ်မျိုးသုံးဖို့လည်းအခွင့်အရေးနဲ့ပါသွားမယ်။ရောက်လာရင်တော့တေချာပြုစုဆောင်းလျှောက်ထားမှာပေါ့။ဒီရောမှရှားပါတရိတ်ဆန်နေမျိုးမသုံးတော့မှဒူမကြီးရဲ့ဟိုဘက်ခန်းမှာမွေရည်ရှိရဲ့လာကြည့်အောင်။ဥလူမန်ကတခန်းဝင်တခန်းထွက်သူတရိတ်ဆန်နေနဲ့ပြီးတွေ့ပြီးတော့ရှင်းပြနေပါရီဥလူမန်ရှင်းပြတာတွေကိုသူမလေးကစိတ်ဝင်တစားမေးပြီးတော့အတန်လေးကလည်းညဉ့်ဉန်စီနေတယ်။မွေရောဥယျာစကားချစ်တာပဲလား။မွေရောအချစ်ဆုံးပဲသူမကြီးရဲ့ဖះရီစစ်စစ်ရင်ပတ်လေးပေါ်ဖိပြီးတော့မအိန်နဲ့ကအမျိုးစားလိုက်အကန့်ခွဲထားတဲ့မွေရီကိုကြည့်ရင်းနဲ့ဖះတာမိတယ်။ဟုတ်တယ်မွေရောအချစ်ဆုံးပဲ။ဘာဖြစ်လို့လဲဥလေးအစိတ်ရှိလို့ပေါ့ဖះရီပလဲစစ်ထက်ပြီးတော့ဖះတာနေမင်းနဲ့သူ့ရင်မလည်းကြည်နီလို့သွားတယ်။အစိတ်ရှိရာတိတိနဲ့ဘာလို့ချက်တာလဲဦးလေး။အဲ့ဒါတော့ဒူမကြီးပါသားပဲဒူမကြီးမေးကြည့်တော့လာအပေါ်တက်ကိုသွားကြည့်အောင်အပေါ်တက်မှာလက်တို့ဖြူးကောင်းတို့သိန်းငတ်တို့လောင်ထားတဲ့အခန်းလေးရှိရဲ့။ဦးလူမန်အပေါ်တက်ဦးဆောင်တက်သွားတဲ့အတိုင်းဒူမလေးပါသွားတာကစိတ်ဝင်တစားပါ။တော်တန်ယုံသူ့ရဲ့ကိုပိုင်ဒရိတ်ဆန်ယုံနဲ့ကိုဘသူ့အမဝင်ခွင့်မပေးပါ။သူ့ရဲ့ဒရိတ်ဆန်ယုံကသူ့ကဘာပါ။သူတရိစံတွေကိုသူမျက်မျက်နလို့စောင်းရှောင်းနေရင်းနေလာတာနှစ်တည်းမနေတော့ပါဥလူမန်တောင်ပြောသေးတယ်မောင်ရီဆက်ရဲ့ဒီတရိစံတွေမျိုးမသုံးဖို့ထက်မောင်ရီဆက်ရဲ့မျိုးဆက်တွေမသုံးဖို့ကပိုအရေးကြီးတယ်လို့ဥလူထင်တယ်တရိစံတွေအတွက်ကျင်ပေါ်ရှာသလိုမောင်အတွက်လည်းကျင်ပေါ်လေးပါလေးရှာပါအောင်တဲ့အဲ့လိုပြောစဉ်ကရေဆက်နှကောင်းရှုံနေခဲ့တယ်ကျင်ပေါ်တဲ့တရိစံတွေကိုကျင်ပေါ်ရှာပေးရတာလွယ်တယ်တရိစံမှာအဆန့်တန်းခွဲခြားတာမရှိဘူးမာနမရှိဘူးအထီးလေးရှိရင်အမလေးရှာပေးလိုက်အမလေးရှိရင်အထီးလေးဖြည့်ပေးလိုက်အိုကေသွားရကြပြီလူမာကထို့သောမဟုတ်ပါသူခံခဲ့ရဖူးပြီမို့ကျင်ဖော်မိမရှာဖို့ရင်နာနေခဲ့တယ်အစိတ်လက်တက်ပြီးတော့ဒဏ်ရာတွေလည်းအထက်ထက်ပါဒါကြောင့်ဘယ်မိမအောင်မှအစိတ်ရှိတဲ့မွေတွေတော့သူမချက်ခဲ့ပါဟောသူမဖိတ်ခေါ်ပဲသူ့ရှိတဲ့ရောက်လာတဲ့သူမလေးနဲ့ကြုံလာမှသူ့နှလုံးသားလှုပ်ရှားပြီးတော့ချက်သူကိုတောင်းတလာတယ်ကျင်ဖော်ကိုလည်းညှော်လင့်လာတယ်သို့သောဒုတိယအကြိမ်သူခံရမှာဆိုရယ်ဂဲမန်ဘူးရဲ့စာတန်ငယ်ထက်ဆိုးနေပါရယ်ညနေရတော့လည်းရှင်ခုံတော်ကိုထိမရတောင်းတစိတ်ကိုလည်းချုပ်ထားမရဖြစ်နေပါရယ်တွေးလေမြင်ရလေခံစားရလေဖြစ်နေတဲ့သူနှလုံးသားပါအ
အရင်ညနေကသူမလေးမသိအောင်သူပုံရှိုးခွေရှိုးရှောင်းနိုင်ပေမဲ့ညနေလာလေးတောင်းတလာလေးအိတ်မပြောလေးဖြစ်ပါရည်။အမူးလိုနေတာတောင်းအိတ်ချင်စိတ်မဖြစ်ဘဲနဲ့သူမလေးလွှမ်းမိုးတာကိုခံနေရတဲ့အဖြစ်ပါ။သူစိတ်တွေသူထိန်လို့မရတော့ထင်ပါရည်။ချစ်တဲ့စိတ်ကတာယိုးချိုးနေပါရည်။တရင်နိုးလာတဲ့အချိန်မှာဘေးနားကိုငဲကြည့်တော့သူ့ချစ်စနီးလေးကအိမ်မောကြနေသေးပါ။ပြန်အိပ်ဖို့ကိုပိုင်စိတ်ကရှိပေမဲ့စီးသွားကြတာမို့အိတ်ချင်စိတ်ကိုဆွဲဆန့်ပြီးတော့အိမ်ဟာပေါ်ကထားရတဲ့အဖြစ်ပါဘဟုကအခန်းထဲမှာအိမ်သားနဲ့ရေချိုခန်းတွဲထားတာမကြိုက်တာကြောင့်မင်္ဂလာဆောင်ပြီးကလေးကသူတို့နေတဲ့အခန်းကတီးချအိမ်ခန်းဖြစ်ပါတယ်ရေချိုခန်းတမမဟုတ်ရေအိမ်တက်ချင်ရင်တော့စတိုကန်လေးရှိနေတဲ့ရေချိုခန်းအိမ်သားစီကိုသွားရတယ်အခုလဲစီးသွားရမှာမို့အိမ်သားကိုခြေဦးလဲတဲ့အခါမှာတော့ဘဘလို့မောင်ချန်ရှိရောက်နေရဲ့ဟုတ်လားနောက်ဖက်စီကကြားလိုက်ရတဲ့အတန်ချိုချိုလေးစိတ်လှုပ်ရှားမှုတွေနောက်မှာခြေတံလေးလေးကြားရတယ်။အဲဒီအခါအိမ်သားစီကိုဥတည်နေတဲ့သူ့ခြေလန်းတန့်သွားပြီးတော့နောက်ပြန်လှည့်ကြည့်ရောရေခနဲမြင်လိုက်ရတဲ့မိန်းကလေးညာအိတ်ကဝင်ဖြူလေးလွင့်ကနေဖြစ်လာအောင်လာတာဆောင်စီကိုဖုံပြောရင်ပြေးသွားတဲ့ခင်မချောပါ။စီးသွားခြင်းစိတ်တောင်ဘယ်ရောက်သွားမှမသိတော့ပါ။ရေအိမ်ဘက်ဥတည်နေတဲ့ခြေလန်းကဆန့်ကျင်ဘက်စီကိုဦးလဲသွားတယ်။စစ်စစ်ကညာအခြေမတော်ဖုံးဆက်ပြီးတော့စိတ်လှုပ်ရှားနေတာဘသူအတွက်လဲ။မောင်ဆိုတာဘသူလဲစကားထဲမှာခြံရှိရောက်နေတယ်လဲပါတာမို့အာကာပိုင်တုံနေမနေတော့ပါစစ်စစ်မရိပ်မိအောင်ခြေဖွားလေးနင်းပြီးတော့အခန်းထောင်းနဲ့ क्वे ပြီးတော့ဆောင်းကြည့်လိုက်တယ်အတွဲချောင်းတာဝါသနာမပါပြီမဲ့ခဲမအတွက်မို့အတွဲချောင်းရတဲ့ခဲကိုဖြစ်နေတယ်ဟိမဟုစိတ်ထဲမှာဆုံးရနေရတဲ့အတွက်လဲဘသူဘဝဆိုတာသိဖို့အရေးကြီးတာလဲပါတယ်အခုလိုတက်တက်ဆန်ဆန်ဖြစ်နေတော့လိုက်မချောင်းလို့မရတော့ပါခဲမကလည်းတဲနေတယ်စစ်စင်းခဲ့မယ်လေအားထက်တရောပြောရင်လည်းလာတာဆောင်ပြီးမှရှိတဲ့မျောစင်လိုအထက်မြင့်လောက်ထားတဲ့အဆောင်တကားလေးဖွင့်ပြီးတော့မျောစင်လေးဘွားနေဆင်းသွားတယ်။အဲ့ဒီမျောစင်လေးကနေတဆင့်အောက်အယောက်ပြေးတပိုင်းဆင်းသွားတယ်။အကာပိုင်လည်းမရိပ်မိအောင်သူမနောက်ကနေလိုက်ပါလာရတယ်။ခြံထဲမှာကမီးအောင်တို့မိနေတယ်။ကားဝင်လမ်းမှာပဲအလားမီးလုံးနေနေကြီးတွေထွန်းထားတယ်။ခြံပြီးဘက်နားနေဆောင်ကလေးမှာတော့မီးထွန်းမထားပါ။တိုးတော်လည်းအလင်းချိန်နဲ့မို့တဲတဲကွကွဲမြင်ရတယ်။နားနေဆောင်ရှိမှာဆယ်ပီလောက်အကွာမှာစတီးပိုင်လန်နဲ့အကာရန်ထားတဲ့ခြံစီကိုအဲ့ဒီခြံစီကိုအပြင်မှာရက်နေတဲ့လူရွယ်စီကိုပြေးသွားတဲ့စစ်စစ်နှစ်ယောက်သားခြံစီကိုခြားပြီးတော့ဆုံအတွင်မှာအာကာပိုင်ခြေလန်းနေတန်ပြီးတော့ရွက်လာပန်းကြုံနဲ့ကွဲလိုက်ပြီးခြေလန်းရက်လိုက်တယ်။ဒေကြတာကခြံစီကိုအပြင်ဘက်ကလူရဲကဒုရီယာမဟုတ်ပါအရင်မြင့်နဲ့အသားဖြူပြီးတော့မျက်နှာသွေးပြီးစပင်ပုံစံကကုတ်ထောင်းနဲ့လေဝိုက်အင်ကြီးဖြူနဲ့သရီကာတာပေါင်းမိအဖြူရောင်တွဲဝတ်ထားရီစစ်စစ်လက်ကလေးကိုစတီးပိုက်တိုင်ကြားဆွဲယူဆုပ်ကိုင်ပြီးတော့ရီဝေရှင်းဆွစွာကြည့်တယ်။ဟွန်းတေချာလဲကြည့်မိရောအာကာပိုင်ရှင်ထဲမှာဒိုင်းကနေပေါက်ကွဲပြီးတော့အသီးတို့ပြေးကက်လာတာကမိုးရီဆက်မင်းဟာအာကာပိုင်မျက်ဝန်းထဲမှာပြာမောင်မတက်ဖြစ်တယ်။ရှင်ထဲမှာလဲမိုးရီဆက်လို့အပြန်ပြန်လန်လန်ရွှင်ရင်းနဲ့မျက်လုံးတွေစုံမိတ်ချလိုက်တယ်။ကြုံမကြုံတက်ပလေးကွာ။မိုးရီဆက်ကိုမြင်လိုက်ရတော့အာကာပိုင်ခေါင်းထွန်းထွန်းရမ်းမိတယ်။ဖြစ်နိုင်ရင်ဟော်ရီလက်နဲ့ခင်မကိုဖမ်းဆွဲပြီးတော့အပေါ်ပြန်တက်ဖို့အမိန့်ပေးလိုက်ခြင်းနဲ့ဒီကောင်နဲ့လုံးဝဖျက်လို့လေတားမြစ်ချင်စိတ်ယုံကြွားပြီးတော့မိတ်ချထားတဲ့မျက်လုံးကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့ဂမန်းကကြမ်းမဲပြန်မိရတဲ့အထီးပါ။အဲဒီနှစ်ယောက်ကအနမ်းလိုက်တင်ကောင်းခင်ပြလို့ကျေပြန့်နေရကိုမကြည့်ရဲစွာပါ။ဒါတည်းမကအာကာပိုင်တကူလုံးထုပူပြီးတော့ဘာလို့လို့လုပ်ရမှန်းမသိဖြစ်တယ်။မဟုရကိုတောင်းနှိုးပြီးတော့ခေါ်လိုက်ရင်ဟွန်းအင်းအဲ့ဒီအထွေကိုချက်ချင်းဖြောင်းလိုက်တယ်မဖြစ်ဘူးဒီလိုအနေထားမျိုးတွေ့သွားရင်မဟူရစိတ်တွေစုပတ်သွားနိုင်တယ်ဒါတမကပျော်လားဆိုလားဖြစ်ကုန်ရင်ရောက်ခမနဲ့ရောက်ကတိနိုးလာမယ်အဲ့ဒီခါပြဿနာပိုဆိုးမယ်ဒီတမကပဝင်းကျင်ဟာတည်ကုန်ရင်အဆက်ကပြန်ပြန်ကွဲရမယ့်အရာလည်းဖြစ်နိုင်သေးတယ်အာကာပိုင်ဝေခွဲမရဖြစ်တယ်လို့ဆုံးဖြတ်လို့လည်းမရနိုင်ဖြစ်ပြီးတော့ကြောခိုင်းထွက်လာခဲ့တာကအရှင်ဖြစ်ပါတယ်မိုးရီဆက်မင်းနဲ့ကိုဘလို့မှမျက်နှာချင်းဆိုင်လို့မရတဲ့အဖြစ်တွေရှိခဲ့တာကဟိုးလွန်ခဲ့တဲ့ဆယ်စုနှစ်တခုကလေးကအခုချိန်မျက်နှာချင်းဆိုင်ပြီလို့ကတော့မဖြစ်ဘူးခင်မလေးရဲ့မင်းလေးအတွက်ရှင်လေးတယ်အားလုံးအတွက်ရှင်လေးရပြီကွဘလို့စွတ်သူရှိရဲ့မမအန်အောစိတ်နဲ့လှုပ်ရှားစွာပြောတဲ့အတန်နောက်မှာဒုရိယရှင်အခုံမြန်လေးတဲ့ထို့သူခြေလန်းလဲနေရာမှာတင်အလိုလိုရက်သွားတယ်မမတန်ပေါက်စားချက်နဲ့ဝင်လာခဲ့လို့လမ်းမာတာနဲ့ဒုရိယစိတ်ယုံကအပြန်ဝင်ဝင်ပြီးတော့မမစီလာပို့ချင်မှာသမင်းစားကနေလမ်းဝင်မလို့ခြေလန်းပြင်ယုံရှိသေးတယ်။အခုတော့ခြေလန်းကရှေ့တိုးဖို့ခင်းရင်းသလိုရင်ခုန်တန်းမြန်နေတာကလည်းမျောလင်းချက်ကြီးစွာပါ။ပြန်ပြောစမ်းစစ်စစ်ရဲ့။ဘာတူလဲမြန်မြန်ပြောစမ်း။မမလည်းစစ်စစ်ပြောမှာပေါ့။ဘာလို့လောနေရတာလဲ။လောရတာပေါ့ညီမလေးရဲ့။ကဲပြောစမ်းမမြန်မြန်။
စမချတူရှိရလို့ပြောလိုက်တာနဲ့ထမင်းပွဲပြင်ပေးနေတဲ့မမချက်ချင်းစစ်အပားရောက်လာပြီးတော့ပခုံးလေးပုတ်ခါရင်နဲ့မိရာကအစမပြတ်ပါစစ်စစ်ကစက်သားကောင်းမောင်ကြီးကြောပကံကိုစစ်စစ်ရှေ့ရအောင်ဆွဲယူပြီးတော့ဘသူလဲဆိုတာမမတို့နဲ့မိတ်ဆက်ပြီးတော့သိရမှာပေါ့အလိုမဟုတ်ရကိုလေးတောင်းမှတ်သွားတယ်တဆက်ထဲလေးတတိယအစားသမားတို့ရည်ရထားတဲ့သူရမဟုတ်တော့မယ်မဟုတ်ရတက်ခနဲ့နားလေသွားတဲ့အခါမှာတ
နဲ့မမရေဘာဖြစ်လို့မျက်စိမျက်နှာပြက်နေရတာလဲစစ်စစ်မှချက်သူရှိနေရဘာဆန်းလဲမမလိုပဲတီးချိန်တန်တီးပွင့်ချိန်တန်ပွင့်တာလေဟွန်းမဟုတ်သေးဘူးညီမလေးစစ်အတွက်မမတို့ရည်ရွယ်ထားတာတတိယရည်ရွယ်ထားတာတသက်ရှိရဲ့ဟွန်းပုံစံခွက်ထရစကလုံးတွေမတော့မနဲ့စစ်စိတ်ဝင်စားအောင်ရင်မခုံဘလို့ထိုင်မှလားမမရေအေးစစ်စစ်ထိုင်ပြောလဲရရတာနဲ့ညီမလေးကတက်ကြွနေသလားမဟူရကသွေးဆူပြီးတော့ခေါင်းတရရနဲ့စက်သားကုံးပေါင်ကြီးကျော်တစုံခက်စားမလို့ပြနေရဲ့ညီမရဲ့လက်ကိုဆွဲထားရင်းနဲ့ဆစ်ဆစ်ကိုတခြားသူနဲ့တတိယသဘောတူမှာမဟုတ်ဘူးညီမလေးညီမလေးချစ်သူဆိုတာဖြတ်လိုက်နော်နော်ဆစ်ဆစ်လေးမမလည်းမမတော်မှာကိုပိုင်အောင်ဖြတ်နိုင်လို့လားဟဲ့ဟုတ်တယ်လေမမတော်မဖြတ်နိုင်လို့ရှင်မိပလဲစစ်ရဲ့မမနဲ့ကိုပိုင်ကလင်မယားလေဘယ်လိုလုပ်ဖြတ်လို့ရမှာလဲဘသူနဲ့ယူယူလင်မယားဖြစ်ကြတာပဲဒါပေမဲ့ချစ်တဲ့စိတ်နှလုံးသားမရှိရင်ဖျက်လို့ရတယ်စိတ်နဲ့မောင်ကချစ်သူပြီးတော့ချစ်တဲ့စိတ်နှလုံးသားချင်းရှိရချင်းလည်းတူတယ်ဒါကြောင့်ဖျက်လို့မရအောင်မမဖះရည်မဟူရရဲ့လက်ဖွာလေးရှင်ဘက်ပေါ်ကိုရောက်လို့တော့တယ်စစ်စစ်ကခက်လက်ဆချက်သားကုန်းပေါင်ကြီးကျော်ကိုပါစက်တဲ့ထည့်ဝါနေလိုက်တာကမမှုစွာပါဒါဆိုညီမလေးကဟုတ်တယ်လေမမတို့နဲ့မိတ်ဆက်ပေးမယ်အဲ့ဒါဖျက်ဖို့မဟုတ်ဘူးရှေ့တိုးဖို့လို့အတိပေးရမောင်ကလွလွဝဲချစ်ရမယ်ချစ်သူဘဝမလို့ခြင်းဘူးတဲ့အဲ့ဒါကြောင့်မမကိုအရင်ဖွင့်ပြောတာဟွန်းဒီကိစ္စမမလက်မခံဘူးအခုစစ်ချစ်သူကစစ်စစ်ဇလန်းစားတဲ့သူမလားဟွန်းပျော်စံပန်းနုတို့အုပ်စုအပျော်ပါလို့ပြောတဲ့သူကသူပဲမလားဟုတ်တယ်စစ်စစ်မညာတော့ပါခေါင်းလေးဆက်ပြီးတော့ဝန်ခံလိုက်တယ်အဲ့ဒီခါမမမန်အပြင်းနဲ့ရက်ပြီးတော့ကောင်းပြီအဲ့ဒီသူနဲ့မမအရင်သွားတွေ့မယ်ဟိုမမသွားတွေ့စရာမလိုဘူးမောင်စစ်စစ်ခေါ်လာခဲ့မယ်လို့ပြောပြီးပြီပဲညီစိတ်ညီတဘောနဲ့ဒီတိုက်ထဲဘယ်ယောက်ကြောင်းမှခေါ်သွင်းလာလို့မရဘူးစစ်စစ်ဒီကိစ္စဒယ်ဒီသိလို့ရှိရင်ဒီထက်ဆိုးသွားမယ်နားလဲလားဘာဆိုင်လဲမမရဲ့ဆိုင်တာပေါ့ဟဲ့ဒယ်ဒီကဒယ်ဒီမိတ်ဆွေရဲ့သားတွေစစ်စစ်ကိုလိုချင်လို့ကန့်လန့်တာတော့မှငင်းကြရလေအဲ့လိုညင်းတာအကြောင်းမဲမဟုတ်ဘူးအကြောင်းမဲမဟုတ်ဘူးစစ်စစ်လက်ထဲကစားစွန်းလေးကိုဟင်းပကံနဲ့ပြန်ချရင်းနဲ့မမကိုမောကြည့်ရင်မမကခေါင်းဆက်ခနဲညှင်းရင်းနဲ့ဟုတ်တယ်စစ်စစ်ကိုဘသူနဲ့မှသဘောမတူတာမောင်လေးနဲ့စက်ကိုရည်ရွယ်ထားလို့ရှင်းလားဟွစစ်စစ်ထိုင်နေရကနေဝုန်းကနေထပြီးတော့ခက်မက်မက်လေးရေးချတယ်အဲ့ဒီရေတန်းကသူရိယနှလုံးသားကိုတတိုင်းတိုင်းလာဆောင်နေဓာတ်မောက်ထုတ်လေးဆွဲကင်ထားတဲ့သူရိယလက်ကလေးပင်တုံရင်နေပါတယ်မမရဲ့စက်ကလမ်းပေါ်ကကောက်ရတဲ့သူရိယနဲ့ပဲတန်လာလားဟွန်းပြောစမ်းပါဒတိကိုလည်းပြန်မေးလိုက်စမ်းပါစစ်စစ်အတွက်ဘာတွေအချင်းမြင့်မရှိရဲ့ဒတိခိုင်းပန်းနဲ့ညားတင်တာလဲလို့ဟွန်းစစ်စစ်မှနှလုံးသားရှိရဲ့အုံနောက်ရှိရဲ့မမရဲ့စစ်စစ်ဘဝအတွက်စစ်စစ်ဘာသာစစ်စစ်ရွေးချယ်မယ်မမလိုမျိုးမိဘစီမံပေးမှလင်ရမယ်ထင်မနေနဲ့ဟွန်းပြောရင်းနဲ့မျက်နှာလေးပါဆက်ခနေမော့ခါပြီးတော့ထမင်းစားကန်းနဲ့ထွက်သွားတဲ့ညီမလေးပါစစ်စစ်မဟုရနှလုံးသားကိုစူးနှစ်ဆွဲချက်သွားသလိုနာမြက်သွားစီတယ်နာကျင်ခံခက်လွန်းလို့မျက်ရည်တွေပင်ဆိုးလာတယ်သူမကမိဘစီမံပေးမှလင်ရတဲ့တဲ့ညီမချင်းပြောလိုက်တဲ့စကားကထိထိခိုက်ခိုက်ဖြစ်အောင်မကစူးစူးနဲ့နဲ့ဖြစ်စီတယ်အဲ့ဒီအခါနာကျင်နာရီနောက်မှာအဆက်သေးတဲ့မျက်ရည်တွေပါဝေါကနေကြလာတယ်တရှူတို့ထွက်သွားတဲ့စစ်စစ်ရဲ့အရေးကမျက်ရည်တွေကြောင့်ဝေးဝါးနေပါတယ်သူရိယထမင်းစားကန်းအပြင်ဘက်နေရံနဲ့ခက်ခွက်ွယ်လေးရှိနေတဲ့လို့အားလုံးကိုလည်းအတိုင်းသာကြားရမြင်ရတယ်ဒါတော့ဘယ်သူမှတော့မသိပါဘူးပြောရလေချင်းဆိုတဲ့စိတ်ထိခိုက်မှုနဲ့မမငုံနေတာကိုမြင်တော့သူရိယမျက်ရည်တွေလည်းမခိုင်ခြင်းဖြစ်လေတယ်မမရဲ့ရှင်လေးကနေစာနာစွာရွံ့ရင်းနဲ့မျက်ရည်တွေခြေချမိတယ်။ဟုတ်တာပေါ့စစ်စစ်ကပင်မြင့်ဆန်လက်သမီးလေးသူကအချိန်မဲအနေမဲအန်ကေကလမ်းပေါ်ကကောက်ယူမွေးစားတဲ့အညာကျွားကောင်းလေးဘလို့လုပ်ပြီးတော့တူတန်ပါလေကျွန်တော်နားလိုက်ပါတယ်စစ်စစ်ရဲ့ဆဲအရာလူတွေနဲ့မောင်းကိုဘယ်နည်းမိတ်ဆက်ပြီးမှလဲတွေ့ရနဲ့စစ်ရဲ့မေးဖြားလေးကိုဆွဲယူဖြစ်ကင်ပြီးတော့တရွတ်တရမေးတယ်အဲ့ဒီမေးခွန်းနောက်မှာစစ်နှလုံးသားလေးမွန်းချက်နေပါလေပြောလေစစ်ရဲ့ဟိုဟိုလေမမကမောင်နဲ့သဘောမတူဘူးတဲ့ဘာမောင်နဲ့စစ်ကိုသဘောမတူဘူးဟုတ်လားစစ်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 ဝမ်းနေစွာနဲ့ခေါင်းလေးငိတ်မိသွားတယ်မောင်ကခံပြင်းစွာနဲ့ဆက်ဆက်ခါဖြစ်ပြီးတော့ဘာလဲမောင်ကကလေးကလေးဖြစ်နေလို့လား
มาเอาเปล่าเมาเย่มาเอาอย่าเปล่าฮะมาเอาเสียมาก่อนเนี่ยนี่จะมาเอาจ้าหนีลงไม่ยาวล่ะซึ่งมาเนี่ยคู่เมาตัวจุ่ยไหมโอ้มาจุ่ยว่าเนี่ยเมาเย่มาเอาจะสู้ทุนเนี่ยมาเอาตัวสู้ร้านเนี่ยจุ่ยลงมาเพียบผู้เมาเย่โอ้แล้วเราจะจุ่ยลงมาเพียบเดียวเนาะสิ่งแรกก็สวยไปอ๋อสิ่งแรกมันบาดตัวบุตรจ้าสูนี่เมาหน้ากูสิ่งแรกมันตัวเบามาเอาแล้วก็เปลี่ยนสวยไปอ๋อเห็นตาสกาลีสูมีเลยเอริก้ามาเอาเสียบกับคนน
can jello, semi dazun and mao, say a chitu pizza, mesa babu piokina, a jam hobu, Bemi mama, dimam pure, cotan cova the bonnet, teacher de chitu mu, pimacana ungua, mawa, bode mezida, bode mezide. Sir, senale vare, mama zopianiali, senator the bodu tarabana, she is over your nina muva. Pale, maune shinria medu shinilula, eriga, bens and ale. Elo mammy, says a piometa doba. Take out at me, Lady Pujalari. The Riago, take out in our Mount Topio Male, similar lava. That's out by Mamma Jobe Mutalai day. Mawa, Amlo Amiapia Pio, Denny are so gane. Says a Paconta Galadio Petai in it, Sailo Shas on it, Lanshani Lai day. Adens Aroma, says an owl Pianle lie in it. Tumaligo, sweep with Pio, Denny on Palai day. Silly, sit down, Mamma Mauye. Mao Silla Mamba, Mamma Lobane, Mamba Ma Sishi Bare, Mamma Sip Yovida, Sibawa sent along the address, Sisita Dream Melo. Pioyene, Mount Lady and Legal Time Pepio, Mount Babi and Legal, Mutesua Nashai Mide, Susu Leap You 28, Mount Batime Williga, Sisit Nelego, Sushita Piacere, Kansani Yari, Mount Along the Liga, Pau Gremu de Yejota Dodalo, Sik Kansala Yari. Sir de Gabriola. Seminyawao mao ye, to get seminyao dila, mao bagani yeti me mao be sitte. That's out mao si lemma ba ba mama lo pane no, no mao. And nanny be in it, tatum mop yola ramo, moe is there mana go, shotala yara, tinelo rom hoba, tatuo yonjilo, tate sega, nalonda alo, later loba. No lo mao. Do you tell me a lady say in it, say it near your wine legal, moe is that peak and nasha in it, get it be like day? Mao ye. စစ်စစ်ရင်တွေကကျင်းတဲ့မိုးတိတ်တန်လေးနဲ့ရေရွတ်တဲ့အခါမှာတော့စစ်ကိုချလုံးတော့မောင်ကတိပေးလိုက်ရတာရှင်ထဲမှာတင်းနေသေးတယ်။သဘောမတူဆိုတဲ့စကားလုံးကမောင်ရဲ့မာနာကိုချိုးချတယ်လို့ပဲ။မောင်ရဲ့စစ်ကိုတနာလို့ရှင်ကတိမပြတ်ပါနဲ့တော့ဘယ်သူဘယ်လိုပဲတတဆက်ကလေမောင်ရဲ့ဂွင်ထဲကိုချေဆုံးပြစ်ပြီးတော့ဝင်ခဲ့မယ်ဆိုတာယုံကြည်ပေးပါမောင်ရဲ့။နော်စစ်ကိုယုံကြည်ပေးပါ။အေ
show nè so bio, sip jam me. Nayao da tu yama matadi, a tet tani lemma pioyadi, tetu a piene, titi tata, juya lemmani yadi, the bombatu so repetana jama, monta niyase epigani, yonchi mule pe mio, tetu a piano me. Timo jema, palauti, titi, tasan doris or amasan ami yakamali. Neo, piame solare nakango, a tetuli tuepe oma. Mauno? Sega, a sham yandalo, mau yangune at yon trepio, lekane pietuari. Sir, Sega, lemazi bene, legally piapio, gama trotori. Moyes and alone dali, amalu amaya pipio tangere. Niguenia piaque dori at tea, tessing at tinimise piapari. Uluman tandagato capio maga, a teo lari, tell me mali at tini go down, tishiro pipio. A pay alga condali botan pio, and I unit at tea. Moyes at niaga mashri diva. Nalonan and memo pio, Sego, Kansati net tinise piapari. Moyes at Uluman, Timmy Nanori Esoma, collided a kama, second nephew of your lady, eh? A day all are it, Tommy Mali, Tinim so ugua, ten heart a gowne, twenty lao. By him hoba, Maui Zaya Sego, a remingly cigar, piano you jello, a town yap yon be your three beetle of your light temp yabari. Uluman, the deep bigama, Tetasine at doom, a long malapia labi or Uluman, me and be your so red the bonnet, Tommy she at Sound never wing game me day. Uluman, a tigue to a man, the Roma. သူစိတ်လုံးလုံးကြုံကြုံဖြစ်တော်တယ်မျက်လုံးကလည်းအချိန်ကာလကြာမြင့်စွာအတီးကျန်စနေခဲ့ရတဲ့ကြောင်မြင့်ထီလေးစီကိုလိုက်ကြည့်မိတယ်အဖော်မဲနေရှာတဲ့သူရဲ့ကြောင်မြင့်ထီလေးကအခုတော့ရွှေမျိုးနိုးကြွားပြီးတော့အသက်ဆက်ဆက်ကြောင်မြင့်မလေးနဲ့နှစ်ပါးကြည်စွာချီးငင်နေပါတယ်ဆစ်စစ်ရဲ့ချက်သူဆိုတာလေနှစ်ပါးအနေနီးကမှအချက်ကျိုးလေးတွေတွေ့ကြနိုင်တွေ့လို့ရမယ်မလားအခုတော့မမလည်းမျက်ရည်လ
ညရေလွှဲတာမဟုတ်ပါဘူးချယ်ရီရဲ့
မမရင်ထဲမှာထိခိုက်တာမြန်မြန်ရှာရှာထိထိခိုက်ခိုက်ကိုခံစားပြီးတော့နာကျင်ရတာမျိုးပါမမအတန်လေးကတကယ်ခံစားရတဲ့အချိန်ဖြစ်တာမို့ cherry သွေးကိုပန်းနုနုကလက်တို့ပြီးတော့မပြောတော့ဘူးမျက်နှာရည်နဲ့ပြောတယ်မမအချက်တလောက်လည်းမဟုတ်ပါဘူးတဝိုင်းထဲထိုင်နေတဲ့တတားကရှော့ရှော့ပေါ့ပေါ့ဝင်ပြောတယ်အဓိကနဲ့ဇောကမမစိတ်ဖြည့်တာအောင်ခေါင်းလေးဆက်ပြီးတော့ဒါတောင်မှမမကငိုတန်လေးဆွတ်ပြီးတော့ပြောရှာတယ်ဘာဖြစ်လို့စစ်စစ်လေးကမှုန်နေရတာလဲညီမချင်းပြောလိုက်တဲ့စကားသစိမ့်ဆန်လုံးနဲ့လေပြီးတော့ကဲပါမမရဲ့မမစစ်စစ်အကြောင်းသိတာနဲ့တီလို့ခန့်နေရပေါ့ပန်းတို့ရဲ့တီလုံးလို့ခန့်နေတာပန်းတို့ပြောတော့အပြောပါဆိုအခုတော့သူ့လူကိုသဘောမတူဘူးတခွန်းလေးပြောမိပါတယ်ဆက်ဆက်ခါနာပြီးတော့မမဟုတ်တောင်ခံပတ်တာရှေ့ဆက်ဘလို့ရင်ဆိုင်ရမလဲဒီကိစ္စဒက်ဒီမသိသေးဘူးဒက်ဒီသိရင်မလွယ်ဘူးဒါကြောင့်ချယ်ရီတို့ပန်းတို့မမလာပြောပြတာပြီးတော့အဲ့ဒီလူနဲ့ပြတ်သွားအောင်ဖြောင်းဖြားပေးပါကွယ်နော်အပြော်ပြက်တဘောမျိုးနဲ့ဒီကိစ္စကိုအဆုံးသတ်စေချင်တယ်ဒါမှလည်းတတိယအစီအစဉ်မပြတ်ပါစိတ်ချပါမမရဲ့ကျွန်တော်တို့ဖြောင်းပြပေးပါမယ်မမစိတ်မပူပါနဲ့စိတ်ထိခိုက်ပြီးတော့လဲငုံမနေနဲ့ဟုတ်ပြီလားဇော်အလေးနဲ့ဝင်ပြောသလိုကျန်တဲ့သူတွေကလည်းခေါင်းလေးတွေဆက်ပြီးတော့ချယ်ရီလည်းတေချာဖြောင်းပြပါမမရဲ့ပန်းနုတို့ပြောရင်ဆက်ဆက်လက်ခံပါပါမမစိတ်မပူနဲ့နော်အားလုံးချော့မော့ပြောဖို့စိတ်တူကိုယ်တူဖြစ်မှန်းသိရလို့မဟုတ်ရစိတ်အနှဲငယ်ဖြေသာသွားတယ်ဒါဆိုမမသွားတော့မယ်စိတ်ချပြီးတော့သွားပါမမအဓိကပြောရင်လည်းမမကိုကားပေါ်အရောက်လိုက်ပို့ပေးတယ်။ဖြောင်းပြပေးဖို့အာကိုတကြီးဖြစ်နေတဲ့မမကိုသူတို့အားလုံးဂတိတွေပေးပြီးတော့မမကားလေးထွက်သွားမှအဓိကကတငယ်ချင်းတွေရှိရာစားသောက်ဝိုင်းစီကိုပြန်လဲတယ်။စစ်စစ်ကိစ္စကိုတယောက်မျက်နှာတယောက်ကြည့်ပြီးတော့ဘယ်နဲ့ရှိစားလို့မျက်စနဲ့အတန်တိတ်မေးကြတယ်။အဓိကဝင်ထိုင်ရင်လည်းအစပြောတော့စစ်စစ်ကအပြောပါဆို။ဒီကိစ္စစကားဆလိုက်ရင်အားလုံးကဟုတ်တယ်လေအပြောပဲဥစား။အပြောဆိုပြဿနာဖြစ်စရာလား။မမပြောပုံအရအပြောတော့မဖြစ်နိုင်တော့ဘူး။ဆစ်ဆစ်ရင်ထဲမှာမိုးရေဆက်ကိုအတီခံစားနေတာထင်တယ်ပန်းနုတိရဲ့ဘလို့အားလုံးစိတ်ဝင်တစားဖြစ်ပြီးတော့ဝိုင်းမိကြတယ်ဟုတ်တယ်ဆစ်ဆစ်ကအဲ့ဒီငနေကိုအတီချစ်တာမဟုတ်ဘူးဟေးဘလို့အတီချစ်တာမဟုတ်ဘူးဘလို့ချစ်တာလဲရှင်းအောင်ပြောစမ်းပါအဓိကတော့ပို့ပြီးတော့စိတ်ဝင်စားသွားတယ်ပန်းနုနုကလည်းသူမတိရဲ့အကြောင်းအရာကိုတငယ်ချင်းနဲ့အားလုံးကိုဖောက်တယ်ချလိုက်တယ်ဆစ်ဆစ်ပြောတာဟာပန်းနုနုစပြောလိုက်တာကစစ်စစ်ပြောတဲ့အတိုင်းအဲ့ဒီတော့ကပြောတာလေးကိုပန်းနုနုကပြန်အမတ်ရမိပါတယ်။နေပါအောင်ရှင်ကအဲ့ဒီခြံထဲဘာသွားလောက်တာလဲအပျော်ပျော်ဆိုတော့ကနေလုံလုံကဲကဲဖြစ်မသွားနဲ့နော်။ဖြစ်စီရလားပန်းနုရဲ့သူ့စရိုက်ကစမ်းနေဟာအဲ့ဒီစရိုက်စမ်းစမ်းကိုစစ်စစ်ကတခုခုတုံ့ပြန်ခြင်းနဲ့တုံ့ပြန်ခြင်းနဲ့ဟုတ်တယ်တုံ့ပြန်ခြင်းနဲ့သူ့စရိုက်ကတုံ့ပြန်ခြင်းစရာကြီးလေစဉ်းစားကြည့်ပါလား။ trace တွေကိုရှာဖွေဝယ်ယူပြီးတော့သူ့ကွယ်ကိုပိုင် trace ရုံလောက်ထားတာတာမန်နဲ့မတူဘူးပြီးတော့ဘသူမှလည်း channel ကိုဝင်မခံအောင်သူ့ channel ကသူ့တရိတ်ဆိုင်ရုံကသူ့ကဘာလေးဖြစ်တာတဲ့ဒါဆိုသူ့စိတ်နဲ့သူ့ဘောစစ်စစ်ရဲ့ဒါပေမဲ့အဲ့လောက်တီးကြဆန်တာစစ်စစ်မကြိုက်ဘူးသူ့ကဘာလေးတွေကသူ့နှလုံးသားကိုဆွဲထုတ်ချင်တယ်ဘလို့ဟုတ်တယ်ဒါမှသူ့စိတ်နှလုံးစောက်တရားမရဖြစ်လာမှာအဲ့ဒီတော့မှသူ့ကဘာလေးတွေကသူ့ထွက်ကြည့်ဖို့စိတ်ဝင်စားမှလေစစ်စစ်ဆိုလိုတာသူ့စိတ်နှလုံးကားကိုစစ်စစ်ကစော့ကစားချင်တာလားပေါ့ပေါ့ပပလေးခေါင်းဆက်လိုက်တဲ့စစ်စစ်ကိုပန်းနုနုအငေးသားကြီးပြတ်သွားတယ်နောက်ပြီးပန်းနုနုစိတ်မှာစစ်စစ်ပြောတာကိုသိပ်ပဝင်မကြဖြစ်နေရမို့နေပါအောင်စစ်စစ်ရဲ့စစ်စစ်စော့ကစားဖို့ကသူနဲ့စနေရရွယ်တူမဟုတ်ဘူးနော်စစ်ထက်အများကြီးကြီးရဲ့ကိုထက်ကြီးရဲ့သူတွေကကိုထက်ပို့ပြီးတော့အတွေ့အကြုံများရဲ့ဆိုတာရှော့မတွက်နဲ့သူတရိတ်ဆန်ယုံထဲကိုရှင်အလောင်ခံရသလိုဖြစ်သွားမှာဟုတ်ပြီဖြစ်နေအောင်မယ်ဟိုးစစ်စစ်ကိုတရိတ်ဆန်လို့လောင်လို့ရမှာလေစစ်စစ်ကသူ့နှလုံးသားလောင်ရင်ထဲကိုထည့်ပြလိုက်မှာမယုံရင်စောင့်ကြည့်လိုက်ကြည့်ကြသေးရပေါ့ကြည့်လေသူ့နှလုံးသားကိုလောင်ထားပြီးတော့ဟာဟာနိုင်ဆိုပြီးတော့ရီမောပြစ်လိုက်အောင်မယ်အဲ့တော့မှရှင်ဝိုင်းမိကြီးကနဲ့စစ်စစ်ဖန်တီးရဲ့ပြောစရာလေးအတွက်တယောက်သေးပဲရီမာဟွဟိုစီရန်လေးတောင်မှရီပြလိုက်ချင်သေးရဲ့တိလားမျက်နှာလေးမော့ခါထားပြီးတော့ရီမောနေရှာတဲ့ပလဲဆက်ပါပန်းနုနုအဲ့ဒီတုန်းကစောင့်ကြည့်မယ်ဆိုရဲမျက်နှာပီးလေးနဲ့ကြည့်ပြခဲ့တယ်ဒါဆိုရင်စစ်စစ်ကဟုတ်တယ်ဇော်ရဲ့မိုးရီဇက်ကိုလောင်ချင်တာရီပွဲလေးလှုပ်ချင်တာဒီလောက်ပဲအဲ့လောက်ပဲဆိုဘာဖြစ်လို့မမကိုပြန်ပတ်တာလဲမိုးရီဇက်နဲ့ချစ်သူဘာလို့မိတ်ဆက်ပေးမဲ့အကြောင်းဘာလို့အလေးနဲ့ထုတ်ပြောရတာလဲပန်းတို့ရဲ့ချယ်ရီသွေးအဲ့လိုမေးလာတော့ပန်းတို့စဉ်းစားကြတယ်အပြောကအတီဖြစ်နေသလားမှမသိတာဟာတတတွေးဆဆလေးဝင်ပြောတဲ့အခါမှာတော့အဓိကခေါင်းတဆက်ဆက်ညှိပြီးတော့ထောက်ခံနေဇောကလည်းဖြစ်နိုင်တယ်နော်စစ်စစ်ပြောတဲ့အတိုင်းယုံမနေနဲ့စစ်စစ်သူ့သဘောသူဆောင်နေရပြီးတော့သူရိယာနဲ့လည်းရောလိုက်သေးတယ်ဒီအကြောင်းတွေသူရိယာသိလို့ကတော့ဟတ်အတီးထိမှမလွယ်ဘူးစစ်စစ်စိတ်ထားသဘောထားတော်တော်လေးကိုခွဲခြားခတ်ပါကနော်ချယ်ရီသွေးပြောတဲ့အခါမှာတော့အားလုံးအလေးနဲ့ထောက်ခံပြီးတော့
ဟုတ်တယ်ခွဲခြားခတ်တယ်ဒီချက်ပို့ပြီးခွဲခြားခတ်လိုက်ရင်ငါတို့ခေါင်းမိတော်မှာထွန်းရလိမ့်မယ်ဇောပြောတဲ့အခါမှာတော့တေးကြတာဗောလို့တတထောက်ခန့်နေအချင်းချင်းကြားမှာခတ်တာရရှိနေဖို့မလိုဘူးကွာအဓိကဝင်ပြောတဲ့အခါမှာတော့ဟုတ်တယ်အဓိကပြောတာမှန်တယ်အချင်းချင်းကြားမှာခတ်တာရရှိနေဖို့မလိုဘူးအဲ့ဒီခတ်တာတွေကြောင့်မမစိတ်ထိခိုက်နေရပြီရှေ့ဆက်ဒီထက်ခတ်လာရဲဆိုရင်အန်ကယ်တို့လူကြီးတွေပါစိတ်ထိခိုက်ရမယ်ဒါကြောင့်ခတ်တဲ့ကိစ္စလွယ်သွားဖို့ချေရိုးတွေစစ်စစ်ကိုထုတ်မိမှဖြစ်မယ်โอเคတငယ်ချင်းအားလုံးထောက်ခံကြတဲ့အခါမှာတော့စိတ်နဲ့အတူခြေလန်းလေးကစစ်စစ်စီကိုရွှဲလန်းကြပါတယ်စစ်စစ်ဒေါသကြောင့်မိုးရိပ်စက်ခြေလန်းနေဥတီယာမဲမတက်ဖြစ်သွားတယ်။အဲဒီနောက်ဥလူမန်ကိုပြန်ငဲ့ကြည့်တယ်။ဥလူမန်အကြည့်လွဲပြီးတော့တောစိတ်မိသားစုကိုတဘာဝဆန်ဆန်လောင်ထားတဲ့တိုက်အောက်ကတောအုပ်ကလေးစီကိုရှောင်းတလို့ထွက်သွားတယ်။အဲဒီနောက်တပ်မလည်းအကြင်ကြင်ချတယ်။နေကင်းကကြေးအိုးသွားဝင်ရင်လူငယ်တစုပြောနေတဲ့စကားတွေကြားလာတဲ့ဥလူမန်စကလုံးကြီးရဲ့အသွားလာရဆစ်ဆစ်လေးနဲ့မောင်ရိပ်စက်အကြောင်းပို့သေးချနေတယ်။အထူးသဖြင့်ကိုပိုင်တရိစံလေးတွေရှိနေတယ်ဆိုတော့ပို့ပြီးတော့တေးကြတာပေါ့။အပျော်ရီအလောင်လေးဆိုတဲ့စကလုံးနေနောက်မှာမောင်ရီဆက်ခံရဖို့မလွဲဘူးလို့ဦးလူမန်ယူဆပြီးတော့ပြောတဲ့မပြောတဲ့မစင်စားတော့ဘဲနဲ့အတိပေးမိသွားတယ်။သူမလေးကိုဒေါသဖြစ်နေတာကမြင်ရတော့ဦးလူမန်လည်းစိတ်မကောင်းနိုင်ပါ။ဒါကြောင့်ရှောင်ထွက်ခဲ့ခြင်းဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်မောင်ရီဆက်ကိုဒီလိုအဖြစ်မျိုးနဲ့မကြုံစေချင်ပါ။သူမလေးနဲ့ချစ်သူဖြစ်တာတိရတွေ့ရကလေးကဦးလူမန်ဝမ်းသာနေမိတယ်။အဖော်မဲ့နေတဲ့မောင်ရီဆက်ဘဝလေးဆိုပြေလာတော့မှာပါလားဆိုတဲ့အသိနဲ့ပါ။သူလေးဘဝအဆိုပြေနေမှလည်းဥလူမန်စိတ်ချလက်ချဖြစ်နိုင်မယ်လေ။သူကအသက်ကြီးလာပြီ။သူမရှိတော့တဲ့နောက်ပိုင်းမောင်ရီဆက်တကူရဲဖြစ်ပြီးတော့ကြံရင်ခင်မအောင်မလို့လားပါ။မိဘနှစ်ပါးရှေ့စင်းနောက်ဆက်ကွယ်လွန်သွားတဲ့မောင်ရီဆက်ကတော့လူမမယ်လေးရှိသေးတယ်။အလွန်ဆုံးရှိမှလေးနှစ်သားတသားပေါ့။မိဘပိုင်ပစ္စည်းဥစ္စာတွေကမနေမနောပါ။ဥလေးနဲ့အတော်နဲ့အဆွေမျိုးတွေကမောင်ရီဆက်မိဘပိုင်ပစ္စည်းတွေကိုမှတ်ပြီးတော့မောင်ရီဆက်ကိုထိမ့်သိမ့်မယ်၊ဆောင်းရှောင်းမယ်နဲ့လူကြရင်နဲ့ပြဿနာတက်ကြတယ်။မွေးကလေးကအနီးကပ်ချီပိုထင်းချောင်းတဲ့သူကိုမောင်ရင်ဆက်ကမိဘပင်အခင်မင်းဆုံးအတွေ့အကြုံဖြစ်လေတော့ဥလူမန်နဲ့ပဲနေမယ်။ဒါတာဥလူမန်နဲ့ပဲနေမယ်ဆိုပြီးတော့အော်ဟစ်ငိုယိုပြီးတော့သူ့ရင်ခွင်ထဲပြေးဝင်လာတော့အုတ်ထင်းမဲ့သူတွေဘာမှမတတ်နိုင်ပါဘူး။ပိုင်ဆိုင်မှုတွေကိုလူကြီးတွေရှေ့မှောက်မောင်ရင်ဆက်နာမည်နဲ့တရားဝင်လွှဲပြီးတော့ရှေ့နေရှေ့ရနဲ့အခိုင်အမာလုပ်ပေးပြီးတော့သူပဲအနီးကပ်ဆောင်ရှောက်ခဲ့တာပါ။သူကတကူတဲ့လူပြိုကြီးဖြစ်ပေမဲ့မောင်ရီဆက်ကိုသူ့လေးရဲ့မိဘရှိစဉ်ကလို့စောင့်ရှောက်လာခဲ့တာအခုချိန်ဒီပါဆွေမျိုးအတိုင်းဝိုင်းချက်သူ့ကိုပို့ပြီးတော့ခင်တွင်နေတဲ့မောင်ရီဆက်ကိုသူဘယ်တော့မှပြစ်ခွာသွားဖို့စိတ်မကူပါသူတည်သွားရင်တော့မောင်ရီဆက်တယောက်တည်းကြံခဲ့မှဆိုရင်လို့တင်ဖို့ရှာဖို့အတန်တန်နားချခဲ့တယ်ចောင်းသားဘဝကနားချတာနဲ့လက်ခံပြီးတော့ဣပရမများတွဲဆိုတဲ့ကောင်မလေးနဲ့တွဲခဲ့တယ်ဣပရမများတွဲကနေကပထမနဲ့ဆောင်ဝဲဖြစ်ပြီးလို့နေပြန်သွားတော့ចောင်းခွင့်ချိန်မှာចောင်းတက်ဖို့ရောက်မလာတော့ပါအဲ့ဒီកောင်မလေးလေးဆောင်ယူပြီးတော့နေလိုက်တော့ဣပရမများတွဲကသူတို့အရက်ကកောင်လေးနဲ့ညားနေရတဲ့ဗာမင်းကလေးလဲကွာမောင်ရီဆက်တော်တော်လေးကိုတင်းသွားတယ်သူ့ကိုထားရခဲ့တယ်ဆိုတဲ့အသည့်နဲ့လဲဒေါသထွက်တယ်မောင်ရီဆက်ရာသူ့လေးကိုနဲ့မထိုက်လို့ပဲသဘောထားလိုက်စမ်းမှာကိုနဲ့ထိုက်မဲ့မင်းကလေးတွေအများကြီးရှိပါသေးတယ်မျက်စိကျလိုက်စမ်းမှာတွဲเสียမင်းကလေးတွေအပုံရင်းကြံသေးတယ်ဟွန်းဦးလူပဲတွဲစမ်းမှာဟာငါနဲ့တွဲရင်ငါပဲရမှာပေါ့ကွာငါကငါအတွက်ထက်မင်းကိုပို့ပြီးတော့ပူပန်နေရပြီးတော့ငါအသက်ကြီးပြီမိမလိုက်ပို့ရမယ့်အရွယ်မဟုတ်ဘူးမင်းအရွယ်ကမိမပို့ရမယ့်အရွယ်တွဲရမယ့်အရွယ်ပါကွာကဲပါကဲပါတယောက်သွားတော့လဲနောက်တယောက်ပေါ့ကွာလူလေးကဒီလိုနဲ့သူအားပေးတဲ့အတိုင်းနောက်တဲ့နေ့အကြမှာနတ်မိမယ်နဲ့တွဲတယ်နတ်မိမယ်လေးကမစိုးပါရုပ်ရည်လေးကနတ်သမီးတွေရဲ့အခေါင်ညွတ်မိမယ်လေးပါပဲနောက်ခံလဲရှိတဲ့အတိုင်းဝိုင်းလဲတောင်းနေမောင်ရီဆက်ပေါ်လဲအလေးနဲ့ထားတယ်တွဲကြတာလဲနှစ်ပေါက်တော့မှာပါသို့တော့နမိမယ်ပြပြီးဤစားများနေတာကိုလုံးဝမယိမိပါမောင်ရီဆက်တင်မကဘဲနဲ့သူမတွဲနေတဲ့ဘသူမှမယိမိအောင်လို့နမိမယ်မလေးကပီရီလို့နေဒီနေ့အဲ့ဒီနေ့ကတော့သူ့ဘဝစာမျက်နှာတွေကဘလို့မှဖြောက်ဖြက်လို့မရတဲ့နေပါထီချက်ကပြင်းစွာမထင်မပဲသူ့မျက်ခွက်ထဲပြေးဝင်လာတဲ့လက်သေးချက်ကိုမရှောင်နိုင်မျက်နှာတင်မကတကူလုံးမှာထိုင်ချမတက်ဖြစ်သွားတယ်။အမြင့်အာယုံတွေလည်းပြာမောင်သွားတယ်။ဘသူလဲဘာကြောင့်ထူတာလဲ။တိကျန်စိတ်နဲ့မျက်လုံးကိုအတင်းဖွင့်ပြီးတော့ကိုယ်ထိမ့်မတ်ဖို့ကြိုးစားတယ်။မင်းကိုချစ်သူကိုဘယ်တော့မှမစော်ကားနဲ့။ဟမ်ချစ်သူအစော်ကားခံရတဲ့ယောက်ျားတစ်ယောက်ရဲ့ပေါက်ကွဲမှုအတိုင်းတကယ်ပေါက်ကွဲတာ။သူ့ကိုတဲကြီးမဲကြီးစိုက်ကြည့်ပြီးတော့နောက်ထပ်လက်သေးတစ်လုံးချိန်ထားတဲ့လူရွယ်တူအယံမနေမမြင်ကိုနေဟန်ကြံကြံခံခိုင်သူနဲ့ရွယ်တူတာရှိပြီးတော့အကြောင်းသားတူဖြစ်မှန်းသိလိုက်တယ်။တွေ့ဘူးမြင်ဘူးတော့လဲစကားမပြောဘူးတဲ့အာကာပိုင်းဒင်းကသူ့ကိုဆွတ်ဆွတ်ဆွတ်ဆွဲ။ဘာလဲကွာကိုချစ်သူကိုဘယ်တော့မှမစော်ကားနဲ့ဆိုတာ။မင်းကိုချစ်သူကိုအဆင်တန်းမရှိတဲ့မိန်းမလို့စကားလုံးနဲ့စော်ကားတာကိုလက်ပိုက်ကြည့်မနေနိုင်ဘူးကွာ
Tazan Tura Mazina Vula, La Cola Tuli. Now to Cola the Setta Tadalo Mimianabo to Susu Yalduaziame, Lazam Agua. Pioin Soye now to Ladilla Mountain Ide Aga by Ma, to Pobio Namale Rob Chiani. Two gown at the Wendy Lepchen Idaga, a Santa Machia May Malu Sagalone Sogari. Pio Aga by it to do so at Bemingalima, to Matiu a Mamma. To go to Tame Bio, let these out, show Saint Tolari, Nakaun and Nakanga Tizarigo, Moise Puto in it. Tima Agabai, May Pionia go Namale, Mentor to Zabadule, a Santa Machia May Malu go up any Yama Piosumilule, Piosamagua. Ha, a cool on Matiu Lepali Nepali, met the Timishilula. Shout away, go, pure and pure, saw guy, look, wink, and I samma. May blime so swan it. So swear about the lally, yaw jargon, let the shin wood on my dirty machine. Man, what is that campion to abbey or Narago Mamuna Nova? Let the year be she do dory, Erika, Nayota, two day goody, two that dory, two I woke up, Jaben Unip Chapari. Erika Mavo, I had dinner so delighted Laco down Jalayari. Ari Lako Danga, Oza Anapians or Pulati Neva, Thronia yet told the day, Yoti Yabio, Lako dear Mingle Opian to Dia, Ari Mingle Yar, Nami Me Pianivari. Hm? Do an obby of Melon Pudori, Melo do ye yon shidi, Aga Banga, Moya and Menatine, Nami Menao do Avio. Me, Melo Sosoga Piola, but two ma go Lumapil, Menemala. Moe is at Campionari Nama, Melon Zon Maita Lidaga, Dalme Mohoba. Tama Vogue, Goye, Maya, Layon Yidare do over Boot today. Moise, bye bye. Canada de Pioine, Agabayet Lamau, Dreti Bio, no set her door at Nemi May. A then are at her, Campion Totari Nama, Moise, Saudi Amaya Piake. Nemi Maya, a lobe, she's I am Yaitabi, a Yizario Yantai Bilishi, Shamwello being two dresden on a set reme, two madresden edu, Katame. Cataratema, Mimba, or our same gown. Go Lady Lube can get a buregua. So title yet thing is in good at the shin whip your gamma, a dance on the eye of your bar. Go on or the tata yaw toti dam can I yaw. May lazama. Dorogua. Moisega, Dodari, the shoe shoot at his twenty worry. Ari mima cata can rata by. Hung an egg so can rata by. Napilo dogo, good nazo me. Ari dread nails long, go piambi or don't be me. Ha? Mimpa lo mule. Thing is, any so in Tizwa media camaro. Sound Tibogua. Moise that Dabby Biobio, Zaga Pipi Lidaga, Behidi Sansama. May. Call the Nanana do, but been so on dreamer. Nami Mim and Anunuli, Jemai Dwari. Moise that Susu Sadi in Shitulari Camaro. Nami Mim at the Mata, Tilly now so day. Dodole, in dream of your own, Nami Mim Pion Bio. May oh, may sweet loses and loyare. May I dream Saint Abao. May sweet lo, hola. How daily? May my dear Sima do say that you take when she is raw, do dim up your so in ball. Yao Jan Yago Yanta be it to my usaga, to my address, like I do the way penny worry. Jora Suraga asa Moise ago, Matime Mieswa, Moise Gale, Kedu Mahoba, Tao Ledri Piawo, deemingly she go to Mela Gera, Akuro, Moise Nazi Meme Yita be all. A dim up you are my ball, may it. May my dear ma, say that carta be quen she by a wa, tell me, meo go to karma, tiba so gaga is a gat, alone to baraman pioke wuga. By ma, may to a belong to his ulere, feeling she did, so I sent that cello, may panty like this, a question and leave her. Joying go leave a look happy, or my ass and soa, nami may she need a, may he look my son like bar? Me a biter go up, bobby or three ulere, bobby or less than today, gua, a down the arm, a meanly candy lamb. Sagaloni now ma, co up ye barre, moise, lepian pizza bar, plus the 8 pound in the park where to other loop, young name ye be all, Nami memiana de magaba, the golon ebi all, buying in it at Doraga, Lumian Gwen Lema, Lucy Gani de Plaza Shima Pippi May, moise at Gayuma Saiba, Tagane letra Keraga, Sana Tanajin Kinswa Pippari. Moise. Nay, it is Tonsi be all, a shed there be, gong yon tabby at the gong or hit consulate Nami May. Men Peroma now damayane. Bye bye. Lenau Pian, Lepianne, Moise at Jokan Giri. Do Katari address, Nami Mego, don't be like Tema. Dadde Maga, Aga Viole, Lumataba. Aga by. May Matio, Maya, Doma, Mioyo Maga. Masuza Massenzeme, go me a quacko, let the Pitun get it, me and Yadia Sidego, go Gabidian Tame. Hey, go name now the team is so me on so dumbo. Menego Peroma Massonzi, so many member wow, go let the net tomb we anyway.
men le men bwa re gabi tin tha lai ko lo ne yaw cha ma lat ti ya soin shi ni le soa o u lu man twei daw yin yin ne ma kaung soa shau shau twei twei phin lo la re nami me ne pyatana tet pi ga de ga maung yi zat sain na long ga ma chit ni ga da tu ma li ne ma twei kin a chain thi phit par de မိမတိုင်းမှာမမြင်ရတဲ့မာယာတစ်မျိုးစီရှိတတ်ကြတဲ့ဥမန်အဲ့ဒီမာယာကကျွန်တော်အယွန်ဆုံးပဲမိမထက်တရိစ္ဆာန်တွေကခင်တွေ့ဖို့ကောင်းတယ်မိမထက်အစိတ်ရှိရမွေရတောင်ပို့ပြီးတော့ချက်စရာကောင်းနေရယ်မွေကိုအစိတ်ထုတ်ပြလိုက်လို့ရတယ်မိမတွေရဲ့မာယာကိုဆွဲထုတ်ပြလို့မရဘူးအဲ့ဒါအတွက်ကျွန်တော်ခံလိုက်ရတာတစ်ကြိမ်လည်းမဟုတ်ဘူးနှစ်ကြိမ်လည်းမဟုတ်ဘူးတော်ပြီနောက်တစ်ခါမိမအကြောင်းဘယ်တော့မှစမပြောနဲ့သူ့ကိုပိတ်ပင်ခဲ့တာဆယ်စုနှစ်တခုတိုင်ခဲ့ပြီဖြစ်ပါတယ်အဲ့ဒီအဖြစ်ပြက်တွေမေးပြောင်းလို့လို့ဖြစ်ခဲ့တာသူ့အသိဆုံးမှာသူမလေးဘွားကနေဇလန်ဆရာနဲ့ကြုံလာတဲ့နောက်မှာမာချစ်နေတဲ့နှလုံးသားပြန်လဲပြောင်းပြောင်းလာခဲ့တာမဟုတ်ပါလားချစ်သူဖြစ်ပြီးကမှအပျော်ပြန့်ဆိုတာမျိုးတွေတန်တရာလဲလာပြန်တော့ဥလူမန်ဆက်မတွေးတာတော့ပါချစ်သူတွေနဲ့ပတ်သက်ပြီးခံလိုက်ရတိုင်းတုံ့ပြန်တတ်တဲ့မိုးရေဆက်စိတ်ကဒီအချိန်မှာအပြင်းထန်ဆုံးဖြစ်ပြီးတော့စမောင်းတစိမ့်ချိုးလို့မရဘူးကွအိမ်တင်းတင်းကျိတ်ပြီးတော့အသားတင်မကနှလုံးသားမှာတဆက်ဆက်တုံနေရှာတဲ့မောင်ရေဆက်အဖြစ်ပါအကြိမ်ကြိမ်တောက်ခေါင်ရင်းနဲ့သူမလေးစီကိုတရောတော်ပါဥတီသွားတဲ့ခြေလန်းတွေကဥလူမန်ခံမမ်းမိပါရဲ့။မောင်ရီဆက်ဟန်တားသလိုလမ်းခေါ်လိုက်တာကြားပေမဲ့အလဲမကြည့်ပါ။ကားကိုအရှိန်နဲ့မောင်းထွက်သွားတဲ့မောင်ရီဆက်ပါ။ဥလူမန်ရင်တမမနဲ့စောင့်နေရတဲ့အဖြစ်ပါ။နှလုံးသားမှာကျွန်းခံတာကမှတော်ကကြအောင်မေ။အခုတော့မာယာရီခံနေရတာကပိုဆိုးပါရဲ့။ဘာ?စစ်စစ်အိမ်ပြန်မရောက်သေးဘူးဟုတ်လားမမ?ဟုတ်တယ်မောင်လေးရေသွားရှာပါအောင်ဒရီတို့ပြန်ရောက်လို့မေးလို့ရှင်မမဖြေလို့မနိုင်ဖြစ်နေုံမယ်မဟူရပူပန်နာတဲ့သရိယရှင်မှာမိတောက်တို့ရဲသွားတယ်ဆွေပဲသွားမယ်ပြောသွားလို့လည်းမမကုံစီပြဝဲလို့ဖို့ဒရီကိုယ်တိုင်နေရာတွန်းကြည့်ခိုင်းလို့ထွက်သွားတာနေလေကင်းကလေးရပဲအခုပဲဗရနိုင်ထုံးနေပြီလေကြည့်အောင်ည6နာရီကြုံနေပြီဖြစ်ကြောင်းနိုင်လက်ထံကပြလျက်ရှိတယ်သရိယဘာမှထပ်မမေးတော့ပါချက်ချင်းကောင်းမောင်းထွက်သွားတယ်မဟုရစိတ်ပူပန်ပြီးတော့မငြိမ်သက်စွာဖြစ်နေတယ်။စစ်စစ်လက်ကင်ဖုန်းဆက်ပြန်နေ။ဆက်တိုင်းလဲ area ပြန်ပရောက်နေတာကြီးပဲ။ဖုန်းဆက်လို့မရတော့ဧကန်နဲ့ခောက်တုတ်ခောက်ပြန်ရှောင်ရင်းနဲ့ခေါင်းမီးတောင်းနေတယ်။ကိုပိုင်းရေစစ်ကိုလိုက်ရှာပါအောင်စစ်အိမ်မရောက်ဘူးပန်းနုရဲ့အိမ်နေတဲ့အိမ်ပြီးတဲ့အိမ်လိုက်မိပါအောင်။ခင်မွန်းတဲ့ကိုပါဖုန်းဆက်ပြီးတော့ညီမကိုရှာဖွေဖို့အပူပေးရတယ်။မဟုရပူရာကတစ်မျိုးအာကာပိုင်ပူရာကတစ်မျိုးပါ။စစ်စစ်နဲ့မိုးရေဆက်ဖြစ်နေမှန်းသိကြတဲ့ကသူ့ရင်ထဲမှာမီးလောင်နေရမဟုတ်လား။သူရင်ထဲကမိကိုငိမ့်ဖို့မဟုတ်တောင်ပြောပြသေးတယ်ဆစ်ဆက်လေးနဲ့သူရိယကိုစီစဉ်ပေးမယ်ဆိုလဲအမြန်စီစဉ်ကြလေလို့အကြံပေးမိတယ်အကြံပေးမိတာကမိုးရေဆက်နဲ့ဘရောမထိတ်တိုက်မဆုံးပြအောင်ကာကွယ်ချင်လို့ပါဆစ်ဆက်နဲ့မိုးရေဆက်ညှိနေရင်ရှေးဆက်မယားညှိကိုအပြင်ရင်ဆိုင်နေရမှာသူ့မျက်နှာပူလာတယ်ဒါတည်းမကသူ့ဦးဦးဖျားဖျားထိုးထားတဲ့အတွက်နောက်ကြောင်းမလုံးပါပြီးတော့မိုးရေဆက်တံပြန်တုံ့ပြန်တတာကမဲကိစ္စမှာလက်တွေ့ပါအဲ့ဒီကလေးကနမိမယ်ကိုသူချောင်းလာစွာအဆက်ဖြတ်ပြီးတော့နိုင်ငံသားရှောင်သွားပြီးတော့ဟိုမှာပဲအလုံးလုံးရင်းနဲ့ဘဝကိုမြုံနိုင်ခဲ့ခြင်းဖြစ်တယ်။အေးရအေးဆောင်နေတော့မယ်ဆိုတဲ့စိတ်နဲ့မိဘစီစဉ်ပေးတဲ့မိမကိုယူပြီးကမှခင်မနဲ့နယ်ပြီးတော့မျက်နှာချင်းဆိုင်ရဖို့ဖြစ်လာတော့ဘယ်နည်းနဲ့မှကံကောင်းခြင်းမဖြစ်နိုင်။ဒါကြောင့်သူရိယနဲ့အမြန်စီစဉ်ဖို့မိမကိုအားပေးတိုက်တွန်းမိတဲ့အထီးပါ။စီစဉ်မမယ်။လုံးလုံးစွာညီမလေးစိတ်ကဟိုဘက်ကိုပိုးရိုင်မသွားအောင်လို့ချယ်ရီသွေးကိုစူယုံခိုင်းထားတယ်။နောက်ပြီးတော့မမိကိုလည်းမဟုပြောထားတယ်။မောင်လေးနဲ့ကိစ္စညီမလေးကိုချောချောမမောနဲ့ပြောဖို့နဲ့ဟိုဒတိဆန္ဒကိုမငင်းဖို့ပေါ့မမီကလည်းဒီရက်ပိုင်းမှာစစ်စစ်ကိုပြောမယ်လေလေကိုပိုင်လည်းစစ်စစ်လေးအတွက်မဟုနဲ့ရောပြီးတော့ပူပန်နေပြီနော်အော်ဒါကမဟုညီမကိုပိုင်ညီမပဲမလားသူမလုံးမလဲပြောခဲ့မိတာပါမဟုကဘာမှမယိမ့်မိပါဘူးသူတကူတည်းကြိတ်ပြီးတော့စိတ်ပူနေတာပါအခုတော့ဒီအပူကပို့ပြီးတော့ကြီးလာတယ်ခင်မလေးကအိမ်အမြန်ပြန်ရောက်ပါစီလို့ဆူတောင်းရတာလည်းအမောပါမိုးရီဆက်မင်းပြောတဲ့အတိုင်းမစုံကြီးကွာမင်းနဲ့ကိုကြာလက်သီးရာဇဝင်ကတခန်းရက်သွားခဲ့တဲ့အတိုင်းတသက်လုံးရက်တက်နေပြရစီကွာဘာဦးသိန်းထိုင်ထိုင်နေရကနေဝုန်းကနေထားတယ်ဒေါ်ချုံမြမြလည်းခင်မွန်းတယ်လို့ထားမိပြီးတော့ဘာဖြစ်လဲဆိုတာနားဆွင့်နေလိုက်တယ်နာနာကက်ထားတဲ့လက်ကင်ဖုန်းကိုဦးသိန်းထိုင်တင်းနေအောင်ဆုပ်ပြီးတော့ပြန်ပြောစမ်းဘလုံးမထွေးမိတယ်သူရိယထိခိုက်တန်လေးကိုထိန်းပြီးတော့ခက်တူတူဆိုတယ်စစကချစ်သူနောက်ပါသွားပြီတဲ့။ဘာချစ်သူ?သူရိယစကားတဲ့အဆုံးမှာဦးသိန်းထိုင်ရဲ့အတန်ကြီးကပုံမို့ကြေလောင်သွားတယ်။ဒေါ်ချူမြမြကြားလိုက်ရုံနဲ့မျက်လုံးကြီးပြူပြီးတော့ဟုတ်ပါတယ်အန်ကယ်။သူရိယပြန်ပြောတဲ့ကဆုံရှုံသွားပြီဆိုတဲ့အသည့်နဲ့တုံနေပါတယ်။ချစ်သူဘယ်ဟာချစ်သူလဲကွ။ကျွန်တော်လည်းမသိဘူးအန်ကယ်။တမီးမိုက်နေုံဒင်းတို့ခုမှမလဲ။တိတိကျကျစုံစမ်းလို့မရသေးဘူးအန်ကယ်။
地下中人话，地下呢七千方便噻。好好给人给，人家说啥？大卫，我等他大卫表为风查嘞，到处人家看破阿爸哥都给人嘞。不露露怎么来个过夜？不露露阿妈嘞，没把时间哦，天那这么高，这追呢话偏颇做啥嘞？他们吃了了露来查了，跟着陈生呢天涯三里呀，哥哥来拜见你了，下么哪个？看破的这个阿嫂嘛，到处人家所有都也做哪嘞？他们这。我等他等你考来这看嘛咯，马虎呀，啥不看的嘛？你得算哪趟的呀？干的，过个里十个内中多嘞？是吧？这的，啊，等别人呢，啥不看的呀？你中里中里出去嘞？这里多到都马来走的，都马来过半风十秒了，苦嘞点地产为马虎罢了。都没见奶奶嘛没生没有拉瓜，啊，别真的路标让马虎被没，你妈真心的你嘞，这路苗苗苗生生撇多拉过，来么看真算标准撇罢嘞。马虎呀，马龙马来撇不了，他们嘞飘飘马路路中，爸耶，好弟弟，他们呀，你马里有毛里呢？给啥表扬似的耶？我等一下到的考考呢，看别路么送撇呀嘞？他们应该从里手不了，路来没干嘛？先把狗车上看看呀嘞一撇，哥哥，伢来爸妈们表呢？没一路里不了，他们爸里最近的来说话没谁不样，东龙阿龙呐，哥哥那么看哪一种没？对吗？这个是姑姑把他赶出来没？大妹子，表把这里，这人突然来这里有表，好看。给伢，大妹有下午姑姑变短没？伢中中阿阿路弄的呢。好给吧姑姑耶。到出门伢谁楼上耍呢？好给来伢嘞。好给么表路来么撇吧？看么的谁姑都嘛对上嘛？这姑姑撇站谁来门吧？这修路修这地么好罢了。看么的车到伢个年纪比较正也开的撇吧？大妹伢个来陪一路谁真牛吧？这修中身上表多了，没把什么包里撇钱给买些什么身上物，阿苦了刚才的也了。他们几个有做没样生意，我查的。他们眼早，他们几来推开这关的两面哦，到出门面那弄来没看啥撇样的。比如杜瑞亚里耶，大眼的路高上一个里，哥用几色彩的灯眼里有嘛？他们也没露钱撇样的路。他们眼耶，妈咪嘞，他们这里路呗，龙王来没看哪样过，来没看哪样。妈，这个是我常看来的蛋糕，都妈拿来看屏幕的个，软磨端来算么事吧？看了上到我比得看别不要。没妈，有个里的有路，少个啥都不白让妈谁么过来不来噻？莫意思这个，白让妈得先就出么看，没那太着呢，二里年呗。奶奶今天表不要，就看多来莫意思。试试哈，这一生的公路，看这的苦人嘛，俺老看来也来一撇吧。但奶奶家他人看到后，突然呢，实在我查来的，阿德那看说，我喊我那边妹，忙了来么子吧，就看大家两个逮捕里的个，我要不要表哥大人去吧？实在嫌怪么的，我阿爷闹忙了，鼓浪屿表哥不要，嘴边看他人，一看真的嘛，帮了大家的。毛爷，谁个吃的少？表子嘛哦，谁个吃的不老帮上来嘞？生人呢嘛，晒蛋的那都没工包，棉刷来不露偏多哩。啊，三个人家一路浪背看呀没，一三没人哦。实实毛那个来看妈妈好吧哦，来看那个毛那修补，毛那帮补是软产。毛真水可呀那个，不么地帮么地帮拉着毛。这里看呢，一张三间的样子呢中，十来个真喷水不要。老，哎喽，真的妈妈表白，刘家都家人水头看了哩。爸嘞，毛爷，这嘛三样给啥么比对？比么比给有么赛不？哎，老表比人老嘛嘞，实实老个么老真甩头开啊！实实老爷们老给啥呢？为啥是有吧？毛，没啊，你眼里呢随便你了，实实。毛爸嘞没你嘞，么对着还么少呢瓜？嗯，你产业比那边要好比你啊个，阿姐走路都老歪歪。毛妹甩壳拉地嘞，毛生呢毛甩壳拉比哟，是家嘞刚刚么表吧？是不露哪里也没嘞，提前在呢，毛面哪里个，叔叔是在毛子也看嘛咯。没毛那龙刀甩头了没呀？我讲，爸爷毛，毛爸的表娘嘞，是毛那龙刀少个啥了没呀？我讲没地啦，没少个啥子呢？看你们讲不好哪里啦？没对一大人嘛，心里的妈呀哟，没在偷的了偷别来没，没他。阿牛的骷髅变成碎碎念，忙着个弄那个，这都是为看咱这里的三千砖瓦。没忙得有亏，不要有钱的搞呢，修了没呀？我讲，不要耶，
สิกาประตูอยู่ไม่เปล่าเลยตุริยะฮ่ามามาเอาด่าสิกาเลลี่ที่ข้าข้าเนี่ยเนี่ยข้ามาแล้วมองอ่ะไม่แม่จีกูชิมอบเปียบไปแล้วที่มาสิมองบอกว่าไม่มาเนี่ยเปิดตาลายเป็นว่ามาแกมาเก่งแต่แม่สิกูชิมีกันเลยอ่ะสิกูเป็นคนยาวไปมองตั้งตาเลยแต่เจ้าปงโชกเวชูชุดตัวว่าเลยมาเช็ดแต่งจริงลูกสิมีตาจูเนี่ยไม่ใช่ไปบูดามาตั้งสูงเลยละสิกาจังพี่อ่ะไปอย่างเนี่ยเนี่ย เนี่ยนะสิบปีมาตุลย์อาชีนี่แล้วโอ้ฮ่าฮ่าเปลี่ยวลงมาหรอมองไปกันยัดดีไหมเนี่ยจริงๆนี่ละมองนั่งลงดาวสวยทุกอย่างมากะมองชิโก้เน้นเชื่อว่าหัวกางเชงกูเนี่ยจะเห็นบุหรี่ฮ่าสิมาไอ้เราลาบ้าตีแต่จะมาอะไรสิ่งนี้เลยไหมลูกมองเทมเทามองมาเทนท่าอยู่สิบอยู่เลยจ้ะสิเดินเดินไปก็คันซาสิยามะเปลี่ยวไปยามุสิโก้จะรีสันนี่ลองท่าเรื่องสั่งเอาเนี่ยอะแค่จะคุยเรื่องตัวนี้มองมาข้อเนี่ย สิสิเปลี่ยวไปอะไรสิโอ้มองเย่มาเปลี่ยวในกว่าแต่คุ้มมาไม่เปลี่ยวในกว่าจ้าจิ๋วเด็กเพื่อตาตาเปลี่ยวไปอ๋อแค่จะกางไปปีตัวแค่ไรเจ้าที่มองอ่ะสิสิพ่อมาไหนจะสิเนี่ยสันสวาบจมูกวารีที่นี่ยังก็สิเนี่ยไทยเจเนี่ยนี่ยังเรล่ะบ้ามาหูยาตาใส่ลีดีตรงตัวมันจะอ่อนไหลขาดตัวเลยเชอรี่ตัวรู้กูเชื่อลีดีแต่ไปอ๋อเชื่อลีดีน่าสมัจจะเชื่อลีดีเปลี่ยนเปลี่ยวเส้นเชอรี่ กูไปเนี่ยมวยสักกะป้าป้ายาจะเว้ยมาหูยาไม่ยอมในสวาบยามีเลยเทนท่าอะไรปูบีอ๋อมามาหูยาตุยสุนียามุเชอรี่ตุยรู้จะไปลงจะยอมยันอะไรจะยอมจีบีอ๋อชีสับเปียวโบกูจนสุดกงจารีเปียวลีเปียวจะมาเป็นรูปพามาพงมาทางเนี่ยตีท่าอะไรมาเอาเปียวจะมามาพามาสุยันสายลูกยามเลยเปียวจะจะมาอ่ะจีกะเปียวนี่นู้นน้องสิมันนี่เนี่ยเปียวจะ เป็นนูรูอารมณ์มามาสวยเลยตลอดปกครองนี่อยู่เลยปกครองไปอ๋อเดินจะมีเลยอารมณ์เปลี่ยวไม่เยอะตลอดเช่นนี้ไปไหมมามาหูยาเดินจะมีลาโรเลยเทียนเช่นท้าวเสียงมาปานนัยโนบังอริกิสังก์เสียงกูเริ่มมุ่งชกกันทำให้ป่าวจะมีเช่นนี้มาหัวหลังแต่จังแต่จ้าเวมาเพื่อนจะเพื่อนเนี่ยอุตส่าห์ทบทวนเลยที่รู้ว่ามามาหูยาโอ้นั่นไม่แม่เนี่ยเป็นแต่เปียกกูมุ่งยิ่งจะเนี่ยกูไปโนมาไม่ใช่อีนั่นเนี่ยเลือดที่ทัวร์เวสเลนชินิกเลย อะไรจะกูมุ่งยิ่งจะกูไปเอาแต่เช่นเช่นมาต้องเปลี่ยนบทดีท่าเกล้าซึ่งในประเทศอเมริกาคุณจะมาปูไปอยู่เพียงเท่านี้ลูกจะนอนรู้เท่านี้พยายามมาหูยาเล่นเพียงตัวเองตัวจริงจะเล่นอีกสิ่งเกล้าอะไรจะเล่นอีกนั่งมาเนี่ยมาเรียกท่าทางเพียงนี้ละอะไรรอจะนอนรู้เลยไม่ติวอะไรก็แค่มาลงมาอย่างไรจะเปลี่ยนไปเชื่อว่าตัวอย่างข้าจะเป็นมาเย่กูมุ่งยิ่งจะเชื่อเชื่อรู้ไรตัวเดียร์ใช่ไหม สิ่งกูไม่จุยเอาไม่จุยสูบตู้มาไม่จุยเอาเช่นนี้มาเลยลุงนี่เรียกผมมาเป่ามาหูยาจอดตากะเชิงไก่ผมรู้เป่ากวยตัวเองจุยจ้าตียาบอกมามาหูยาประตูจริงลูกจริงนี่แม่เป็นลุงรู้ควยชามติโยบังที่กี่สาขาอพยพตัวบ้านนี้อัดด้วยไรสาเร่ปีเจน่าลูกเช่นนี้ไปอาจารย์ด่าที่เจ็บอยู่นิมเลสวะแค่แม่ลูกไม่ยานายโนบังมามาหูยาจอดตัวเองเอาจริงเนี่ยเชอรี่ตัวตั้มมาใช่ไหม สิสิเอ๋อสักระยะใจเหมือนกันอีกครั้งหนึ่งอากูรอมวยจะเอ็ดจานเนี่ยลองไปทำยาแข็งยาเรตรีเซนต์กันเนี่ยมาชาร์วาล่ะสิสิหนาลงตาลีเจ้าเคทำยามาจันเนี่ยไปลองแข็งทายาเรตแข็งลีโก้น่าจันสวาวิจิเอ๋อจีจะมาองค์กุยฮาวน์นี่เรียกกันเด็กกูสวยงามลีจะลองอะไรสวยบ่มาสาดเอาเสียงตะโชนเนี่ยชิดบุอะไรสิสิเอ็ดจานเด้สิสิโก้ตรีเซนต์กันลูสิสันนี่ยาสิสิเชน่าลาเรม่าว ถ้าเดมก้าพี่เชิงกูมาไปเบย์ยาสับยานี่มาอุโมยาริก้าซึ่งนั่นลงดาวคาตาสีเลยอพยามาโกเซดิกรีปงเซนโชทาร์เรตแต่จังจะตรงเนี่ยมวยลาวเอเดรมาชีมวยฮาวจังกูเสียชีวิตลาไปอ๋อเสกโกไปลองทาร์เรตแค่เชิดจำเป็นบ่ใช่เสกาที่นี่เนี่ยเต็มไปด้วยตรงนี้ไว้มองเสกเจ้าเล่นเจนจีส่วนในอากูจะจีคอมีเลย มองก็ยิ่งเป็นไม่สบายอะไรมวยกูจะบุญยังไงตรงนี้พี่เอ๋ไปอยู่มียังไงไปอยู่เพื่อนเจ้าเด้ถ้าเดมก้ามวยจะโบกูมองแล้วเนี่ยเพี้ยนไปอยู่มวยอะไรเป็นสหายตัวเอ๋ว่าพี่อยู่อย่างชีเรมวยสิเดียมองยังจวนจันเนี่ยเล่าชามูเอามาสวยดีเด็กก็สิจ้าลายสิเสียมายาเรียมองด้วยฮอร์รี่มวยลูกสิเดียสุดท้ายสวยมองพ่อทุเรศบุญมันเลี้ยวกว่ามองอายุ สมัยเราไม่เปียกชาวช้าสว่าเอาเห็บอะไรเด้เฮาเด้มาอยู่นี่เด้มาเจ้ากูสอกกระซ่าตัวเมื่อสระติกระยามาอยู่นี่แล้วกว่าอะไรอยู่ตัวมัวสิบวันเรียมาอยู่สิลูกพ่อทุบยาบุตรอยู่มาซีเซนท่าเลยสิจ้ามาบ่วันเรียนสิทับยี่ลูกไม่ยาวแต่ชาติยาวกูช่วยกันเลยมาเปียว
တတလုံးမောင်းနှလုံးသားလောက်အင်းထဲမှာတော့ပိတ်ခတ်ထားဖို့မောင်ဆုံးဖြတ်ပြီးသားမောင်ယူသည်များစစ်ကိုချက်လို့ပဲတတလုံးမောင်းအချက်လောက်အင်းထဲမှာနေဖို့စိတ်ကူးလိုက်တော့စစ်ကိုမောင်လွတ်မြောက်ခွင့်လုံးဝမပြီးတော့ဘူးဒီမှာမောင်ယူနေပြီဦးမန်စစ်ကိုကဲပါအောင်စစ်ကြောက်တယ်စစ်ရဲကြောက်တယ်ဦးမန်ဟဲ့ จ้าเล่นสิกก็ไม่ทิ้งနိုင်แม้เนี่ยงဲတန်ပအောင်အဟင်းကိုယုံနေတဲ့တူမလေးအတန်ကဦးလူမန်ရှင်ဘက်ကိုလာရိုက်ခဲ့တယ်တူမလေးငိုတန်จ้าเล่ဦးလူမန်မနေနိုင်လေတော့ကတော့မောင်ရီဇက်လက်ထဲမှာပါပောက်ကွဲစိမ့်နဲ့လှုပ်ချင်အောင်လှုပ်ပြပြီးတော့ချင်းချောင်းနေတဲ့မောင်ရီဇက်ကိုလည်းအပြစ်မတင်ရဲ့ပါသူခမရခံရပါအောင်များလာပြီဒီတစ်ခါအပြင်းရှာဆုံးမဟုတ်လားဦးမန်စစ်ကိုတကားဖွင့်ပြီပါနော်စ
ောင်းထုံနေမိတာအချိန်ချင်းမှာသူမလေးအတန်ပြောက်ွယ်သွားတယ်မရှိဘဲနဲ့အသက်ရှူတဲ့အမြအော်ဟစ်ပြီးတော့တင်ဝင်ဖြောတော်လျက်ရှိနေတယ်။ကြာလာတော့ဦးလူမန်လစ်လူရှူပြီးတော့မနေတာတော့ပါ။မောင်ရည်ဆက်အခန်းဘက်သွားပြီးတော့မောင်ရည်ဆက်ကိုသွားချောင်းမိတယ်။မောင်ရည်ဆက်လည်းသူမလေးလောင်ထားတဲ့အခန်းဘက်ကိုချောင်းလိုက်ကနာမငိန်ဖြစ်နေတဲ့စိတ်နဲ့ခြေလန်းတွေကိုအခန်းထဲမှာပန်းရှောင်းလိုက်နေဖြစ်နေတယ်။သူခင်ဗျာလည်းခံစားနေရရှာတယ်မဟုတ်လား။သူမလေးကိုဘလောက်ချစ်တယ်ဆိုတာသူအသိပါ။အတော်စိတ်ကူးရင်ဆက်နဲ့ကောင်းမလေးပဲဦးလူရကြံကြံဖန်ဖန်တရေရုပ်တွေနဲ့လာချောက်ရတယ်လို့ကြည်စမ်းမအောင်တရေရုပ်တွေလေကျွန်တော်ရင်ထဲမှာချက်သွားတာအဲ့ဒီဟာစတာပဲအဲ့ဒီအချိန်တုန်းကရင်ခုန်ဆိတ်လို့ရှားစွာပြောရင်းနဲ့ကြီးနူးချမ်းမြင့်နေတဲ့မောင်ရည်ဆက်နှလုံးသားဖဲအတိုင်းထာတိနဲ့ရှိုင်းနေတယ်လေဆိုတာသူအသိဆုံးမှာအခုလဲသူမလေးအတန်လေးကနှလုံးသားနဲ့မခံစားနိုင်မှန်းသိနေတယ်ကြောက်တယ်ဦးမန်စစ်ကိုတကားဖွင့်ပေးပါနော်စစ်ကြောင့်ချောင်းလုံးလို့ပါအူလူမန်တင်းမခံနိုင်တော့ပါဒါကြောင့်အခန်းထဲခောက်တုတ်ခောက်ပြန်ရှောင်းရင်းနဲ့စူပွက်နေတဲ့မောင်ရည်ဆက်ရှိမှခက်ကုတ်ကုတ်လေးတောင်းရက်ပြီးတော့မောင်ရည်ဆက်လူလေးအူလူမန်ချော့ချော့မော့မော့လေးခေါ်တယ်ခေါ်တန်ပင်မဆုံးလိုက်ပါအူလူအူလူဘာမှလာမပြောနဲ့ဗျာနေပါစေဒင်းလေးကကျွန်တော်အချစ်ကိုတန်ဖိုးမထားတဲ့ဟာလေးဗျကျွန်တော်အချစ်ကိုစော့ကစားဖို့စိတ်ကူးနေတဲ့မိန်းကလေးတေလောက်အောင်ကြောက်ပါစေမောင်ရည်ဆက်ရဲ့သူမလေးအကြောက်လွန်ပြီးတော့တခခုဖြစ်သွားရင်ကိုကျိုးနဲကုန်မှာပေါ့ကွာမပြောနဲ့ပိတ်ပင်တားမြစ်တဲ့အနောက်တွေမှာတော့ဆွဲလွဲပြစ်ခွဲတဲ့နေညံစီသွားတယ်။အရိခါမှာတော့ဥလူမန်လည်းဘာမှမပြောတာတော့ပါ။သူမလေးကြောက်စိတ်ပြေအောင်သူဘာလုပ်ပေးနိုင်မလဲ။ဒါ ਉਹ ပဲအလေးနဲ့စဉ်းစားရပါတယ်။ညမှာတာတဲ့လာမင်းကြီးကအလင်းရောင်ရှိပေမဲ့အထီးကျန်ဆက်နေတဲ့တင်ကေတာနဲ့ဟုတ်တယ်လေ။ကျေစနေအောင်မှာအဖော်ရီအပေါင်းသင်းတွေအများကြီးရှိတယ်မဟုတ်လား။လာမင်းကြီးကတော့မိမိနဲ့ဖက်ပြိုင်ပေါင်းသင်းမဲ့အဖော်လို့မရှိသေးကတကယ်ကိုအထီးကျန်ဆန်တဲ့သင်္ကေတာပါ။သူရိယရှင်ထဲမှာပူလောင်စွာခံစားနေရတယ်။အဲ့လိုခံစားနေမိတာကအကြောင်းမဲ့ဟုတ်ရလား။သူ့ဘဝမှာအာကိုရာကစစ်စစ်လေးရဲ့မိသားစုတာ။အန်ကင်နဲ့အန်တီကသူ့ရဲ့မိဘလိုပါပဲ။မမမဟူရာကတော့သူ့ရဲ့အမကြီးတယောက်လိုပါ။သူနှလုံးသားတခင်မလေးဆစ်ဆက်ကသူ့အတွက်ထာဝရအဖို့လို့ဘဝနဲ့ရှင်ပြီးတော့သူမှတ်ယူထားခဲ့တာအခုတော့သူတပားပိုင်ဆိုင်သွားတဲ့အဖြစ်ပါအသေးခွဲချင်းရှင်နာချင်းထက်လက်လွတ်ဆုံးရှုံးသွားပြီဆိုတဲ့အသည့်ကယူကျိုးမရဖြစ်နေရပါတယ်လူလေးရဲ့အစကတည်းကဥတ္တိပေးတာပဲဒင်းလေးကိုအပြည့်ဝမမျှော်လင့်ပါနဲ့လို့ဦးအောင်မင်းကဆဆနနာဝင်ပြောတာကသူရိယခံစားရတတ်တာစီဖို့ပါဦးအမင်းသဘောကိုသူရိယနားလဲပါတယ်သို့တော်လဲလက်မခံလို့ပါဦးရဲ့ချစ်တယ်ဆိုတာရှော့ပြီးတော့ပော့ပြီးတော့ချစ်လို့ရတာမှမဟုတ်တာနှလုံးသားတစ်ခုလုံးရင်းပြီးတော့မှချစ်လို့ရတာမျိုးပါဗျာဒါလဲဟုတ်ပါတယ်လူလေးရဲ့နှလုံးသားတစ်ခုလုံးနဲ့ရင်းပြီးမှချစ်လို့ရတယ်ဆိုတာဟိုနားလဲပါတယ်ဒါပေမဲ့ဦးပြောတာကျွန်တော်သိပါတယ်ဦးရဲ့နားလဲတယ်အစကတည်းကလက်လွတ်ဆုံးရှုံးရမယ်ဆိုတာကြိုသိနေပေမဲ့ချစ်တဲ့စိတ်ကဒီရေကြသလိုထိုးချမသွားဘူးဦးရဲ့ချစ်မြဲတိုင်းချစ်နေတယ်အမျော်လိန်မျော်လင့်နေမိတယ်အဲ့ဒါဘာကြောင့်လဲကျွန်တော်အဖြေမထုတ်တတ်ဘူးအခုချိန်ထိလည်းချစ်နေတယ်လိုချင်စိတ်လည်းရှိနေသေးတယ်ကျွန်တော်ချစ်တဲ့စိတ်နဲ့လိုချင်စိတ်ကဘာကြောင့်မှပြောင်းလဲသွားမှာမဟုတ်ဘူးပြောင်းလဲမသွားတာကိုဦးအပြစ်မဆိုကျွန်တော်ဘူးဒီမိန်းကလေးစိတ်ထင်တိုင်းဆိုးရွားလုပ်တတ်တာတွေကလူလေးခံရဖို့ကြုံမြင်လို့လူလေးဆင်ကျင်နိုင်အောင်ဦးတည်ပေးတာပါကွာကျေးဇူးတင်ပါတယ်ဦးကျွန်တော်အတွက်ဘာမှအရေးမကြီးပါဘူးခံစားရတာချစ်လို့ဝေဒနာဆိုတာလည်းချစ်လို့ရတာပဲမလားဦးအောင်မင်းဖြောင်းဖြားဖို့အားလျှော့တယ်လို့ဖြစ်ပြီးတော့တက်မလေးချတယ်ငယ်ရွယ်သူတို့ရဲ့နှလုံးသားကချုံးနဲ့လည်းအုပ်လို့မရဘာနဲ့မှလည်းတားဆီးလို့ရမှာမဟုတ်မှန်းဦးအောင်မင်းသဘောပေါက်ကဘာမှအဆက်မပြောမိတော့ပါအဝေးရပဲငြိမ်းချမ်းသာရှိတော့တယ်ဟုတ်တယ်လေဖြောင်းဖြားလို့မှမရတာ
ลามินจีเทนเนตานียาดาวล้วนอาก้าวนี่ดาไม่เข้าหลังแต่บาดูยังเว้นเนยยาวนี่ดาตีเลียนเนยมีอะไรนี่ดาแม่ละมาละประตูมาเวียงส่งเพียบไปลุมียาวาวูอูอาเมนไอ้ลูกตัวเบาตัวนี้ไอ้ใช่มาใส่ยองว่ามาแท็กซี่การ์ดจีทูใส่ลาวารีตุรียาลูกอาโกจีออกคอยเนยไอ้กาบัวพีสังอะไรเหม่งเลยอูอาเมนตันนี่โตมาแต่เชยุมิลีดากะเปลี่ยนเสบ้าเสตุริยาเอออวันตาไปอ๋อลูกเป็นบ่าวจะกามาเฉยทารีแต่งกันแล้วเพียบไปอ๋อพี่ทวดตัวนี้ในยาวตาสองจุ่มมาพัดทวีทาร่ากะลุทวดตัวมาส่งยิ่งไปอ๋ออูอาเมนบ้ามาเปียวดาโรบ้าแต่งสีกาตมาโอกูไรเมกากะตัวไปยินเนตุริยากะตุมาลีอุตุเคนชิอาขอตัวเอกามาโรอูอาเมนใส่ยองเวนต์การิโกสวยไปเลยเดย์ดีเทนิโกตุบลูโลยามเลยลูจีสบิเมอูอาเมนบ้ามาสันสมันนีโรบ้า โมโยนี่เป็นเลสโกทริปเปอร์ไปอ๋อชอมอนี่ตุริยาโกเวอังกีตาจีนี่อะไรเพียบบ้าบาริสเซพิลามเลยเชมโมสวาเนตติโลนีวารีกูไปมาหูขอไล่เจ้าแตงอ่ะเชื่อใจจังด้วยแม่ดามยูเนสันเจนสวาบ้าอากาบายมาลงในเซนเนสันนิเทลแลนจีเร่พี่อลีมาหูอากาบายลีดันลีพี่อวิเซนอ่ะมาหูยามันเนมยูเรมูยาลีเนชิดูลารีกูไปพี่อลกูไปบัวมาหูอาเวบิโอเป้ไม่เมามาเชฟผู้บ่าวโซ มาหูสกาวนามาอากาบายมีนายมองจ้าตัวรีจีเกซ่าจะเจงเจมาตุยเองดาวอยู่ที่ไกลลาเมลุลงวัดเทมันมาทาบ้าอากูรอชะสนิกะมาเจนนายสวาเตเตมีชาลาราพิยาจะสวาบ้าพี่อลีกูไปนั่นมีเมียพาเลยโฮตูเบลูเชมพี่อาแม่มาตีรอบ้าฉันไหนมารอแกจะมาเอาเดบเลบิโอได้ใจใจลาส่งยาเรมวยจะกูเจงเจมีบารีพี่อลีกูไปกูไปมาพี่อลีนอมมาละ กูไปยังไงอาจีเดมาหูยากะที่ใครเจอก็จะพยองเนี่ยงูเลยอะไรอีกอ่ะอากาไปเชื่อมากันมีแล้วมากันมีพี่ตัวยังไงกูไปมาเชื่ออุ้ยชิชิเนี่ยมาหูยังไงมันมาหูเปล่ามาหูเย่พามาหูอะไรกูไปเนี่ยเจ้าตาเนี่ยเล็กเลี้ยวขาเท่ายังมีเนี่ยมาหูยาวอากาไปมาหูปกครองเลี้ยวสกันไปอ่ะมากันเนี่ย นานาจีจีปูชายเนี่ยไม่อยากบอกสร้างอ่างไทยชาไลเดชสันนี้อากาไปสันนี้อับปางโตแกชอมอโบมาลงมาเล่พี่ตัวเองเจ้าตาเจ้าเนี่ยน่ารีดยงมากะแต่เองใช้เงินเนี่ยตุนลงดาเลยน่าจะน่ารีมาหูเย่ตาดาลีโอเจ้าเจ้าหนัวพี่ดีกว่าป้าเจ้าหนัวเลยเจ้าหนัวพี่สูเจ้าปีอันเนี่ยปีอันไม่รีอากูรอมาหูปวารีที่ยาวลาราป้าตาบอกเลย มาหูยาตัวนี้มาลินนั่งเอาเลยที่กันเอาเลยอะไรจะกูไปมาหูแค่จะรู้ไม่รู้มาหูด่ามาหูเย่กูไปพี่อะไรน่าจะมาเอากว่ามาหูกูไปเช็ดด่าวะป้าเช็ดด่าเลยโฮไม่มาเอาเช่นเช็คให้พี่มาอะไรโจ้จะมาอากาไปเช็ดดูตัวไปมาหูเย่เป็นน้ำมาทันจะไปอ๋อสนิยูทวีไปชมอยู่ลุไม่ยาวะอะไรขามารอมาหูว่าเราว่ากูชอบมาแค่น้ำเช็ดดีตัวเล็กกูเลยปูชารี ที่กี้สานอากาไปเสียมโชว์จังมาเขามากี้สานเนี่ยดูเรื่องมียาเกนียาช่างจ้าพี่มาแข่งรู้บ้างปูชาแข่งทายอะไรแล้วก็น่าจะจะน่าจะพี่วุ้จูซามีเลยมาหูเย่กูไปพี่เราน่าจะมาเอากว่าอะไรกี้สานจ้าเก๋วิเสียสุดเนี่ยจะกูแต่งเก๋วิกว่านั่นมีเมลมาลูจันลูกกูไปนั่งเงี้ยจะเอาช่างพี่เอาทอดตัวรับบ้าโอ้อะไรมาหูมาตีจังมาหูอะไรมาลงเนี่ยกว่าไปเอ๋มาหูพี่แค่เนี้ยสูงไม่อยากบอกทายากันอีทาร์ กูไปงาชอบมาลุไม่ยาวลาสุดเลยตีเนี่ยมอจีบีอ๋อมาหูเย่ปีเกเรกีสับปีเกตลุมอยู่มาหูตัวบ่ชาไปมาพอกว่ามาท้าหน่ายกูอากาไปมาหูอย่างไรจะมาหูปูบีอ๋อแคมป์เนี่ยกูไปลุยาวจ้าเช็คแคนซาจะแท้ไม่มาเนี่ยปังตีอย่าจีกับเช่นนี้กันละปีเกเรกีสับปีเกเรจ่ายตัวบ่ชาบุปย้อนไหนมาพอมาหูว่าอะไรกีสับมาปีไหนหูเช่มาปีไหนหูกูไปมาอย่าเดี๋ยวมาจ้ามาหูเล็กแคนซาอะไรยังมาลีเล็กแคนซาอะไรจะสาเกลเล็กแค่อะไร อะไรจะกูไปห้องมองเนี่ยที่นี่ดิฉันสาบอยู่กูไปเนี่ยมาหูเล่นกันไม่ยากกันเปียบปีเช่นเปียบปีมาหูอากาไปที่มาแค่ไหนเนาะบ้าชอบมอบเยอะสุดลมยาเรจาร์เอเปียสกาวรีเปียวลาบยานะเปียสกาวกูไปที่เกมแข่งซานไหนเนาะบ้าเซคันเนี่ยมาหูอปาโตเกตตัวบุพเพเนี่ยขามารอฮะโตโตวิกูไปมาหูอุญยามาแค่ไหนเนาะมาหูมาเชฟเนี่ยมาหูเชฟกูอุญยาอยู่เกเรกูไปเอาหน้าเลยใส่หน้าเลย มาหูเย่มาหูกูไปมาเชื่อผู้หลงมาส่วนสวยบ้านเนี่ยกว่ามาหูเชื่อลูกกูไปอยู่กี่ละจะยังเว้นป้องเดนี่อะไรกว่ามวยจะกี่สานเนี่ยไม่ยอมทริปไปบ้านเนี่ยกูไปจ้ามันมาเลยกว่ามาจ้ามันเนี่ยมาหูขึ้นมาลูกตัวทั่วตัวมาหูเชียร์นี่ทั่วตัวมาหูมันจะเป็นเนี่ยไงกูไปลุยไง
ပြောလေပြောရင်ငိုလဲငိုပြီးတော့ကိုပိုင်ရှင်ဘက်ကိုတပုံပုံထူတယ်အဲ့ဒီအပြင်တွန်းထုတ်ပြလိုက်ပြီးတော့တွတ်ထွက်သွားလို့ကိုပိုင်ကမဟုတ်မုန်းနဲ့အကပိုင်ရဲ့နှလုံးသားလေးညှို့ချသွားတယ်ချောမြူလို့မရပါဘူးတွန်းထုံးနေထုတ်တာခံရတာကပို့ပြီးတော့လဲရှင်းနာမိပဲညာဥတူတာပုတ်တင်ညိုပါပေါ်ရဲဆိုတာဒါမျိုးပဲကိုပိုင်ရဲ့ကိုပိုင်ကမဟုတ်မချစ်နိုင်တော့ကိုပိုင်ဟာမနဲ့ကိုပိုင်သွားချက
Agabanshalari, Digisa Maya to Saint Yakama di Doyamalui, came out to a gummy down near Yakama Jene, Moyes and as a lenny get to Piercinga, Lowney and Mibone, Tessi Pian Bedlo Piatome and Itaba. ตอวารมะหูเยมะหูมะเมียนจินมะฉิฉုံซอยกูไปช่องไปบ่เมลูจี้เยใส่หน่อชะพะยังมะลุบ่าเนเนาะกูกูป่ายตั๋วเมนาวซงอากาป่ายเมถั่วขึ้นยาเรตูถั่วลาတော့มะหูยากะฮีกะเนงโกฉารากะเจลังซัวบ่ามะหูเยกูป่ายอมะฉิฟูโลนาวเปรอมะบ่เปียวบ่าเนกูป่ายณะลงตาเรมาชินีดามะหูยาซอเรมีปะยามะลีเตอูเรบ่านะมีเมซอว่าเชิงคงตัสสะคันซาเกเรตามันเมงกะลีเตียวบ่ากัว มหูดากูป่ายบวะมหูดากูป่ายณะลงตาวาถ้าแต่มะกะมหูดากูป่ายเยอัจฉะซ้องมากัวมหูมะชีเยญะริยะกูป่ายณะลงตาลีวิสินเยแข่งยาเรญะวามหูมะชีเยนี่ริยะกูป่ายบวะอะตั่วดอะเดิบเปเกเมเรนี่ริบาเวกัวซึซึลีมะจอกบาเนเนาะฮะจอกจอกเตอูมันซึซึอะยังจอกเตมาวะสึกกูฉิดตามะหุบูซึซึกูละซ้าฉิจินาฮะกูป่ายเนี่ยปะตะปิยอละซ้าฉิยาซึซึติเย စစ်စစ်တန်ကိုယ်ရဲငုံနေမိတာကကြောက်အားဖို့ဆိုပါဒီအချိန်မှာစစ်တာထက်မောင်းစိတ်ကိုလမ်းဖြန့်တာပဲတည်ရင်ဒရိတ်ဆန်လို့သဘောထားပြီးစစ်စစ်ကိုလောင်ပိတ်ထားတဲ့အတွက်စစ်ခံပြင်းနေဒါကြောင့်ဥလူမန်ကိုစစ်စစ်အသက်နာခံပြီးတော့လွန်မြောက်ခွင့်ရဖို့စူးစမ်းမိတယ်ဥလူမန်ကမောင်းရဲ့ဩဇာခံမှာဘာပဲဖြစ်ဖြစ်လွန်မြောက်ခွင့်ကဥလူမန်လက်ထဲမှာရှိရမို့လားဥလူစစ်စစ်ကိုကူညီပါနော်စစ်စ
အသေးဆုံးထည့်ထားတဲ့ဘန်တစ်ချက်ကိုတန်တိုင်းနေကြရဲကအလောင်းခံထားရတဲ့ဆစ်ဆစ်အခန်းလေးကိုထိုးထည့်ပေးရေးဆစ်ဆစ်ကောင်းလေးရန်လိုက်တယ်ဆစ်ဆစ်စားကျင်စိတ်မရှိပါထမင်းဟင်းလည်းမစားရေလည်းမတောင်းနဲ့ဆိုသူမလေးအားပြတ်သွားပါမယ်ကွယ်စားစရာရှိရာစားပါဦးလူကူညီပါမယ်ဟုတ်ပြီလားချက်ချက်မော့ပြောပြီးတော့ပြန်ထွက်သွားတဲ့ဦးလူဆစ်ဆစ်အလိုမချစွာငိုချရဲအခန်းထဲကဘလို့မှထွက်ခွင့်မရ
ဒီတော့မပတ်သက်မီအကောင်းတာဆစစဇလန်စားတဲ့အတိုင်းမောင်အလိုက်တဲ့ပါလာတာကအကြောင်းမဲမဟုတ်ပါကိုပိုင်ကိုလက်စားချေဖို့ခုတော့လုပ်ပြဖို့အခွင့်ရရတယ်လို့ဖြစ်ပြီးတော့ဇလန်အစားကဆစစကြောင့်ဖြစ်ရတာဆစစမစင်ကြလို့ဖြစ်ရတာအခုဆိုဒတိနဲ့မမီလည်းကောင်းပြီးတောက်တော့မယ်မမလည်းခံရမယ်ဒါတည်းမကသူရိယာသူရိယာရဲ့ဒီအချိန်မှာနေရောက်လာရင်တိတ်ကောင်းပါပဲ ဒါထက်မကဒီခန်းထဲကကဲထုတ်သွားမယ်ဆိုရင်တော့ဘယ်လောက်ကောင်းလိုက်မလဲကွယ်အရေးအချောင်းဆိုမှသူရိယာကိုတရားမိတယ်သူရိယာကိုတရားကမှဆစ်ခွန်အားရတယ်လို့ဖြစ်လာတယ်ဟုတ်တယ်သူရိယာရဲ့လွန်မြောက်ဖို့ကခွန်အားရှိဖို့လိုတယ်ဘာမှမစမ်းမတော့ပဲနေလာတာဆစ်အားအင်လေးတွေကုန်ခန်းနေပါပြီဒီတရားလွန်မြောက်အောင်စူးစမ်းဖို့ကအားအင်လိုတယ်မဟုတ်လားဆစ်အားအပြည့်စေဖို့တောင်းစိတ်ကိုအရင်ဖယ်ပြီးတော့တည်တည
ဒီတော့ဆစ်စစ်မြေဝန်ထဲမှာမြင်အောင်လာတယ်။ကြီးတော့ကလောက်ကြီးကိုဒီတော့တံမျိုးနဲ့မောင်ကိုရိုင်းခတ်သွားတာမဟုတ်လား။စစ်စစ်အားရဝန်တာဖြစ်ပြီးတော့ကိုင်လက်စပန်တီကိုပါဆစ်စစ်လက်ထရရင်လွတ်ကျသွားစီတယ်။အဲဒီနောက်တော့တံလေးကိုဆုပ်ပြီးတော့တကောင်နာကိုပြေးသွားတယ်။ ကျေးတော်တယ်တော်တံလေးထည့်ပြီးတော့လေပတ်ဖွင့်ကြည့်တဲ့အခါမှာကြောက်ခနဲ့အတံမြည်ပြီးတော့တော်ကလောက်ကြီးပွင့်သွားတယ်။စစ်စစ်ထားခုံမတက်ဝမ်းမြောက်သွားတယ်။မောင်စီကတော်လေးခိုးယူလာပြီးတော့မတိမတာလာပင်းနဲ့ကုညီရှာတဲ့ဦးမန်ကိုလည်းကျေးဇူးတင်မိပါတယ်။လွတ်မြောက်ပြီဆိုတဲ့အသည့်နဲ့ခြံစည်းရိုးတစ်တိုင်းကိုကုတ်တက်ပြီးတော့မောင်ချံဝင်နေရတဲ့လွတ်အောင်အားသွန်စူးစမ်းခဲ့တဲ့စစ်စစ်ပါ
ตุริยาเย่ซิซิโกยงจีไปบ่าเนาะเนาะเนยีซีจองลีเนอะลีเนซิซิซูลีเดตุริยาก้าวเนี่ยไปรอสิตองซูบ่มะรู้บ่าวซิซิโกจนน้าเลยเดซิซิบ่ามาตรีไปรอวันแน่มะนี่เนาะตุริยาเย่
ဆစ်ဆစ်အာကိုတကြီးပင်သူရိယရှင်ခွင်ထဲမှာကောင်းလေးတိုးဝင်ပြီးတော့သူရိယကလည်းစာနာစွာပခုံးလေးဖတ်ရင်းနဲ့သူ့အခန်းလေးထဲမှာနေရာပေးတယ်ဆစ်ဆစ်ရဲ့ကြောင့်စိနဲ့ဝန်နေစိတ်ကသူရိယရဲ့အောက်မှာတစားတစားလွင့်ပါသွားပါတယ်တယောက်ဧကတင်လေးပေါ်အိမ်မောကြနေရှာတဲ့ဆစ်ဆစ်လေးကိုကျဉ်ကျဉ်နာနာငေးကြည့်ရင်းနဲ့အချက်ဆိုတာချက်နေချင်မှာဆစ်ဆစ်ရဲ့လို့နှလုံးသားနဲ့အမျှသူရ
င်းနဲ့တောင်းဆိုမိတယ်။သူရယူဆတဲ့အထူးကျန်တင်ကြတာလာမင်းကြီးကတော့တာနေစေပဲဖြစ်ပါတယ်။တမင်းငယ်ဒက်ဒီဖိခေါ်တဲ့အတန်းနောက်မှာစစ်စစ်ခေါင်းလေးပုတ်နေပါတယ်။သူရယကိုနဲ့လည်းအကာအကွယ်ယူသလိုပုံနေလိုက်တယ်။တော်သေးတာပေါ့သူရယခေါင်းကစစ်စစ်ခေါင်းထက်မြင့်နေလို့ဒက်ဒီတိုင်းရိုက်မမြင်အောင်စစ်စစ်ကွယ်နေလိုက်တယ်။သူရယကလည်းစစ်စစ်ရှိကတတိုင်းကြီးတစ်ဖွဲကွယ်ရက်ပြီးတော့အန်ကယ်လို့ဦးစွာခေါ်လိုက်တယ်စစ်စစ်ကိုမဆူမပြောဖို့ရည်ရွယ်ပြီးတော့ဒုရယမျက်နှာကိုထောက်ထားပြီးဦးသိန်းထရန်ရဒေါသတရစ်ကိုရှော့ချလိုက်တယ်ဒါပေမဲ့မျက်နှာချားနဲ့လေတန်းကိုမောင်းတင်ထားစေပါတာမင်းအတာနေစမ်းမှာရှေ့ရပဲအန်ကယ်အမိန့်ပေးတယ်လို့ပြောတော့ဒုရယကာစီနေခွင့်မတားပါနောက်ကိုမတိမတားငဲကြည့်တော့စစ်စစ်ကဖခင်ကိုကြောက်တဲ့စိတ်ကလေးနဲ့မျက်ရည်လေးများပြူကြတဲ့အထိအင်္ဂနဲ့ရှိုက်ပြီးတော့တမီတတိရှိလာစမ်းအန်ကယ်ထက်ဆက်အမိန့်ပေးပြန်တော့စစ်စစ်လေးကြောက်စိတ်နဲ့ကိုကလေးတုန်ခါမတက်ရှိုက်တယ်။လက်ချောင်းလေးတွေကိုလည်းအချင်းချင်းဆုပ်ထွေးပြီးတော့ခေါင်းလေးကိုငုံချတယ်။ဒေသာရာကဒတိရှိကိုမတော်ရဲပါ။ဒေါသနဲ့ခက်ထန်နေတဲ့ဒတိအကြီးနဲ့လည်းရင်မဆိုင်ရဲပါ။အန်ကယ်နဲ့သူမကြားမှာသူရိယပို့ပြီးတော့စစ်စစ်လေးကိုတနာလို့နေတယ်။သူကိုယ်တိုင်ကလည်းအန်ကယ်ကိုလေးစားစိတ်နဲ့ခရင်ရုံပါ။တာရှိရပဲ။တမီးမိုက်ဒတိရှိကိုလာရဆန်း။နောက်ထပ်အမိန့်ပေးပြန်လာတော့သူမရှိကနေသူရိယဖဲရသလိုစစ်စစ်ခြေလမ်းလေးလည်းရှိတူရပါတယ်။လာစမ်းအမိုင်းမလေးတုံနေနေဖြစ်နေတဲ့စစ်စစ်ကိုဒတိဆိတ်ရှိဟန်မတူတော့ပါ။ကြောင်စိမ့်နဲ့စုပ်ထွေးထားတဲ့သူမလက်ကိုဆွဲယူပြီးတော့ဒတိရှိတကူလုံးပန်သွားရတယ်။စစ်စစ်အတန်လေးထွက်ပြီးတော့ငိုချလိုက်တယ်။ငုံချထားတဲ့ကောင်ကိုဒတိခက်တင်းတင်းစိုက်ကြည့်ပြီးတော့အမိုင်းမလေးမျက်နှာအောင်မော့ကြည့်စမ်းပါကျောင်းစိတ်တရားဒတိစုမာတိတာမို့စစ်စစ်ပို့ပြီးတော့ကြောက်လေဖြစ်တယ်။ငိုချနေတာနောက်မှာဖခင်ခါကိုဝင်ဖက်ပြီးတော့စစ်စစ်ကိုခွန်းလွတ်ပါဒတိရဲ့ခွန်းလွတ်ပါနော်ဒတိစစ်မိုင်းမီရဲ့အတွက်စစ်ကိုခွန်းလွတ်ပေးပါ။စုမဲပြောမယ်ဆိုတဲ့စကားလုံးနဲ့လဲမျိုးမှာအစင်သက်ရှိနေပေမဲ့သမီးကဦးဦးဖျက်ဖျက်ခွန်းလွတ်ခိုင်းတော့ဦးသိန်းထိုက်စကားလုံးနဲ့အောက်ကိုရှော့ချသလိုဖြစ်သွားတယ်။သမီးရဲ့သမီးတိတ်မိုက်တယ်ကွယ်။သမီးကိုချက်တဲ့စိတ်နဲ့ဦးသိန်းထိုက်အတန်းနဲ့မလုံးပတွေးဖြစ်သွားတယ်။အတနာခံတဲ့မျက်နှာလေးကိုဖခင်ရှင်အောင်မှာထိုးဝက်ငိုချလိုက်ပါတယ်။သမီးလေးဒီလိုအမိုက်ဆက်ခင်မယ်လို့ဒတိမထင်ဘူးသမီးရဲ့ဖြစ်ပြီးသွားတာကိုဒတိခွင့်မလွတ်ချင်ပေမဲ့ခွင့်လွတ်ပေးပါမယ်သမီး။ဒါပေမဲ့ဦးသိန်းထိုက်စကားကိုခဏဖြတ်ထားလိုက်တယ်။လဲမျိုးအောက်ရှော့ချသွားတဲ့စကားလုံးလေးကိုဟန်အပြင်းနဲ့ပြန်ဆွဲတင်ပြီးတော့ဒတိရင်ခွင်းနဲ့ကစစ်စစ်မျက်နှာလေးကိုမော့ကြည့်တယ်။ဦးသိန်းထိုက်သမီးဖြစ်သူကိုမကြည့်ဘဲနဲ့ရင်ခွင်းထဲကသမီးကိုဖယ်ရှားပြီးတော့ဖခင်ပိသားစွာပြောတယ်။သမီးလေးကိုအရွယ်လွန်မှရတဲ့သမီးဆိုပြီးတော့ဒတိတို့အဆအဆရရအလိုလိုက်ခဲ့တယ်။သမီးတငယ်ချင်းအားလုံးအင်္ဂလန်မှာကျောင်းသွားတက်ကြပြီးတော့သမီးငယ်လေးကလည်းသွားတက်ချင်တယ်ဆိုလို့တခွန်းပူစာရနဲ့ဒတိခွင့်ပြုခဲ့တယ်။ဒါရီကသမီးကိုချစ်တဲ့စိတ်နဲ့ဖြစ်တယ်လို့သမီးရဲ့အတွေ့အမြင်ကျေလေခြင်းဆိုတဲ့စိတ်နဲ့ဒတိကျေနပ်ခဲ့တယ်။မိသားစုနဲ့ခွဲပြီးသမီးလေးအင်္ဂလန်မှာတောင်ကျောင်းသွားတက်ခွင့်ပေးခဲ့တာသမီးလေးရဲ့စိတ်သမီးလေးရဲ့အတွေ့အကြုံတိုးတက်စေဖို့ပါဒါပေမဲ့ဒဒီရွေကတခြားသမီးပြုတ်လိုက်တာတလွဲပြောပါဒဒီရဲ့သမီးမရည်ရွယ်ဘဲနဲ့အခုလိုဖြစ်သွားတာပါအဲ့ဒါဘာကြောင့်ဖြစ်တာလဲသမီးစစ်စစ်မျက်ရည်လေးတွေကိုတုပ်ပြီးတော့ဒဒီကိုမော့ကြည့်မိတယ်ဒဒီကစစ်စစ်ရှိရနေမန်အပြင်းနဲ့ဖျက်ဆောင်နေရင်ဆက်ပြောတယ်ပြောလေသမီးအဲ့ဒါဘာကြောင့်လဲစစ်စစ်မပြောရပါနှကန်းကိုတင်းတင်းလေးစီထားမိတယ်။သူရိယကအန်ကယ်နဲ့စစ်စစ်ကိုတလဲစီကျင်းရင်းနဲ့ရှင်မမောလျနေတယ်။စစ်စစ်ဘာမှပြန်မပြောပါ။အင်ကနေသာရှိုက်ပါတယ်။ဦးသိန်းထိုက်ခေါင်းတစ်ချက်ရမ်းပြီးတော့"သမီးပြန်မပြောနိုင်ဘူးမလား။ပြန်ပြောစမ်းမ။ထင်တယ်လို့မြင်တယ်လို့ပက်ခနဲ့ပက်ခနဲ့ပြန်ပြောစမ်းမ။အခုမှမထုံတက်သေးပုံစံဖြစ်မနေပါနဲ့။သမီးကဒါဆိုအခုချက်ချင်းဒါလုပ်လိုက်တဲ့ဗီဇာကြောင့်ဘာကိစ္စမဆိုရှင်းအောင်မစင်စားတဲ့အချင်းကြောင့်"စိတ်ကဖြစ်တဲ့အတိုင်းတရှူတို့လှုပ်တဲ့သမီးအချင်းကိုပြုတ်ပြင်ဖို့အချိန်တန်မီသမီးရဲ့သမီးပြုတ်ပြင်စမ်းမှာပြုတ်ပြင်ဖို့ရောအတိတရာရှိရလားဟမ်
တတနဲ့တကူတတိတော်တော်ဆက်မမြင်ဘူးပါစစကထားဆိုတတိယအစာမမအဆုံးဒါပဲဖြစ်ပြီးတော့အစာစအရာရအလုပ်လိုက်ကြတယ်အခုဆိုဒေါနဲ့မောနဲ့လည်းတစ်ခါမှမပြောဘူးပါဘူးဒီတစ်ခါအပြင်းထန်ဆုံးဖြစ်နေတဲ့တတိစကလုံးတွေကိုစစစမချေပါရဲတော့ပါပြောလေသမီးပြုတ်ပြင်ဖို့အတိတရားရှိရလားသမီးကောင်းနေမှာလေပြုတ်ပြင်ဖို့အတိတရားရှိရလားခွန်အားဖြင့်နဲ့ဖိမိနေတဲ့တတိမေကွန်ကိုစစစနှုတ်နဲ့မဖြေနိုင်မှာကော
ตัวเรียกเบาๆมาอามานาตัวเรียกจะเช็ดจีบีโอซึ่งเป็นกูเล็บีโอเปียวเลยตาเนี่ยซีจันทาร์เอเกซ่าแต่มีจะลงจะบารามันยิ้มแซมบุใส่มากูเนี่ยซึ่งเนี่ยลอยเส้นจากตัวเรียกตัวเรียกอ่ะซึ่งเกิดซานาจวางเงี้ยจีบีโอแต่มันยิ้มยิ้มชาร์เอ่อแต่ที่ยังน่าสนใจไหมแต่ที่ไม่เอาที่จะขาดลงสันลัวรอแต่ที่สูงมาสูงเนี่ยแต่มีเงี้ยแต่มีเงี้ยจังแต่ที่รู้มีบ้าเฉยมามีห้องห้องเต้าเข็บีตัวเว แต่มีมาเลยไม่เห็นเลยช่วยเนี่ยทารุยแต่มีมาเส้นใจไหมเนี่ยที่อยากส่งลูกแม่ส่วนเองแต่ที่สกาลิโอซึ่งส่งออกน้ำมาทางยาจอบ้ากาลิจุนเรียนไปอ๋อแต่ที่ไม่ชอบไปทัดตัวเรื่องการมารอซึ่งนั่งลงดาลีแต่ซึ่งจังคานีบารีตุริยาชอบมองในตีเนตบอลเนี่ยซึ่งเป็นคนเลี้ยงพ่อพ่อสกายเนี่ยซึ่งไม่อยากรู้เลยจะน่าจะตัวไปซึ่งเชิงกว่ามันจะงูชาลัยบารีซึ่งเหรอฉันรู้เรื่องที่พี่อ๋อนี่ใช่ไหม เป็นนุ่นอามลุอามยาพิโรกะที่ใครจีกุนีเรศเซมยานาลิโอจีบีโอพิโรวาฮู้ตาเวเชียเลยเชอรี่ตัวเล่วันจอยแต่ตาลุต้องยากะตาเก่งกูจีวายเน่เขาลีรีเซจิเซซิกะจีกุนีเซเน่ฉันเอ็มอ่ะยูนี่เลยบลูรูเล่นไหนมาเลยฮะยูนี่ได้เพชรอะไรบ่เหตุเชอรี่ตัวเปลี่ยนจอยเซซิซิที่ใครสวาทายนียากะในทางตัวเร่แต่เงี้ยจะอารมณ์ก็ไม่รีทูบีโอไม่เลวว่าล่าสุดจีเป็นยูเนจี ซึ่งนั่นในสังลีนาความเปียกแต่ความทายนีนาก็เอาของละลายมาต่อทายนี้อริคาเป็นนุ่มนิดาวะแต่เงี้ยจะอารมณ์แท้เชียท่าลีบีเสร็จขอเลยขออย่างนี้ซึ่งจะไปมาเว้นทายนี้ซึ่งจะนาลีก็ไม่อยากจีบีอ๋อตุริยามาปานเอาแค่มาไม่ชิวสโลเชียนเซตที่แค่นี้ละไม่ใช่ไรจ้าไม่ใช่ไรจ้าลูกพี่ผมนี่บ้านเนี่ยมามาหูยาพี่ลูกเป็นนุ่มอารมณ์ที่บีบาร์บีแล้วบอกว่าก็อยู่มือซาทายเก่าในมาแต่ตลาดสวาลี ซึ่งยังเนี่ยแข่งแค่เพียตัวเองเป็นนุ่นว่าพี่เสียชีวิตจะได้เปลี่ยนซึ่งยังเนี่ยมาลูกพี่ไม่สูเลยพี่เสียเลยตุริยามาปานเอาแค่มาไม่ชิวซึ่งจะเดียร์เราเทวันละเชื่อไม่เลยไหมวะแต่ไม่ตุริยามาเย็นเชื่อเอากูอะไรส่วนอาเซชิโลซึ่งจะเดียร์และแต่มวยไรจ้าแต่ไม่อารมณ์ที่ทำให้ตุริยาเชื่อไม่เลยไม่ยากที่จะกำหอบผู้ซึ่งจะมาลงมาเลยพี่ไปอ๋อเป็นนุ่นอปาท่าทัวตัวบุพเพเนี่ยตัวโตท่าตัวกุยเมียวะ แต่ตารู้อสุดแต่สิลาไปอ๋อซึ่งเป็นเลวายันตลอดทั้งดูทั้งยัดดูยันเนี่ยสวะเป็นนุ่งสกาวสับย้อยเขาเจ๊ซึ่งเย่ตุริยาเชื่อแม่หนีแม่มาหอบูตุริยามีบ้าเชื่อที่หนีจีเรียตุริยาจะดีส่งตัวรอตุริยามามียาหน้าอีน้ำพิวเรตุริยาตุมามีอยู่สี่โซบิโอตุมามีชีเอโมโกกะเซนลาราที่มาเชื่อแม่หนีแม่ปงจันยูเน่หนีพิโอใช่ยาลงแม่สุเรศเนี่ยลูกชายเนี่ยเสียจะดีเนี่ยเสียงมาลูกยาลูกเว้นลูกดาลี เสด็จเรียตุริยาเหี้ยเชียงตัวจ้าลูกมือซ้ายตัวบนเนี่ยส่องเสาตาราตุริยาเอาน้าจังเลี้ยวตีอะไรมันนี่อะไรไหมเขาเจ๊เสด็จเย่ตุริยามามีเนี่ยตุริยาปัจจุยาตุริยาแต่เดียวส่งใจนี่แกละตุริยาเอียนทวดตัวแกละตุริยาสับเพียบอยู่เสมียงในไหล่ดอกส่งใจลูกไม่อยากอ่างแค่แค่นี้แกเลยเด็กแค่แค่นี้บีเมตุริยามามีอาชามาเจ็บปูมาจุดเรียงชานี่อะไรไปหาบลูแต่เดียวตัวอะไรไม่ติวแต่เดียวอยากเจียวลาจาระอะไรจังเลยเสด็จเรียมาพี่เอาละ สิ่งเก่ายังเปียกเก่าขามีเลยมันนี่อ่ะสิ่งเก่าจะดีสุดเลยแต่ที่ซีซันได้นางแกมบูเปียกเลยแต่เราไปตุริยาเลยป้ามันเปียกบ้างแล้วเราจะมาเปียกที่ร้านสิ่งเปียกตอนไหนช่วงนี้เราเปียกไหมกูรู้เลยที่ดิฉันเอ็งเอาตัวเลยป้าไปพี่ตุริยาสิ่งเอ็ดจวบเช่นนี้ไม่ได้แล้วพวกเราเกาหลีมาหูเช่นนี้เนี่ยกงดูจวบดูเปียกช่วยดูจันดูเลยที่การเนี่ยโซเลยตุริยาจะเอาเนื้อเปียกไปอ๋อช่วยดูจันดูอะไรบ้างเทปียกร่างก็จะไม่มาหูแม่สิ่งเสร็จพอเป
sit can zah jane ma sai o. Mama ma hu ya pyo rong wa sit sit be tan da la mi ye so. Oh, da mama pyo ra o lam ma khan nai lo pyo ra ba. Belo chaung me pyo pyo le. Aku le shi ni tha turiya o sit sit nyin lo ma ya o. Turiya le sit ko chet ni le tu. Ari a chet chaung ni tha lai san ma tat da ye. A chet chaung tha lai de la ha. A ra so tha lai me le. Takku ro me me sit a man dai phi. Ba le ha.
စစ်စပင်းကိုလွှဲခမင်းနဲ့စိတ်ရှုပ်ထွေးစွာမေးမိတယ်။ပန်းနုနုကအတီးကောင်မျက်စာပြစ်ပြီးတော့မေးလိုက်လေဆိုတဲ့အခါမှာတော့အတီးကလည်းတဲမိတယ်။ဟိုညဘောမိုးရီဇက်ချန်နေရလွန်မြောက်ခဲ့တဲ့ညစစ်ဘာလို့ကိုရိုးတငယ်ချင်းနေစီကိုပြေးမလာဘဲနဲ့သူရစီကိုပြေးသွားလဲ။ဟမ်စစ်စစ်မျက်နှာလေးဖြန်ခင်းနေပူသွားတယ်။တငယ်ချင်းနေဝန်းရံထိုင်နေတဲ့ကြားကယုတ်ကြီးထားထွက်ခဲ့တဲ့အတိစစ်စစ
ဒီအောက်တခုံပြောတာကိုစစ်ဘာမှပြန်မပြောတတ်တော့ပါတတပြောသလိုအာကိုယုံကြည်လို့ဆိုတာဖြစ်နိုင်ပါတယ်ဒါပေမဲ့ချက်လို့မဟုတ်မှန်းတော့ဆက်နှလုံးသားကတအက်တည်နေပါတယ်အာကိုယုံကြည်မှုကလည်းအခြေရဲ့ရှေ့ပြေးတင်ကြတာတမျိုးပဲစစ်စစ်ရဲ့ဆိုပြီးတော့အော်ပြောတဲ့အတန်တွေကိုလည်းကြားလိုက်ရတယ်စစ်စစ်ကောင်းတွေ့နေရပြီးတော့သူရိယကိုမြင်ရောင်လာတယ်စစ်စစ်အတိမပြုတ်ခင်ကဝန်းနေနေရလေး စစ်စစ်အတိမပြုတ်ပြီးတော့တရဲနေကြတော့ပျော်ရွှင်မြူးချနေရလေးကိုမြင်ရမိပါတယ်သူရိယရဲ့နှလုံးသားနဲ့ဆုံးဖြတ်ခွင့်ပေးပါနော်နော်လို့ကိုပိုင်နော်မဟုတ်လုံးဝမဆက်သွယ်နဲ့အပြက်လို့ပြောပြီးသားမမကြည့်ပြူလာလို့ကိုပိုင်အတနာခံရှာပါတယ်ဒါပေမဲ့မမမဟုတ်လုံးဝလက်သက်မခံပါညင်းတာကဘာလို့မှအာမနာနိုင်စွာပါမမညင်းလေကိုပိုင်မျက်နှာလေးညင်းလေနောက်ဆုံးကိုပိုင်မိပါပါမမဟုတ်တောင်းပန်စကားဆိုလာတယ် လူကြီးတွေကလင်မယားပြန်ပြီးတော့တင်းမဲ့ဤတာအလေးထားကြသည်မဟုတ်လားကိုပိုင်းတက်တည်းအန်ကယ်မြင့်မုံနဲ့အန်တီမယ်ရီတို့သာမကတတိနေမမီကပဲလိုက်ရောညီထွေးစွာနဲ့ပြေလျာပြေလဲကြောင်းပြောထားတဲ့အသည့်ပါတမီးစိတ်ဆူနေရမို့ပါသူ၏အေးသွားတဲ့အချိန်ထိတီးခံပြီးတော့ဆောင်ပေးပါကိုမြင့်မုံတမီးစိတ်ကိုကိုတည်ရဲ့ဆစ်ဆစ်လေးကိုချက်တဲစင်းနဲ့မောင်ပိုင်အပေါ်ရမေရှာနေရဟိုကောင်မိုးရေစက်ကိုလည်းမကျေန
ဒီနေ့ကျွန်တော်တို့ရဲ့အားလုံးပဲမင်္ဂလာပါရှင်။မမအိုကိုပိုင်သိချတာလေးစစ်တရားပေါ့။မမညင်းပယ်ချလို့နှလုံးသားလေးချောင်းချနေတဲ့ကိုပိုင်အဖြစ်ကိုစစ်စစ်ဆန္ဒပါရယ်။စစ်စစ်လေမမကိုချစ်တဲ့နေပြီမဟုတ်လား။မောင်ရက်ဆက်လို့သာစစ်စစ်မောင်ရင်ခွင့်နေရပြေးထွက်ခဲ့မိရ။ကိုပိုင်လိုမမကိုရင်ခွင့်နေထည့်ပြီးတော့တရူတရချစ်နေမယ်ဆိုရင်ဒါဒီနေ့မမီပြီးတော့မမတို့လည်းစစ်ပြန်ပြီးတော့
ချီဦးမလဲတာတာပါစစ်ကြောင့်ကိုပိုင်းနဲ့မကိုဝေဒနာတွေမခံစားစေချင်ပါဘူးအချစ်တွေနဲ့ရင်ခုန်လိုက်မောပွဲနှလုံးသားရတာကိုအပြေဝခံစားရစေချင်ပါလေဒါကြောင့်ဘလို့ကူညီရမလဲစဉ်းစားနေတော့မမကိုနမ့်မိမယ်လားတွေ့ရလေမမကိုလားတွေ့တာလဲအထူးဆန်းပါမဟုတ်ရဆိုတာကျမပဲဘာကိစ္စလဲလာလေအေကန်နဲ့မလာတိုင်းမမကဧည့်သည်ကိုအဲဝဲချေစွာဖိတ်ခေါ်ရယ်ရပါတယ်မထိုင်တော့ပါဘူးပြောစရာလေးရှိလို့ပြောဖို့ပါ။ဘာပြောမှလဲ။ဒါနဲ့ရှင်ရဘူးသူလဲ။နမိမယ်။ဟွန်း။မမကိုလေးတောက်မှတ်သွားပြီးတော့နမိမယ်ကိုဖြူးဖြူးပြားကြည့်မိတယ်။နမိမယ်ကနမယ်နဲ့လိုက်ဖက်စွာလှပခန္ဓာချင်းနေနဲ့ပြေစုံတဲ့မိန်းမပါ။အသားရည်ကိုကြည့်မလား။မှန်သားလို့ကြည့်နေပါရဲ့။မျက်နှာအစိပ်ပိုင်းအသီးသီးကပုံသွန်းထားသေးနေပါ။တကယ်ကို original အလှသွေးတွေကျွေးနေပါရဲ့။အရင်နဲ့ကောလုံးကလည်းပြောစရာမလိုအာမနာရန်ပြောရရင်မွားထက်အများကြီးလာတယ်။ဘယ်နေရာကိုပဲကြည့်လိုက်ကြည့်လိုက်ငေးကျင်စရာဖြစ်နေတဲ့နှစ်သမီးလေး။တစ်ချိန်တုန်းကတော့မန်တဝင်းဝင်းနဲ့အောင်လွန်ထူခဲ့မဲ့ပုံမှာအခုတော့အဲ့ဒီမန်နေဝေးပြီးတော့တန်အန်တော်ကြီးဖြစ်နေတဲ့မမကိုကြည်ဖြူလက်လဲစွာပြုံးပြပြီးတော့ဟုတ်တယ်နမိမေပါ။ကိုပိုင်မိုးရီစံနဲ့မေရိုးရဲ့အချစ်ဇလန်ကငယ်ရွယ်စဉ်လူငယ်တိုင်းကြုံဆုံတက်ခဲ့တဲ့ခဲယိုးဇလန်တစ်ပုဒ်ပါ။အဲ့ဒီတော့မဲ့မှာမမနာကြီးရှိနေတာလေ။ယောက်ျားလေးကိုတယောက်ပြီးတယောက်ခါချဖြစ်နိုင်တာကိုဂုံတစ်ခုလိုယူဆခဲ့တယ်။အတိတ်ကိုမျှော်ရင်ပြောရင်လည်းနမိမယ်မျက်လုံးထဲမှာတန်ဝေကမိုင်းနဲ့ညှို့လို့နေတယ်။အဲ့ဒီယူဆကမဲ့ကိုကောင်းကောင်းကြီးတန်ပြန်တော့တာပဲ။ပိုင်ကအဲအာကာပိုင်ပေါ့နော်။အာကာပိုင်ပြစ်ပြေးသလိုမဲတွင်းနေတဲ့သူတွေလည်းအလိုလိုမဲ့ကိုရှောင်ခွာပြေးသွားကြရလေ။အဲ့ဒါဘာကြောင့်လဲဆိုတော့မဲ့ကိုမျက်နှိုးစိနဲ့ချစ်ကြတာမဟုတ်လို့ပေါ့။မဘေးနာရက်ပြီးတော့တိတ်ဆိတ်စွာနားထောင်နေတဲ့ဆစ်ဆစ်တမညင်ညင်လေးချမိနေ။အဲ့ဒီကိစ္စကတရားမဟုရနဲ့ကိုပိုင်ရဲ့အိမ်တော်ကြီးကိုထိပါစီရဲဆိုလို့ရှင်မဲတောင်းမှန်ပါတယ်။ကိုပိုင်ကမဲကိုချစ်နေတာမဟုတ်ပါဘူး။မဟုရကိုပဲချစ်တာပါ။မမမဟုရမျက်နှာလေးမတိမတာလွှဲလိုက်မိတယ်။မဲနဲ့ကိုပိုင်ရဲ့ကိစ္စကမိုးရီစံနဲ့ပတ်သက်ပြီးတော့မဟုရညမအစာဖြစ်လာတာကိုမဲတငယ်ချင်းတွေကတဆင်ကြလို့မဲရှင်းပြဖို့လာတာပါ။ကိုပိုင်ရောမိုးရီစက်ကောမဲကိုစုံစုံမမတ်ချစ်ခဲ့တာမဟုတ်ပါဘူး။မစုံမတ်လို့လဲသူတို့မာနာရည်နဲ့သူတို့ကြောခိုင်းသွားကြတာပေါ့မဟုရရဲ့။မဲအမျော်လင့်ဆုံးမဲအမက်မောဆုံးသူတွေကမဲကိုကြောခိုင်းသွားတော့မဲနောင်တရလို့မဆုံးပါဘူးအဲ့ဒီအတွက်အခုချိန်ထိမဲခံစားရပါတယ်နမိမဲကပြောရင်းနဲ့ယူကျိုးမရငိုချတယ်ကိုပိုင်ကိုအခုချိန်ထိမျော်လင့်နေတဲ့နမိမဲကိုတနာရမလို့ဖြစ်တယ်မ
မမမာနမိမဲကိုတနာနေတယ်လို့ကိုပိုင်အောင်လဲပို့ပြီးတော့တန်ဖို့ထားတဲ့စိတ်နဲ့တန်တာနေရေဆိုတာညနာအမှုရာကတည်တာနေပါလေ။ဒါပါပဲမဟုတ်ရမဲသွားပါအောင်မဲ။နမိမဲမျက်ရည်လေးတုပ်ပြီးတော့လဲပြန်သွားတယ်။မမနှလုံးသားကိုပိုင်အပေါ်ပြန်လဲသွားတယ်။ဟုတ်တယ်လေကိုပိုင်ကမမကိုတကယ်ချစ်လို့သာပေါ့။မောင်ကိစ္စရောရှောပါမနေဘူးဆိုရင်တော့မမလည်းကိုပိုင်အပေါ်ကိုတော်တာဖြစ်ပြီးခွဲခွာနေနိုင်ရမှာ
ပါလဲဆိုတာစစ်စစ်သိနေရမဟုတ်လား Mogo mione uten lue tom machiro yet udeto ta turia, piro turia ye pueri, tatemaga, sesame bane, mamahuya neve vamatan, sese ya tare puerigo, tansi ye tare, mingla pesa mutanga, compagatanari tomone man, sese tire, sese kali yampiro. Mapato wau loop your net trekeraga, nalong da tikaiswa, tete dune quick grimby, but tete dune bayame bawaba, sese tree bio nazani yare. Mao said again, take it awa. Then get any head down my solo, mount along the sock as I may look sitting up your get awa. Dao, mawa, a teacher be yaw, sicko. Dreamy a camaro, take grace in it too, may you lady so today? The me, mingle like this out of the Missy Jepinson, oh, may you belong gongo and even union mouth the me, eh? The real mammy, Dom Maji Yale, sicko, lulu lap your eh? Andita, and you say so near, Pi Dore, and you went away away. The meeting and that he and deny your be mawa, not me. Shaware. Sister Tawe, your brio, and the apa qualari. The Ria Batriale, Paget Yat Dene, Lully the machine piercy bevari. Daddy name Mammy Yule, Sagab your assembly. The Riaga, utter the yawari. Last is it, Gorumingla was on to a young. Sister Lapialeo, do you the answer, Corey? Sit down carbine, Yambolo dog, Mamma Ga. Like Dolly, Sicily. Sicily Bama was on to our assembly, my ball. La la la, go by gamma like Bobby me. Mamma alludes out, go by and build the low, gamma do niale when tiny, sisson yellow me yaroba, Duria sway corret a dying garbo yamari. Goruria, the do that yellow me luili, ten dollar bay am lay. How dare a digger build the low bay, cherry roll it, how dollar me yow, the do the me yellow be a me duili, the barry like me. A digger under the yaw bearing out, cherry duile, pure be all. How dare Goru along with only topo lure. သူတို့သားသူတို့သမီးနဲ့လိုက်သွားမှာပေါ့ကွာဒါမှဖက်ရှင်တစားဖြစ်မှာဘန်နူတို့အားလုံးအားရဝမ်းသာဖြစ်နေရေးစစ်စစ်တို့နောက်ကတပါးရင်းလိုက်ခဲ့ကြတာကတပြောတပါးကြီးပါဒါပေမဲ့စစ်စစ်မပြောပါဒါရီတို့အစီမံအတိုင်းစစ်စစ်လှောက်ရှားရပေမဲ့ခံစားမှုတို့ကင်းမဲ့နေရေးစစ်စစ်ရဲ့စစ်တဘောကြောင့်မိုးရိပ်စက်ကိုချက်သူတော့ကြည့်ရမလားစစ်နှလုံးသားအတွက်ရာသပံချုံမင်းနဲ့ချက်ချင်းနေပြီးနိုင်ကြလို့လားစလီ
ောင်ဖို့မမတို့လူကြီးတွေအလုံးရှုပ်ထွေးနေချိန်မှာစစ်ကမောင်စီကိုတိတ်တိတ်လေးခိုးလာမိတယ်။မောင်ချံဝင်းကြီးကအပြင်းအားကြီးရင်အရင်လိုပဲတိတ်ဆိတ်နေတယ်။အရင်အလိုမျိုးကြောတဲ့နှလုံးသားနဲ့ချံဝင်းနဲ့ခုံဝင်ဖို့စစ်မှတတိမရှိပါ။ဒါပေမဲ့မောင်အရေးလေးများတွေ့မလားလို့တကားနာကပ်ပြီးတော့အတွင်ဘက်ကိုချောင်းကြည့်တယ်။ဟမ်ချံဝင်းနဲ့မှတရေရုပ်တွေကဆက်လာထားစဉ်ကအတိုင်းနေရာတကျပြန်ချထားတယ်။ဒါဘာကြောင့်လဲ။စစ်ကူမောင်လွမ်းနေရလားနေပါအောင်ဦးလူမန်မိုးရီစက်ကဆက်ဆက်ထွက်သွားလို့ရအောင်တတိပန်းနဲ့ကိုဘာဖြစ်လို့တော့ထည့်ပြလိုက်တာလဲနမိမယ်ရဲ့မေးတမ်းလေးကြားရတော့ဆက်ဆက်မျက်လုံးလေးပြူသွားတယ်မောင်ကဆက်လက်ထဲတော်ရောက်စီဖို့ဗဟိရိဆန်စွာပေးလိုက်တာမျိုးလားအတန်လာရစီကိုဆက်ဆက်ချောင်းကြည့်တဲ့အခါမှာတော့ခြံတောက်ဘက်တရေရုပ်ကြီးနဲ့အခက်ခွဲခွဲမှာရက်နေတဲ့နမိမယ်ပါတရက်ပင်အိုအောက်ကတစ်သားခုံတန်းမှာစိတ်ပင်ပန်းစွာထိုင်နေတဲ့ဦးလူမန်ခေါင်းတစ်ချက်ရမ်းပြီးတော့ဦးလူလည်းမပြောတတ်တော့ဘူးနမိမယ်ရဲ့စစ်စစ်ထွက်သွားတဲ့ညကလေးကမောင်ရီစလေအဲ့ဒီတရေရုပ်တွေကိုခြံထဲဖြန့်ကျဲထားသလိုထားပြီးတော့ငေးကြည့်နေတာတညလုံးပဲအခုမိုးရီစက်ပင်မှာလဲဘယ်သွားမယ်လို့တော့ပြောမသွားဘူးဖုန်းဆက်သေးလားဖုန်းတော့ဆက်တယ်သူ့ကိုစိတ်မပူနဲ့သူ့ရဲ့ဒရိစံတွေကိုဟိုဒရိစံယုံသွားလူလိုက်ပါတဲ့ဒါဆိုမိုးရီစက်စုဆောင်ထားတဲ့ဒရိစံတွေကိုဦးလူသွားလူရမှာပေါ့အကြောင်းကြားထားပြီးပြီတာဝန်ရှိတဲ့လူတွေလာယူကြမယ်ပြီးလို့ရှိရင်ဥလူကမောင်ရင်ဇက်စီကိုလိုက်သွားရမယ်မစိတ်မကောင်းလိုက်တာဟုတ်တယ်ဥလူလည်းစိတ်မကောင်းမောင်ရင်ဇက်ကန်ဆိုးရှာတယ်မိန်းကလေးရင်နဲ့ပတ်သက်ရင်ကန်ဆိုးသလိုအချက်နဲ့ပတ်သက်ပြီးတော့ကန်ဆိုးဆုံးပဲနမိမယ်မလုံခြုံတဲ့စိတ်နဲ့တတ်မလေးချရင်နဲ့မယ်ကူညီပေးချင်တဲ့ဥလူရဲ့မယ်ရဲ့အတိတ်ဇာတ်လမ်းကြောင့်မိုးရီစံနဲ့ပလဲစစ်နားလည်မှုလွဲပြီးတော့ကွဲရတာလေဟုတ်တယ်အဓိကနားလည်မှုလွဲကြတာပဲ
မောင်ရီဆက်ကစစ်စစ်လေးကိုတအားချက်ရှာတာစစ်စစ်လေးကအပြော်သဘောနဲ့ချက်တာသိလာရတော့တော်တော်လေးကိုခံစားရပြီးတော့ပောက်ကွဲသွားတာဒါပေမဲ့မောင်ရီဆက်ကချက်နေရသူမလားစိတ်လိုက်မှန်ပါနဲ့စစ်စစ်လေးကိုချုံနောင်ထားလိုက်တယ်လေစစ်စစ်လေးတငုံကိုဖြစ်နေတော့မောင်ရီဆက်မခံစားနိုင်တော့ဘူးအဲဒါကြောင့်တတိပန်းနဲ့တော့ကြောင်းလေးထည့်ပြီးတော့ဥလူကိုပေးခိုင်းလိုက်တာလို့ဥလူထင်တယ်ဖြစ်နိုင်တယ်နေုံဒီက
vu, pio tu ma li mi ba si zen ne mang tu ri ya ne le ta pho phe sa dang lai we pi pi le. U lu pyo dan le a song sa sa le pho wa li ne pa sa ko phi pe pio chain go de, khaung le kha yan mi pio. Ma o sit ta ke chit khe ra ba lo, shen kwe ma tat aw he pyo chan sai de o lai than twa de. Ma ye sa sa ko win khan kwe pi ba no, ma o ta ke chit khe de so a sit na long da ne win khan chan ma de. Win khan kwe le pi ba no ma. Ba, ba lo. မောင်တရိစံနေကိုအများကြီးသူအတွက်လှုပ်ဖို့ဟုတ်လားဟုတ်တယ်လေမောင်ရဲ့ဟာမဖြစ်နိုင်တာစိတ်ရဲ့လုံးဝမဖြစ်နိုင်ဘူးဒီတရိစံနေကိုမောင်ဘယ်လောက်ချက်လဲဆိုတာစက်မသိပါဘူးတရိစံနေကိုပြေးလိုက်ရရင်မောင်တင်းနှလုံးထုတ်ပြေးလိုက်ရတာနဲ့အတူတူပဲမောင်မလှုပ်ရဘူးမောင်ပိုင်တဲ့တရိစံယုံလေးကမောင်ဘဝမောင်နှလုံးသားစိတ်ရဲ့မောင်နှလုံးသားလေးနဲ့ဆက်ဆက်ထိမကန်ပြောတယ်စစ်ပြောတာမောင်တယောက်တ
ลูกมีอาชีพอะไรปูมาเกาหลาบาลเลยเสกามาดริสันนี่มีอาชีพดูจีบุเลยสิจนาล่ะเฮ้ยเด้อะไรส่วนมังบัวมังนั่งตาฮาลาเฮนิพี่ตัวมาบ่ซึ่งก็ชัดเจนสุดชัดจับว่าเสียเสกเขาบอกว่าตั้งแต่ลูกเสียสันนี่ก็ใช่แนวไปอ๋อเล่เล่เล่สุรีเสกามาดริสันยงเบกูมีนาลีเล่ทายากันนี่ไปอ๋อมังเบกูเปลี่ยนเลยเด้ ชัดเจนส่วนสิ่งลูกเลี้ยงมาบ่มองดูสิ่งนี้ไม่ใช่ลูกมองนั่งตาเนี่ยมองบอกว่าฮาลาเฮนเล็บใช่ไหมสูรุษย์ซึ่งสิ่งกูมองเห็นกูเนี่ยมาตั้งแต่ลงเทือกท้าบ่ตะเกียร์ละตะเกียร์บ่มองเห็นอ่ะสูบพี่ย้อนเลยมองดูสิ่งนี้สิ่งที่บ่ได้อันนี้พี่ตัวจะรู้บ่จะแต่ย้อนเส้นพี่นายเอามองจูดามีถ้ามาบ่มองเห็นจะคุยเรื่องอะไรเนาะมองรูปีมาเส้นมองบอกว่าเรื่องมึงยังสวยมองเห็นสิ่งกูไม่ยอมจีบพี่นายละเช่นนั้นลูกยังจีบอะ
တသက်ထူးသလိုဖြစ်နေမှလေမောင်ရဲ့မဟုတ်ဘူးလားနှစ်ယောက်သားချက်စကားတွေပြောစဉ်ကအဲ့ဒီအကြောင်းအမှတ်မထင်ပါသွားမှအခုမှဆက်ဆက်တည်ရရယ်ဟောအခုတော့မောင်ကတကယ်ပဲဆက်ဆက်ပြောတဲ့အတိုင်းအများပြည်သူအတွက်လှူလိုက်ပြီရဲ့တဆူမောင်ပြောသလိုမောင်ဘဝနဲ့မောင်နှလုံးသားကဟာလာဟင်းလင်းဖြစ်သွားမှာပေါ့ပြီးတော့စစ်ကိုတကယ်ချက်ကြောင်တသက်ထူးတာပေါ့ဟုတ်လားမောင်အဲ့ဒီအတွက်မောင်ဘဝနဲ့မောင်နှလုံးသားဟာလာဟင်းလင်းမဖြစ်စေရပါဘူးစစ်စစ်ကတိပေးပါတယ်မောင်ဟမ်မင်္ဂလာဝတ်စုံလေးအစမ်းဝတ်ကြည့်ခိုင်းနေတဲ့မမစစ်စစ်စိတ်မဝင်စားနိုင်ပါဘူးဟန့်အန်းလို့ကောင်းခိုင်းရင်းနဲ့အဲ့ဒီမင်္ဂလာဝတ်စုံလေးနဲ့ဝေးရကိုပြေးထွက်ခဲ့တယ်အဲ့ဒီအခါသူရိယာနဲ့ပတ်ပင်းစုံနေစစ်စစ်မလုံးမလဲဖြစ်ပြီးတော့သူရိယာစီကနေဦးစွာအကြည့်လွဲတယ်သူရိယာချက်စိတ်နဲ့ပဲတမမြင်မြင်ချတယ်ကိုနားလဲပေးပါတယ်စေရဲ့ဒါ ਉਹ ပဲတူတူဖွဖွလေးပြောရင်နဲ့လားဆိုပြီးတော့ဆက်လက်ဖြားလေးကိုဆွဲယူစုပ်ကန်ရင်နဲ့မမလို့ရှိရခေါ်ထုတ်သွားတယ်စစ်စစ်ရင်ထဲမှာထိခိုက်လွန်းလို့ငိုချချင်စိတ်သာကြီးနေတယ်တိုးတော်လည်းမငုံမိအောင်ထိန်းထားပြီးတော့စစ်ရင်ထဲမှာဘာရှိလဲဆိုတာကိုပိုသိရဲ့ကိုကြောင့်စစ်နှလုံးသားလေးဝေဒနာမခံစားရစေဘူးစစ်လေးစစ်စစ်ကပြောရင်နဲ့တစ်ချက်ဆိုင်လိုက်တယ်စစ်စစ်ဘာမှမပြောပါနဲ့တော့ကိုသိရဲ့စစ်ကိုကိုချစ်တာပိုင်ဆိုင်ဖို့ဆွမဖို့ဆိုတာတက်စစ်နှလုံးသားတောင်းဆိုတာကိုဖြည့်ဆည်းပေးမဲ့ချစ်စိတ်မျိုးဆိုရင်ပုံမှန်လိမ့်မယ်ဘလို့အချိန်တန်တော့စစ်တည်ပါလိမ့်မယ်လာကားပေါ်တက်သူရိယဒါပဲပြောပြီးတော့ကားမောင်းသူနေရာတက်ထိုင်နေစစ်စစ်လေသူရိယပြောတဲ့အချိန်ကားပေါ်တက်ပြီးတော့သူရိယမောင်းတဲ့ကားလေးပေါ်မှာစစ်စစ်တင်းငင်းနဲ့ပါလာတယ်ကားလေးကမြို့ပြင်ဘက်ဥတီလာမန်းတီတော့စစ်စစ်သူရိယကိုငဲကြည့်တယ်သူရိယကကားဟိုသာအာယုံဆိုင်မောင်းနေနေတယ်သူရိယဒါပဲသွားနေရလဲစစ်ချစ်သူစီကိုစစ်စစ်သွားချင်နေရမလားစစ်မညာချင်းစတဲ့ကောင်းလေးညိမ့်မိတယ်ကိုလိုက်ဖို့ပြိမယ်ဟမ်ဟုတ်တယ်မောင်းစီကိုဟုတ်လားမောင်းစီကိုလိုက်ဖို့မယ်စစ်ကိုညာနေရလားတကယ်ပြောနေရလားတကယ်ပြောနေရပါစစ်ရဲ့စစ်ချစ်တဲ့သူစီကိုကိုတကယ်လိုက်ဖို့မှာဖះရင်စစ်စစ်မယုံနိုင်စွာဖះတရင်သူရိယကိုငေးကြည့်မိတယ်တကယ်ပြောတာစစ်ရဲ့သူရိယကားလမ်းကြောင်းအာယုံဆိုင်ကြည့်ရင်လည်းကားကိုအရှိန်မှန်မောင်းပြီးတော့ဆက်ပြောတယ်။စစ်နဲ့မိုးရီဆက်တကယ်ချစ်ကြရင်ဆိုတာမမနဲ့မိမယ်ပြောလို့ကိုသိရတယ်လေ။မမနဲ့မိမယ်ဟုတ်တယ်။
Mama nami mia kone tong wen kwe manuma jore. Nangeza to me sobrio mogugani senara. Dima kubai no gay sari jaro same account piarelli. The tea mamma ruye tisala. Kubai ne kumuiza duet ninani yesua tia loba. Kubai a mamma mahu yao de gay tetalo. Muiza gale sisilio de gay tetare. Araza gole sigo sitte tu neve. O bouncy de negua. Say tete du yingwe neobe bobe bo go sompiatare. Duria eh. Send along the ma, Lolo Shashali Pipio, Babi and Jolu Pio Mamadiao, Duriao Anna Dori. Moise Bawa, Nigria, a teacher and San Lomari say, eh? A teacher and San Lolo, Tubawa to see me a low poor shabby mate, a town down his own loyare. Tidu Yabianole, Tidu Neguayare. Aridra, do your mother all you tea kindly, eh? Do the reason you do tippy mate, sit down so red eye, a mapi do dread Ludalo, Sigole, Lumia Queen be like daily. Aridra, go moes and along thou, go cansalo yare. Sisem yeely away than it, the real lilies that in me, the real garro, Zagari Pioni Zeba. Moes a down, two matete mingleo, a ding at a map by Simon Mazuda Bene, going when a jar, sickle, lumia quaint be the low, go lay go matete sickle, me worry agone by Simon Mazuda as a no. We all go, dying low, some shock care, semi bane, mamma hate is re go for my shibare. Sito, today to Jim, bound I bought the Tatakulu raceway. I read it out, go to Pepsi, I may look, go you sorry, that's up. Tobaro to Ria, eh? The reaction when the garrigo, said Natana as a machine of bar. The Ria see at the rabbi or said Tikaiswa, no tell me, eh? Say, eh? Sisito is in a good time, great women is the abao. Send along that dread, Moyes at Tillow the low, Moyes the Bawa dwelling, sitting along that can't that they look anybody, eh? Papillo Lesero. We say, Boa, they go teach and lie. Tell me, Lisa going bullet gowne. Do our dress any bomb, madame, yet I see the Natanine. Dress any abuse of some shouted in along that by shame to your macau. Do love it, teach and send it. Coguya make a little tongue, some shouted Gihai to cool it, point out the eh. Hm? How dare say it? Dinia, Moes say it, Galibuzu ten the neckia. Send it him out anyly. Moes a digia machine, eh? Sego do I? Mau ye. Three Azagari Missongi, say Yama, Lalele Yumi, Didika Yu Tinga, Titan Tapore, going lizards and Apio in Ivari. Udain tight daughter to see Hongane Pauquere, Baba Guerre Nimala. Daddy, Sigo did his in Quilobano, silly Mountain McQuena Luba, Mau best today. Fombio in it, now so mango tell I date the me. Udain tight daughter Kaukane, Titan Thuria Fong Corre. Ta. Who am I not ten? I know that that bam on Biorola. Anger, Sego, Genoa, Moise, as you label Biniava. Bagua, Sega, Geno, Mamma Tippe. Udain had all that a deep dark colour, Masson, I know about. But a chill, eh, guap. Udain had all that, Lungaria, a tissigo, laid off your name. May no nails alone, Quimalovu. Udain had your name, let a phone go, tell how can it have your light day. Below the dream of being an edge or than it, dark colony, a ding it a thing, a garroba. The me might it, they might it. The same hope, not same hope, dear criminalize on me. Udain tie, it's a mallet or same account here, worry. Dodgy Male, city casual when you're a dog to Mimaga came on the old delay. Doyagani, Kamika Mago delay in it, say lo shaloni, eh? This is an art, a new pillar at the lame hope bala. Udain tie, doubt happy or copian, eh? Pardon, I malapia. Dodgy Maya came on, to rea patrido, Ukemangale, Sapia Ayos of Yori. Dava, the Miba Libio, why my nida, to no Camden Evia. Jimale, Sati Kayabari, Udain Taye, Dasega Ailube, do Pisana, the Mili Pisana, Uza Bileta, Bajaman, Jimale, Macamand at all. A cool pisaria, wait up with double low jamle. Below low jamle, hola. Sanide do to me at Milaro, Udenta Narema, Cardinum Bio, Sanide Susai Piamide, do to me at Piamapita Dova. The meal do that pillow Amayana in a cigar, Sanimia open, Timetadlo meets him to dance out. Ho holy, the mina dao, Piampiabio, Pianto Cosa, Macau Lai Intima, Tima the Bobalo Chile. Do to me at came on the do that, Tayo Bio, do to Jima Bago, let me day. Do to Jima Pia Casua, Udenta go jide. Udain Taiga Palu to Moamale. Nay, how long go boost up your coy amagua? Me bow, shakuelo meow. A dying wow, tenya signy jara. Dow le by dini amla. Udain Tai the boba. Dodgy ma, yo yo meshi de eh? Gummy, Dodgy ma say tawa.
tane demi orang orang kurang itu aku kemeh. Udah entah jadi apa jawab dia canggih netra tuari. Kuku, seni dega jadi piayaane kemudian aku lay tuane kori. Nige, udah entah lemah jiwa jawab dia kau kurang mantra tuari. Tahu cuma mana lingge dia mengiri wakne cai. Kebanyakan yang wanita ni lupa cuma le, tahu ada ni berpania o. Arabo cima ye, arabo. Jalan le sisi kami ni bane, tanah demi ya kau tinggal kau ni lusi. Miba ibu orang sana dah kau ni biar balah balik me. Cima elu berteneh mian ye. Cima teneh dah pihak pasi kau. Ati jen bawa tu kalit dengan ye, kebanyakan itu tengah sesen alam tau tisha ni wahai. กับยาลีรีโก้กับลีรีก้าเป็นเอซายเป็นดูโอเฮปิโอยูโซนิจาร์เป็นปารีเนี่ยเรื่องที่อีพิโอจาร์นาร์เอทีมองในประเทศปิโอแคนซาร์รีมองว่ามีหนึ่งบุชิซงพิวเวนไลเดตบอลามองยีมองว่าเรื่องที่จังกับลีรีเป็นว่าวเนี่ยทารีเป็นวิปิโอเวนเดลูสกาเล่มองในลงดาร์เอโก้จะจีเป็นปิโอโดเวมามีมองยีสกุคุณพิวบานอสันนลงดาร์เอตังส่วนเนี่ยมองกี่หาเอโก้ชิลันลีเวนไลเดย ไอ้เจ้าสงสัยมีบ้างไหมกะลีรีโก้ไม่ได้ยับยั้งและกะลีรีมีอาการกับยาสาตารีอยู่ส่วนในใจแต่งก็นั่งลงท้าวแผ่นสุดท้ายกับยาสาตารีใจและกะลีรีเชื่อไม่ไปอ๋อก็และกะลีรีเล่าเช้าในยากะเนี่ยตัวสิ่งนั้นลงกูใช่เนี่ยตัวสิ่งใดไอ้ทุกทีไม่ตาดูเลยเชื่อสุดเลยเขยุตันลีน้ำมาทอดาจีนี่เลยจะดีสิแล้วเนี่ยตัวนี้ไม่ตาดูเลยอันเก๋จะน้องมาจะเลยมาให้ลูกเบ็ดแต่ไม่ไปว่าเนี่ยตาลูกจะเนี่ยตัวไม่ตาไปยามะ เนี่ยจ้าลูกจะเนี่ยตัวเนี่ยจ้าไปยามะเชื่อลูกจะเนี่ยตัวเชื่อไปยามะลูกจะน้อยอยู่ใส่ตายเอ้อุตินทัดเนี่ยยี่วันตานี่ตุรียาวงี้จีมีเลยลากีราทอดานี่กูพูดสวยไปอยู่ข้อตัวไม่สวยแคมเปญสิ่งนี้บ้างอะคือรอตุรียาวจีเนี่ยยี่รู้สูตรเลยตุรุลูกจะน่าไปมีด่าเลยเชื่อลูกไปหมดละไม่ท้าสวยเนี่ยอารมณ์ตุรียาจะวันเนี่ยยารี ตุรียาแข่งซาจะดีกว่าอะไรเนี่ยที่ลีน่าเข้ามาในเล่มเอลูตุรุนับเป็นมีบารีไม่ยิ่งมีจ้าวลุงเอ๋ไปบีชเตตุโกไม่อยากอยากอยู่เมื่อสุดเอตุยสูมมุมอยู่ในเว็บเช่นนี้ยามเอ็มฮาวล่ะอะคือรอตุรุลูจิริเทลีน่าเทสิกุเนปจาวารีจนอสิกุเชปารีเชลโลสิสิชเตตุสิโอไลปูปิยาวะไอจวนแองเกิลเลจินะปิวะน้าสูสิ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 เยนิอาลิเมราจังมามิงลาปวยเปียโลเลจนอวันมันเอว่าว ฮอริกิฮาลีพิจารณาเวจนาโซยเน่ภาพที่เราเลือกสุดมุ่ยจะจังที่กิฮาลีเช่นแต่เนียร์ฮาลีมุ่ยจะสิทธิ์ที่ใครไปอยู่ที่กิฮาลีที่ชูสังชาปูอาเมนิเมโซย์มองเลียสกามาส่งเงี้ยมาหูยาเช่นนี้สว่าจีเลมีเอติสิ่งนั้นตามมาขันพิจารณาเลยอดีตที่เนียร์จะจานีบารีเอเชโกส่วนลอยเร่มองเลียสิสนาโอเลียโนมีบารีแต่ที่ยามองเลียสิทธิ์ที่ใครสว่าเพชรบารีอดีตจีมาอ่ะรอ ตาตัวบ่าวตายเองเสียงอาจารย์ยี่ลีช่วยเนี่ยสูชารีลาเอ็งเก๋มูฮีจะสิวตัวยาวละมูฮีจะกัดตัวบ่าวทำยี่เนี่ยไปเนี่ยจะดูเนี่ยเดนเนี่ยปีนั่นเนี่ยตัวบ่าลาลีมาหูกูไปงะมาหูเล็บยาลีกูจะอยู่ที่ยาสวยคอยเนี่ยคอยมาหูรอเช่นเนี่ยมาทำยูเวคแข่งซานี่อะไรปะพี่ลูกอะไรเราไม่ตีกูไปเองหึมาหูแข่งซานี่อะไรมาหูไม่ตีอยู่ละหึมาหูไม่ตีไปแม่กูไปตีเอง ฮัลโหลมาหูยังไงแข่งซาจะกูไปดีเอ๊ะดีอะบ่แกตีเปล่านั่นลงตามมาเชยยังลีกันยังลีบ้าไปเอ๊ะเชยยังลีกันยังลูเชยยังเขาเดี๋ยวลีไม่ยอมละกูไปเนาะตีมาแกเนี่ยยอมยังไงมาหูยาปาลีกูไม่จุ่มลูกผิวเลยมาหูยากะช่างเพียงยังไงเพื่อนมาลูกชิดูชิมาเชื่อไม่เชื่อ ไม่ใช่นายนอมหูเย่ซึ่งกิจการย้อนทริปย่อไปเอาเชิดกันเลยจ้าชาบ้านเราจานี่ไปเลยฮึไปเราจ้าจ้าบ่ไอ้ลูกเราไม่เล่าปานเองมหูเย่ซึ่งจะดูรูปเองเชิงลีกาโซนอมหูว่าเลยกูไปเอ็นเชติโอเลื่อนลาไปเลยฮึจะเก๋ดีจ้ามหูยาโน่เนี่ยมาเจ้าบ่มหูยาลีเนี่ยเชฟไปเลยเด้เอ็นเชต้าไม่จ้าดูเรื่องตัวเองมหูกางเกงจีเลยเชนเนี่ยตัววารีมหูเย่จ้าพี่อาอุลูเอเดอร์ยังนี่เลยมหูเย่เนี่ยตัวจริงรู้เลย ประตูเลอูลูมองยิ่งจะตัวจีรติมาบ่เกะเกะตัวเอเดอร์สั่งเลยอาณาจัยถือว่ามันเป็นเรื่องเวเน่เอเกนสั่งไปกูช่วยเคลียร์ไปเอเกนเล่าเวเน่เข้ามาแล้วมองยิ่งจะจังจังลีพีตัวเองเอเกนเนี่ยมาเอเดอร์เลือดอุดยามยามไม่ใช่บ่อูลูน่าด่าละแต่เข้ามาตัวอูลูมันเอาเปียงบัวเนียวอูลูสีเปียงตัวเมลุเชียนเปียงเนี่ยเข้ามาแล้วหึ
ူးရင်တတိုင်းတိုင်းခုန်ပြီးတော့မယုံနိုင်တဲ့မျက်ဝန်းနဲ့ဆူဆိုက်ကြည့်မိတယ်။နှလုံးသားတွေကလည်းလှိုင်မိုးစွာရေရွမိတယ်။ဆစ်ဆစ်မောင်ခေါ်တန်လေးနဲ့အတူချစ်ရွှေရှင်တဲ့မျက်ဝန်းနဲ့စိုက်ကြည့်ရုံမကသူ့ရင်ခွင်ထဲကိုတန်တန်မမတ်တိုးဝင်လာတဲ့မိန်းကလေး။သူဘာလို့လှုပ်လှုပ်ရမှန်းမသိတော့ပါ။ရင်အခုံမြန်ပြီးတော့မယုံရဲယုံရဲစိတ်နဲ့အသက်ကလေးပင်မဲ့သွားသလားအောင်မရရယ်။မောင်ကိုစစ်တကယ်ချစ်တာပါမောင်ရယ်။မောင်နဲ့စစ်မခွဲနိုင်ဘူး။ဟိုမောင်ဘဝရဲမှာစစ်တသက်လုံးနေသွားဖို့လာခဲ့တာ။မောင်စီကိုသူရိယကိုယ်တိုင်လိုက်ပို့တာမောင်ရဲ့။စကလုံးနေနောက်မှာသူ့ရင်ခွင်နှွေးလာတယ်။အခုံမြန်နေတဲ့သူ့ရင်ခွင်မှာအချစ်စိတ်တွေနှိုးချလာပါရဲ့။စစ်လေးတကယ်ပြောနေရလား။တကယ်ပေါ့မောင်ရဲ့။မွေးရည်ဆက်မယုံနိုင်ဖြစ်ပြီးတော့အရာရာကိုလည်းမေ့လျော့သွားတယ်။ရင်ခုံဘရိတ်ကြီးပါပေါက်ကွဲသွားပါရဲ့။ချစ်တယ်စစ်ရဲ့။စစ်စစ်လေးကမောင်နှလုံးသားတွေကချစ်မြူတေးပါကွာ။စကလုံးနေနောက်မှာသူ့နှခမ်းအစုံလှုပ်ရှားသွားတယ်။အဲ့ဒီအခါချစ်သူနှစ်ဦးကမှရင်ခုန်လိုင်းနဲ့လွန်လွန်ပြီးတော့ကြွားသွားတယ်။ဘာပြင်လို့လဲမနေတာတော့ပါ။နှွေးဖို့တဲ့အချစ်ရင်းတို့ကဝဲစနေပါတယ်။ပရိသတ်များရှင်အခုပရိသတ်ကြီးကမိန်းကလေးရေးသားကြတဲ့အချစ်ရင်းဆိုတဲ့ဝတ္ထုဇလန်းလေးရဲ့ဇသိမ်းပိုင်းကိုနားဆင်ကြရတာဖြစ်ပါတယ်ရှင်။ဇသိမ်းပိုင်းလေးကိုနားဆင်ပြီးသွားတဲ့အခါမှာတော့ပရိသတ်ကြီးရင်ထဲမှာလည်းခြေနှူးမှုတွေမျှဝေပြီးတော့ခံစားမိသွားမယ်လို့ထင်ပါတယ်ရှင်။နောက်ရက်ဒီမှာလည်းခြေသေးရဲ့ channel ရနေပြီးတော့ရင်ခုန်ကြည့်နေဖို့ကောင်းတဲ့အချက်ဆက်လမ်းလေးကိုတင်ဆက်ပေးသွားအောင်ပါဖြစ်ပါတယ်။ဒါကြောင့်မို့ခြေသေးရဲ့ channel လေးကို subscribe နဲ့ notification ကောင်းလောက်လေးဖွင့်ခဲ့ပေးကြပါအောင်ရှင်။အချိန်ပေးပြီးတော့ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများတင်ပါတယ်။